ဒုတိယပိုင်းပြန်ပြီးတော့ဆက်မှာဖြစ်ပါတယ်အခုကျွန်တော်တို့ပထမပိုင်းကျွန်တော်ဤကိုယ်ခန့်ဆွေးနွေးပြီးခေတ္တနားကျင်၌ကြွယ်ရောက်လာကြသောသင်တန်းသူသင်တန်းသားအားလုံးတို့အားအာဟာရဒါနများဖြင့်လှူဒါန်းသောအလှူရှင်များပါတဲ့မိခင်ကြီးဒေါ်အေးကြည်ဤ ဒီကနေ့ကျွန်တော်တို့ပြည်ပလာတာကျက်သားခင်းများဖြင့်နိဗ္ဗာန်ကိုရည်စူးပြီးအာဟာရဒါနများကိုလှူဒါန်းသွားခြင်းဖြစ်ပါတယ်အားလုံးသာဓုသုံးကြိမ်ခေါ်ဆိုတော်မူကြပါသာဓုသာဓုသာဓုเนาะကျွန်တော်တို့အခုပထမပိုင်းဆွေးနွေးတဲ့အခါမှာရင်ကောင်းပိုင်းထဲမှာရှိတဲ့အဆုပ်နဲ့နှလုံးကိုကျွန်တော်တို့တင်ပြခဲ့ပြီးဖြစ်ပါတယ် အခုဝမ်းပိုက်ပိုင်းထဲမှာရှိတဲ့အစာအိမ်အကြောင်းကိုကျွန်တော်တို့အနည်းငယ်တင်ပြမှာဖြစ်ပါတယ်เนาะကျွန်တော်တို့အခုအစာအိမ်ကြီးဟာအခုတက်ဆင်ထားတဲ့ပစ္စည်းတွေနဲ့ပေါ့เนาะဒါလေးအကျန်းလေးပေါ့အဲ့ဒါလေးကြည့်အောင်เนาะအခုမြင်တာတော့အဆုပ်ကြီးပေါ့အတွင်းဘက်ကအဆုပ်ကြီးပေါ့ အတွင်းဘက်ကအဆုပ်ကြီးမှာအခုလေရှူတဲ့ခါလေးပိုက်ကလေးကနေအဆုပ်နှစ်ခုကိုသွားတာပေါ့နော်လေပြုံရဲ့နောက်မှာအစာပြုံလေးရှိတယ်အနီချောင်းလေးအဲ့အစာပြုံလေးကလေပြုံနောက်ကနေဆင်းလာပြီးတော့ဒီလိုဆင်းလာပြီးဒါကအစာအိမ်ဖြစ်ပါတယ်အစာအိမ်ထဲကိုဝင်သွားမှာပါတဲ့ကျွန်တော်တို့ပါဇက်ကစားတဲ့အစာပြုံဟာအိုးလက်မှဆယ်လက်မှရှိတဲ့အစာအိမ်ထဲကိုရောက်မယ်အစာအိမ်ကိုတချမ်းဖုံးထားတာအသေးကြီးဖြစ
เนาะอุมาก็တော့อาสาไอ้เนี้ยโอ้อาสาดิยังยောက်มั้ยอาสาไอ้อ่ะนี่ပြီးတော့ခွေနေတဲ့ဥသိင်းเนี้ยโอ้အရင်လာมั้ยอุมาကြီးရဲ့နောက်ကနေဖြတ်ဆင်းပြီးတော့ဒီဥသိင်းခွေတဲ့ကိုရှားပြီးတော့သွားมั้ยပေါ့เนาะသွားมั้ยဆိုတော့ဥသိင်းရဲ့အခွေတွေအားလုံးဟာကျွန်တော်တို့29ပြည်လောက်ရှိပါတယ်เนาะဥသိင်းနေရပြီးတော့မှအခုလိုလက်ရဘက်ကိုပြန်ပြီးတော့တက်มั้ยအဲ့ဒါကျတော့อุมาကြီးဖြစ်သွားပြီเนาะအထက်ကိုတက်တဲ့อุมาကြီးပြီးတော့မှဝမ်းပိုက်ကိုဖြတ်တဲ့ဥမာကြီးနောက်လဝဲဘက်ကနေပြန်ဆင်းမယ်တဲ့လဝဲဘက်ကဆင်းတဲ့အခါကျတော့ဒီနေရာမှာမဆင်းသေးသူ့လောင်ပါပေါ့နော်အစာဟောင်းအိပြီးတော့မှမဆင်းဖြစ်နေစွန့်မယ်တဲ့အဲ့ဒီဟာပါဇက်ကနေအထိအဲ့ဒီဦးမဆင်းစွန့်တဲ့အချိန်အားလုံးဟာပြီး30နဲ့တပီကြော်ကြော်လောက်ရှိတယ်တဲ့နောက်ဒီပစ္စည်းတွေကဲအဲ့ဒီပစ္စည်းတွေအလုတ်လောက်တာကိုကျွန်တော်ဒီမှာပုံလေးဆွဲပြီးတော့ရှင်းပြပါမယ်နော်အဲ့ဒီပစ္စည်းတွေကကျွန်တော်တို့ရဲ့ရင်ကောင်းထဲမှာရှိတဲ့ပစ္စည်းတွေကွဋ္ဌာသတွေဖြစ်ပါတယ်ကျွန်တော်တို့ထမင်းဟင်းတွေစားတဲ့အခါမှာပဇက်နဲ့အရင်ဆုံးဝါးစားတော့ပဇောင်နှစ်ဖက်ကတထွေးနဲ့ပြော့သွားမယ်ရှားပေါ်ရောက်တဲ့အခါမှာအရသာပေါ်မယ်မြူချလိုက်မယ်အရသာမရှိတော့ဘူးတဲ့မြူချလိုက်သောအခါအစာမြူပြုံက10လက်မလောက်ရှိမယ်ဒါအစာမြူပြုံခေါ်တယ်နော်သူ့တိုင်းထားတာ10လက်မလောက်ရှိတယ်အစာဒီကအခုများလေးတိုင်းကျလာတယ်เออจ่าลาပြီးတဲ့အခါမှာတော့အစာအိမ်လေးဟုတ်เนาะဝင်သွားပြီဂျူဒူနန်ခေါ်တဲ့ဒါအစာအိမ်ပဲဟုတ်ပြီလား
အစာအိမ်ရဲ့နေရန်ဒီပါတွန့်ခောက်ပြီးတော့နေပါတယ်တဲ့အစာအိမ်ရဲ့နေရန်ဒီကနော်အဲ့တော့စားလိုက်တဲ့အစာလေးကအခုလိုမြားလေးအတိုင်းအစာအိမ်လေးကိုဆင်းလာမင်းကဲအစာအိမ်လေးကိုရောက်တဲ့အခါမှာအစာအိမ်နေရန်ကနေပြီးတော့ဓာတ်ရည်တွေထုတ်ပါတယ်တဲ့အဲ့ဒါအစာချေဓာတ်ရည်လေးတွေထုတ်တာဟုတ်ပြီလားအစာချီဓာတ်ရည်ပေါ့နော်ကျွန်တော်တို့ပါဠိလိုတော့ပါစကတီဇောလို့သုံးပါတယ်တဲ့ဒီနေ့ဓာတုဝေဒနာမည်နဲ့ဆိုတော့ HCl လို့ခေါ်ပါတယ် Hydrochloric Acid လေးပေါ့နော်အဲသူထုတ်ပြရပါတယ်တဲ့အဲ့ဒီဓာတ်ရည်လေးနဲ့စားလိုက်တဲ့အစာတွေဟာသူတို့ကြိတ်ချေလိုက်မယ်နော်အဲကြိတ်ချေပြီးတဲ့အခါမှာဥသိမ်းလေးကိုထည့်မယ်ဟောဥသိင်ကကျွန်တော်တို့28ပြည်လောက်ရှိပါတယ်เนาะဥသိင်ရဲ့အရှိကြီးကသို့တော်လည်းပဲကျွန်တော်တို့ကဒီမှာတော့ခန်းနည်းနည်းပဲဆွဲမယ်เนาะဒါဟာဥသိင်ပြီးတဲ့ခါမှာဥအတက်အတက်ကနေမှဥမာကြီးအဲဘိုက်ကိုဖြတ်လာမယ်တဲ့ဘိုက်ကိုဖြတ်ပြီးတော့ကန့်နဲ့ဖြတ်ပြီးတော့ထွက်သွားလိမ့်မယ်ဥမာကြီးကအခုလို့ကန့်နဲ့ဖြတ်သွားမယ်เนาะဘိုက်ကြီးကိုအဲ့ဒါဥမာကြီးကအဲ့လိုသားမယ်လက်ဝဲဘက်ကနေပြန်ဆင်းမယ်အဲ့ဒါကျွန်တော်တို့ဝမ်ပိုက်ထဲမှာဓမ္မမိတ်ဆွေတို့ရင်ကောင်းထဲမှာရှိတဲ့ဥရည်ရဲ့အပြေထားဒီနေရာကိုတော့အစာဟောင်းကျွန်တော်တို့စပြီးမှအစာဟောင်းအစာသစ်အဲ့ဒါလို့ခွဲထားတာလေဟုတ်ပြီလားဒီနေရာကတော့အီနတ်ပေါ့နော်မစင်စွန်းတာနော်အဲ့ဒီအရည်ကတော့အပင်ဒစ်ခေါ်တဲ့ဥအတက်ကလေးကျွန်တော်တို့ဘိုက်ထဲမှာအပင်တစ်ဆိုသုံးလမှတော့ရှိတယ်သူကအရှိရှိလေးအဲဒီဟာကျွန်တော်တို့နေ့စဉ်အစာစားတော့တဲ့ဟာကဲသူ့လုပ်ငန်းစဉ်လေးကိုနေ့ငယ်ပြောပါမယ်တဲ့ပထမဦးဆုံးပါဇက်ထဲမှာကြိတ်ချေတဲ့အခါမှာသတွေးတွေနဲ့ရောပြီးတော့ရှားပေါ်မှာဖြတ်တော့ခါအရသာရှိတယ်ပြီးတော့မြိုချလိုက်မယ်အစာအိမ်ထဲကိုရောက်မယ်အစာအိမ်ထဲမှာဒုတိယအကြိမ်ကြေချက်ချင်းကြေချက်မှုနှစ်ချက်လောက်ရပါတယ်ပါဇက်နဲ့ဝါတာကပထမကြည်ညင်းအောင်လုပ်တာပါအဲ့အချိန်မှာတော့ရှာကြောင့်ထမင်းရဲ့အရသာခင်းရဲ့အရသာကိုခံစားလိုက်ရမှာပါတဲ့အဲဒုတိယအကြိမ်တွင်အစာပြုံနှဲကိုထည့်တဲ့ခါမှာတော့အရသာမရှိတော့ဘူးအစာပြုံပြင်းရဲ့ကြွက်သားတွေကကျုံနိုင်တယ်ဆက်နိုင်တယ်သူကဆွဲယူသွားမယ်တဲ့နော်ကိုလှုပ်เสียမလို့တော့ပါဘူးတဲ့အစာအိမ်တွေကိုရောက်တာနိုင်မယ်နဲ့အစာချေဓာတ်ရည်တွေနဲ့ကြိတ်ချေပေးမယ်တဲ့မုန်းနှင်လူပြစ်ပြစ်ကြီးအဆင်ရောက်အောင်လှုပ်လိုက်ပါပါတဲ့အဲ့ဒီလိုလှုပ်ပြီးတဲ့နေ့ပြိုင်နေ့ပဲဥသိမ်းနှဲကိုထည့်ပြတော့မယ်ဟောနှစ်ဆင့်ကြည့်ချက်တယ်ဥသိင်းထဲမှာမှဩဇာဓာတ်ပြောင်းပါလေဟောအဲ့ဒီဩဇာကိုခန္ဓာကိုယ်ကသုံးမှာနော်ဥသိင်းထဲကိုရောက်မှခန္ဓာကိုယ်ကသုံးလို့ရတော့မှာနော်ဩဇာဓာတ်အဖြစ်ပြောင်းလဲလိမ့်မယ်တဲ့နော်ဒါကမြန်မာလိုဩဇာဓာတ်လို့ပြောတာပါတဲ့ဆေးပညာအခေါ်ရတော့ဂလူးကို့စ်လို့ခေါ်ပါတယ်နော်ကျွန်တော်တို့သူတို့ရဲ့ medical term ကတော့ဂလူးကို့စ်ပါအဲ့ဒီဂလူးကို့စ်ဖြစ်ပြောင်းလဲတာကတော့ဥသိင်းထဲမှာပြောင်းမယ်တဲ့အပြောင်းပြီးတော့မှခန္ဓာကိုယ်ကိုပို့တော့မှာဟုတ်ပြီလားအဲလိုပို့ပြီးတော့မလိုတော့ဟာဒီပါလို့ဥမာရိုက်နေတစ်ချိန်ပြန်လှုပ်ပြီးတော့မစင်ဆွတ်ပါအဲ့ဒီနီးလေးကဲအဲ့ဒါကအကျံပြောတာအခုအသေးစိတ်ပြန်ပြောပါမယ်တဲ့စားလိုက်တဲ့အစာအစာအိမ်လေးကိုရောက်တဲ့ခါမှာအစာချီလိုက်မယ်ပထမချေချက်ပြီးတဲ့အနေဥသိင်းလေးကိုပို့မယ်အဲ့ဒီနေရာမှာဩဇာဓာတ်ထုတ်ဖို့စီဓာတ်ရည်၃မျိုးကအခုညီပေးရတယ်နံပါတ်၁ဓာတ်ရည်သေးကြီးထည့်ပြရတယ်ဟောဩဇာတက်ဖြစ်ဖို့နော်ခင်ဗျားတို့စားလိုက်တဲ့အစာဟာဩဇာတက်ရိုက်မဖြစ်သေးဘူးကျွန်တော်တို့စားတဲ့အစာနဲ့ခန္ဓာကိုယ်မှာရှိတဲ့ဓာတုပစ္စည်းနဲ့ဓာတ်ပြူရလိမ့်မယ်အဲ့ဒါကြောင့်သေးကြီးဓာတ်ရည်လေးဟောဒီနေရာနေထည့်ပြလိုက်မယ်နံပါတ်1ဓာတ်ရည်သေးကြီးဓာတ်ရည်နော်ကဲသေးကြီးဓာတ်ရည်ဆိုတာဘာလဲတဲ့ကြည့်ရအောင်နော်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာအသေးကြီးကခန္ဓာကိုယ်မှာတချမ်းဖုံးထားတာပေါ့လူတိုင်းရဲ့အသေးကဒီလိုဖုံးထားမှာပေါ့အသေးကိုနောက်ဖက်ကိုလှန်ကြည့်လိုက်ရင်သေးချေအိတ်ရှိတယ်သူကနေသေးချေကြီးထုတ်ပေးပါတယ်ဟုတ်ပြီလားအဲ့ဒီသေးချေကြီးဟာဘာလုပ်တာလဲခင်ဗျားတို့နေ့စဉ်စားတဲ့အစာစားတွေမှာအဆီမပါတာရှိလား
ရှိပါဘူးတဲ့အစီတွေကိုကြည်ချက်ပြတာပါသဘောပေါက်ပြီနော်အစီတွေကိုကြည်ချက်အောင်တာဝန်ယူတာဘယ်ဓာတ်ကတာဝန်ယူလို့သေးကြီးကတာဝန်ယူတယ်နော်ဒီအသေးကြီးကအဲ့ပစ္စည်းတစ်ခုကိုထုတ်လုပ်ပေးပါတယ်တဲ့နော်သူတို့ပညာရှင်တွေကလေ့လာလိုက်တယ်ကောင်းပြီတဲ့အဲ့ဒါထုတ်ပေးတဲ့အပြင်နောက်ထပ်ဓာတ်ရည်တစ်ခုကိုထုတ်တယ်တဲ့ဓာတ်ရည်တစ်ခုကအစာအိမ်ကြီးနဲ့ဖုံးနေတယ်အစာအိမ်ကိုဖယ်လိုက်ရင်အတွင်းမှာမြင်ရတဲ့ဟာလေးရှိတယ်ဖြူဖြူချောင်းလေးရှိတယ်ဒီဥသိဉ္ဇူလည်းဖယ်လိုက်တယ်ဖြူဖြူချောင်းလေးမတွေ့ဘူးလားတွေ့လားအဲ့ဒါကိုတော့တချို့ကလည်းမြန်မာလူဘာသာပြန်ထားတာတရဲရွက်လို့ဘာသာပြန်တယ်အင်္ဂလိပ်လိုတော့ pancreas လို့ခေါ်ပါတယ်နော်အဲသူကလည်းပဲဓာတ်ရည်ထုတ်ပေးရတယ်တဲ့ခင်ဗျားတို့ခန္ဓာကိုယ်မှာအာဟာရဖြစ်ဖို့ထမင်းကြီးပဲဟင်းကြီးပဲမဟုတ်ဘူးနော်သူကဓာတ်ပြုပစ္စည်းထပ်ထုတ်ရတယ်အဲ့ဒါကြောင့်မလို့တရရွက်ရည်လို့ပဲရေးလိုက်ကြဆိုတော့တရရွက်ကဓာတ်ရည်ထုတ်ပေးတယ်နှမျိုးထုတ်ပေးတယ်အဲ့ဒါနံပါတ်1ဟုတ်ပြီလားကဲနံပါတ်3ဓာတ်ရည်နံပါတ်3ဓာတ်ရည်ကဥသိဉ္ဏယံကထုတ်တယ်ဟောဥသိဉ္ဏယံကထုတ်တဲ့ဓာတုပစ္စည်းဥသိဉ္ဏရည်တဲ့အဲ့လိုဓာတ်ရည်3မျိုးထုတ်လိုက်တော့မှဥသိဉ္ဏရဲ့တလျှောက်မှာဩဇာဓာတ်ဖြစ်ပြောင်းလဲလိုက်နေတယ်။အဲ့ဒီဩဇာဓာတ်တိဟာခန္ဓာကိုယ်သုံးလို့ရပြီတဲ့နော်။အဲ့တော့ဒီလိုအစစ်စစ်ခန္ဓာကိုယ်သုံးဆွဲနိုင်အောင်ငါကလုပ်တာမဟုတ်ဘူးတဲ့။အတွင်းပစ္စည်းတွေကလုပ်တယ်ဆိုတာကျွန်တော်တို့မသိဘူးတဲ့။ကျွန်တော်တို့ကတော့ဘာပဲသိတော့စားတာပဲသိတယ်။ဘာပဲသိတော့အဲစားတာပဲသိတယ်။အတွင်းမှာဘာတွေလုံမှန်းသိကိုအဲမသိပါဘူးတဲ့နော်။အဲ့ဒီလိုမလုပ်ဖင်းနဲ့အာဟာရမဖြစ်ပါဘူး။သဘောပေါက်ပြီနော်အဲ့တော့အချက်၃ချက်နဲ့လို့လို့ဩဇာတတ်တွေမဖြစ်ဘူးလားဖြစ်လားအဲ့ဒီဩဇာတတ်ကိုခန္ဓာကိုယ်ကိုဘယ်လိုပုတ်တယ်ကြည့်ရဟုတ်ပြီလားဒီဥသိဉ္ဇင်းမှာသူတို့စနစ်ရှိတယ်ဒါဥသိဉ္ဇင်းကိုဒီလိုလေးဖြန့်ကြည့်လိုက်တော့ဥသိဉ္ဇင်းရဲ့ဘေးမှာအိတ်ကလေးတွေရှိတယ်သေးသေးလေးတွေဥသိဉ္ဇင်းနံရံမှာဒီလိုအိတ်တွေအများကြီးရှိတယ်ဟုတ်ပြီလားခொနကဩဇာတတ်ဖြစ်တဲ့ဓာတ်ရည်တွေကိုဟောဒီအိတ်ကစုပ်ယူလိုက်တယ်အဲ့တော့ဓာတ်ရည်တွေကဥသိဉ္ဇဉ်ဉာဏ်နဲ့အိတ်ထဲကိုရောက်မသွားဘူးလားရောက်သွားပြီအဲ့ဒီဩဇာဓာတ်တွေခန္ဓာကိုယ်ကိုမပုတ်သေးဘူးဒါဥသိဉ္ဇဉ်ထဲမှာပဲရှိသေးတယ်ခန္ဓာကိုယ်ပို့ဖို့ကြတော့ကနှလုံးကသွေးကြောတွေမရှိသားရှိတာအဲအဲ့ဒီကနှလုံးကသွေးကြောတွေလှုပ်ပေးလိုက်တော့ဥသိဉ္ဇဉ်ဉာဏ်မှာသွေးကြောတွေလာပတ်လိုက်တယ်သူကသွေးကြောတွေထဲမှာသွေးတွေမရှိသားရှိတာအဲအဲ့ဒီသွေးတွေတဲကိုဒီဓာတ်ရည်တွေကရောက်လာတာတဲ့ရောက်လာတော့မှဘသူကသေးလာတာတော့သွေးကြောကဥသိဉ္ဇဉ်ကနေသွားပြီးတော့ယူတာသဘောပေါက်ပြီနော်အေးအဲ့ဒါလို့ယူပြီးတော့မှခொနကပြောသလိုနှလုံးကြီးကိုသွေးပြန်ကြောနဲ့ခொနကပြောတဲ့သွေးကြောကြီးကတက်သွားတယ်တက်သွားပြီးတော့နှလုံးထဲကိုသူထည့်ပြရတာသဘောပေါက်ပြီနော်နှလုံးထဲကိုရောက်မှခန္ဓာကိုယ်ပို့တာအဲ့လိုစနစ်တည်းသူကအကြာကြီးပဲသူလှုပ်လှုပ်ရတယ်ကဲအဲ့ဒါလို့ဖြတ်လာတဲ့အခါမှာကဲကြည့်ရအောင်သူကဒီမှာအသေးကြီးကိုဖြတ်သေးတယ်ကောနဩဇာဓာတ်တွေပဲနှလုံးထဲကိုရောက်မှပို့တော့မှာပို့ပြီနဲ့ဒီခန္ဓာကိုယ်မှာအသေးကြီးရှိတော့အသေးကြီးကိုအရင်ဖြတ်ရတယ်အဲ့ဒီဩဇာတွေကဘာကြောင့်ဖြတ်ရတာလဲတဲ့ဩဇာဖြစ်ပြီပဲနှလုံးထဲမှာပို့ပါလားတဲ့မဟုတ်ဘူးတဲ့ခင်ဗျားတို့ချက်လုတ်လိုက်တဲ့ဩဇာဓာတ်တွေထဲမှာအစိတ်အတောက်ဖြစ်တာတွေပါခဲ့ရင်သူကစစ်ပေးလိုက်တယ်တဲ့ကဲစနစ်တကျပဲကာကွယ်ရေးမလုပ်ဘူးလားလုပ်လားငါကတခုမှဘာမှမလုံးနိုင်ဘူးဟုတ်ပြီလားနှလုံးထဲကိုထည့်ဖို့ဒီပင်လေးအလွတ်မထည့်နိုင်ဘူးစစ်ဆေးရမှုကအသေးကစစ်ဆေးရသေးတယ်ခင်ဗျားတို့ခန္ဓာကိုယ်ကိုသုံးဖို့ကိုအစိတ်တောက်တွေပါသလားမပါသလားပါရင်အသေးကဖယ်ပေးလိုက်တယ်တဲ့ဖယ်ပေးပြီးတော့မှနှလုံးထဲကိုမရောက်သွားဘူးလားရောက်သွားတော့မှနှလုံးကညှစ်တော့သွေးတွေနဲ့အတူအစာတွေမပါဘူးလားပါလားအေးအဲ့ဒါလို့သဘာဝကြီးကလုတ်ပေးတာဟုတ်ပြီလားအေးဒါကြောင့်မလို့ဓာရီကိုနားမနေတဲ့ခါကျတော့အရက်တည်းအလုံးစုံမတော်လားတော့လားအရက်ထဲမှာရှိတဲ့အစိတ်မရှိလားရှိတာအဲ့တော့အသေးကြီးကဖယ်ရတယ်နောက်ဆုံးရတော့မခံနိုင်တော့အသေးဟာကျွန်းသွားပါလေသဘောပေါက်ပြီနော်အဲ့တော့ဘာဖြစ်တယ်အသေးကင်ဆာတွေပဲမဖြစ်လားဖြစ်လားဖြစ်ကုန်တယ်နော်ဒီအသေးကြီးကလည်းပဲခုနကသဲကြီးကြီးထုတ်ပေးတဲ့အပြင်ခန္ဓာကိုယ်မှာရှိနေတဲ့အစာအသောက်တွေကိုအစိတ်အသောက်တွေကိုဖယ်ပေးတဲ့တာဝန်ကိုလည်းอยู่ดีเด้ถ้าจ้องขันนากูก็อันเดียกินน่ะแกไอ้นี่นี้เนี่ยออซาตัดนี่อยู่บิบิสรอกบลูได้ปิสีดิกูอุมาเรโหแท้อ่ะเบเรโหแท้อ่ะเนาะเอออุมาเรโหแท้ไปไล่ดิบลูได้ปิสีดูดิโหอุมาเรโหแท้တော့มา
ဥမနိုင်ငံကနေပြီးတော့လူတလောက်ဓာတ်ရည်တွေပြန်ဆုပ်တယ်ပြီးတော့ကျန်တာတွေမစင်ဖြစ်တယ်စွန့်နေဒီသဘောအဲ့လိုထဲတဲ့အခါမှာဥအတက်သေးကိုမဝင်ပါဘူးတဲ့ကံမကောင်းတဲ့သူကတော့ဥအတက်သေးကိုဝင်သွားမယ်ဝင်သွားရင်ပြန်ပြီးတော့လည်းမထွက်တော့ပါအားတဲ့ဝင်မှလည်းမသိဘူးအဲ့တော့ကြာတော့မပုတ်သွားဘူးလားပုတ်သွားတော့ဥအတက်ရောင်လာတယ်ရောင်တာကလွန်တော့ပေါက်သွားမယ်ဒါဥအတက်ပေါက်တဲ့ယောဂါမဖြစ်ဘူးလားဖြစ်လားဖြစ်လိမ့်မယ်တဲ့အဲ့ဒါတော့ကံနဲ့ဆိုင်တယ်သဘောပေါက်ပြီနော်လူတိုင်းကမဖြစ်ဘူးတဲ့အဲ့ဒါကြောင့်ဒါလေးသတိထားဖို့ကဥအတက်ရောင်တော်၎င်းပေါက်တော်၎င်းဘိုင်းနာလိမ့်မယ်ရိုးရိုးဘိုင်းနာတာနဲ့ရောတတ်တယ်အထူးသဖြင့်ဒီလက်ရဘက်ကလေးစီးစိမ်အပေါ်စီးစပ်အပေါ်ဘက်မှာနာရင်တော့ဥအတက်ဖြစ်ဖို့များတယ်လို့ဆရာဝန်ကြီးကမှတ်ချက်ချပါတယ်အဲ့ဒီခါကျရင်ရိုးရိုးပိုက်တာတွေထင်ပြီးတော့အတက်မဖြစ်ပါနဲ့တဲ့။ဦးအတက်ပောက်ပြီးတော့အစာတွေထွက်ကုန်တော့တဲ့။အဲ့ဒီခါကုရအမတန်ခက်တယ်တဲ့နော်။အခုလိုအချိန်ပြီးသွားမယ်ဆိုရင်တော့ဆရာဝန်ကြီးကဒါဟာဘာမှခက်ခဲတဲ့ကိစ္စမဟုတ်ပါဘူးတဲ့။ညှက်ထုတ်လိုက်ပြီးတော့ချုပ်ပေးလိုက်ရင်ပြီးတာပါပဲတဲ့။ဟုတ်ပြီလား။ဒီဦးအတက်ကခန္ဓာကိုယ်အတွက်ဘာမှအကျိုးမပြုဘူး။ယနေ့အထိတော့ဘာအကျိုးပြုလဲလို့သူတို့ဆေးပညာကရှာလို့တော့မရသေးဘူးတဲ့เนาะအခုတက်ထဲမှာဝင်တဲ့ပုံကိုကြီးကြတော့နိုင်ငံသားမှာချိုတင်ပြီးဥအတက်ကိုဖြတ်ပြီးထားတယ်တဲ့ရှေတန်းမှာဥအတက်ရောင်ရင်ဒုက္ခဖြစ်မှာဆိုလို့တဲ့နော်ဒါသူတို့တွေကဒါစီစဉ်နေတဲ့အားလေးကြီးပြောပြတာကဲထားလိုက်ပါတော့တဲ့အခုဥမာရင်းကိုရောက်မယ်ဥမာရင်းကနေပြီးနောက်ဆုံးမစင်နဲ့ဆွတ်မယ်အဲ့ဒါဒီအားလုံးကပေပေါင်း32ပြီခန့်ရှိတယ်တဲ့เนาะဒါဘာလို့တော့အစာချက်လို့တာကဲစားလိုက်တဲ့အစာတွေကအစာရင်ထဲကိုမြောက်ခလိုက်ရပါကဲရောက်တဲ့အခါမှာကျွန်တော်တို့က17နာရီစားနေကြဆိုတာမရှိရရှိတာတယောက်နဲ့တယောက်မယူတချို့က10နာရီခွဲအဲ17နာရီစားနေကြဆိုတဲ့လူကစားတတ်လို့ရှိရင်အစာအိမ်ကလည်းပဲ17နာရီမှဓာတ်ရည်ရေးထုတ်ပေးတယ်အဲ့တော့အလေးအကျဉ်လေးဖြစ်သွားတော့သူကအဲ့ဒီဇိုက်ကလေးရှိနေတော့ဒီကနေ့17နာရီမှာအဲ့ဒီလူကအလုံများလို့မစားရင်သူကထွက်လာတယ်တဲ့အစိတ်ကထွက်လာဟုတ်ပြီလားမစားတော့အစာရည်ထဲကိုအစာရည်ရောက်မှလားမရောက်ဘူးလားမရောက်ဘူးအစိတ်ကထွက်လာတော့အစာကိုချက်လို့မရတော့နိုင်ရည်လေးကိုမပက်ဘူးလားပက်လားပက်တော့မပူလာဘူးလားပူလာလားပူတာကိုခမားတို့ကဘာသာပြန်လိုက်ပါတယ်တဲ့စားတယ်သဘောပေါက်ပြီနော်အဲ့ဒီအဓိပ္ပာယ်ကခမားမနေ့ကတုန်းကရောပုံမှန်17နာရီအစာရည်ထည့်ပေးနေကြပါဒီနေ့မထည့်သေးဘူးမြ мян ထည့်ပြီးပါဆိုတော့တောင်းတာတဲ့ဘာကြောင့်လုံးတဲ့ယခင်ထည့်ပေးတဲ့အစာဒီဟာဩဇာတဖြစ်နေပြောင်းပြီးတော့ခန္ဓာကိုယ်ကိုပို့နေပြီတဲ့နောက်ထအလင်းမီအောင်အစာလူတွေတဲ့အဲ့ဒါကြောင့်စာလောင်ခြင်းဒုက္ခဝေဒနာနဲ့ရှင်ရေးကိုတောင်းဆိုရပါတယ်တဲ့အဲ့ဒါငါရဲ့အလုပ်မဟုတ်ပါဘူးတဲ့အစာအင်းရဲ့အလုပ်ပါသဘောပေါက်ပြီနော်အဲ့လိုတောင်းဆိုတာဟာအစာထည့်ပေးဖို့မဟုတ်ဘူးလားဟုတ်လားရှင်ရဲ့အတွက်အစာတွေမလိုဘူးလို့လားလိုပါတယ်တဲ့အဲ့ဒီခါကြလို့ရှင်ကိုကမြင်းမြန်ဆန်ဆန်စားပြီးပါတဲ့ဟုတ်ပြီလားကောင်းတာမကောင်းတာအဓိကမဟုတ်ဘူးအစာရောက်ဖို့ပဲအဓိကပါတဲ့အစာအိမ်ရဲ့သဘောကတော့အခုခေတ်လူတွေကပြောနေကြတာပေါ့ဟုတ်ပြီလားအမုန်းတင်ကြတာပေါ့ကိုယ့်ရဲ့သားတွေသမီးတွေကအခုဆိုရင်နိုင်ငံတကာမှာမသွားဘူးလားသွားလားသွားကြနေကြပြီဟဲ့စားကောင်းတောက်ဖွဲ့လေးတွေရှိရင်မစင်ကူတို့လိုယူရီးယားလို့ဆိုရင်ခဏလေးပဲမနီးလားနီးလားနီးတယ်အဲ့ဒါနေချင်းပြန်စားစရာတွေပို့ရင်မစားအောင်လားစားလားစားတယ်ကိုမိဘတွေကသားတွေသမီးတွေပို့တယ်ဆိုတော့ဝမ်းမသာဘူးလားအဲငါသားဖေနိုင်ငံကပို့တာဗာမုံနေတခါတည်းပြောရတာကိုအားကိုရလို့ပို့ဘူးလားဟုတ်လားအဲအဲ့ဒါတွေကိုစားလိုက်တော့အစာအိမ်ထဲကိုမြောက်လိုက်ရောက်လားရောက်သွားတော့အစာအိမ်ကဒီနေ့တော့သူသားနိုင်ငံကပို့တဲ့ဟာတန်ဖိုးတော်တော်ကြီးတယ်ဆိုပြီးတော့ဘေးဖယ်ထားလားဘာလို့ဖယ်ပလားမသိလို့လားသူ့မိရတော့သိတယ်လေဒါနိုင်ငံသားအပူတယ်သူပြောပြီးစားတာပဲဟာကြီးအစာရမသိဘူးလားအစာရကထဲရောက်တော့ဘာလုပ်လိုက်တယ်ချိတ်ချေပလိုက်တာပဲဟုတ်ပြီလားနားလေလားသူ့တာဝန်ကဘာလို့သူ့ထဲရောက်တာမှန်တယ်များဒီထုမဲ့ထောင်းမဲ့အလုပ်ကအစာရင်ကမလုပ်ဘူးလားလှုပ်တာလှုပ်တာပဲတဲ့အမွန်းတင်နေတာကအတ္တကအမွန်းတင်နေတာဟောဘယ်သူကအမွန်းတင်နေတာလဲအဲအတကအမွန်းတင်နေတော့ဒါကဘလောက်တန်တာမပြောလားပြောလားဘလောက်ကောင်းတဲ့အစားအစာမေပြောနေတာပဲဟုတ်ပြီလားအဲ့တော့အစာအိမ်နဲ့ရောက်တော့အစာအိမ်ကတန်းတန်းစားလေးထားပြီးတော့ကြိတ်ချေလိုက်တာပါပဲတဲ့နော်ဒါဒီကိုနားလေဖို့လူတွေတဲ့ဟုတ်ပြီလားအဲ့တော့ဒါစားတဲ့ရွေချက်ကငါကြိုက်လို့စားတာလားရှင်ရေးအတွက်စားပါလား
ဩအဲ့ဒါတမ္မာဒိဋ္ဌိအပံပဲဟုတ်ပြီလားအချိန်မှန်စားတာငါအတွက်လားကလစီတွေအတွက်လားအဲ့အဲ့ကလစီတွေအတွက်စားမှာအဲ့ဒါကြောင့်စားချိန်တာမစားရင်အစ်စ်တွေနဲ့စားလောင်ခြင်းဒုက္ခကမတောင်းဆိုဘူးလားတောင်းဆိုလားတောင်းဆိုတာကသူကအစာအိမ်တဲ့တောင်းဆိုတာလားဒီရုပ်ခန္ဓာရှင်မှုတောင်းဆိုပြရတာလားအဲ့ဒါလို့အမှန်တိုင်းသိရင်ဟောအဲ့ဒီအချိန်မှာတဲ့တာလေးဖြစ်ဖြစ်ဟဲ့လားတဲ့တော်တာလေးဖြစ်စားလို့မရအောင်လည်းရလားရတယ်အဲ့ဒါဆိုရင်ခြင်ရိပ်တွေမပြည့်စုံတာပြည့်စုံတာပြည့်စုံတယ်ကဲခဏပြောတဲ့ခင်ဗျားတို့ကဒါလေးတွေမြူချနေတဲ့ခါကျတော့ကဲအစာတောက်လေးတွေပါးစပ်နဲ့ဝါးစားတယ်ကြည့်လိုက်အောင်ဟုတ်ပြီလားကဲချက်ပြုတ်တဲ့ခါမှာတော့အမွှေးနံ့တာတွေမရှိတာရှိတာအပြင်းစင်ထိုင်းရောမလှဘူးလားလှတာအဲလှပြီးတော့တခုပြီးတခုဝါစာတော့အရသာမရှိရရှိတာရှားနေထိတယ်ကဲပညာရှင်တွေကပြောတယ်တလုံးလာအောင်တဲ့ဟုတ်ပြီလားဝါစာရင်ဝါစာရင်တဲ့၄၅၀ကျက်ဝါပြီးတာတဲ့မျိုးမချနဲ့ဟုတ်ဦးတဲ့ဟုတ်ပြီလားကိုယ့်လက်ကိုယ်တော့တရားဆေးပေါ့ဟုတ်ပြီလားအဲ့ဒါလို့ထုတ်ပြီးတော့ကြီးတဲ့လဝါပေါ့တင်ကြည့်တော့မမြင်ဘူးလားပြင်တာပြီးတော့မှပြန်စားတယ်ပြောရလားဘာလို့မရလားဟာကိုစားကိုပြန်စားတာပဲဟာကြီးဟုတ်အဲ့ဒါကြဘာလို့မစားတော့ယွန်းလို့လားဒီလိုပါဇာတရားဟာတွေကယွန်းစရာမဟုတ်လားဟုတ်လားဘာလို့မျိုးချတာအော်မမြင်ရရင်ယွန်းစရာနဲ့မျိုးချတာဟုတ်ပြီလားအေးအတ္တကတော့အဲ့လိုအတ္တတဲ့တဏ္ဏနဲ့ပေါင်းပြီးအလုလုတိုက်တော့ဟုတ်ပြီလားခမည်းကပါဇာတရားဟာတွေကိုမြင်ပြီးစားတာလားဗကံတရားဟာကိုမြင်ပြီးစားတာလားအေးမြင်လေပြခံရတယ်မဟုတ်လားဟုတ်လားတကယ်တော့ဗဇတ်ထဲမှာပုံပြပန်းပြဖြစ်နေတာမြင်ခွင့်ရှိတာအမြင်တာပါတော့အစင်းလှလာဟာပဲမြင်တော့အရသာရှိပြီမျိုးမချောက်လားမျိုးချလားအမှန်ထုတ်ကြည့်ရတော့လှသေးလားမလှတော့သူပါလားအတုပါလားအဲ့ဒါကြောင့်ပြောတာဖေအတုပါဆိုတာအလောင်းကိုပြောတာမဟုတ်ဘူးနော်ဘယ်ဟာမျိုးမဆိုးတဲ့ဖြစ်ပြီးရင်ပြက်လို့မတင့်နေဘူးတဲ့နော်အတုပါဆိုတာမတင့်နေဘူးလို့ပြောတာဒါပေမဲ့မတင့်နေတာကိုကျွန်တော်တို့ကတင့်နေအောင်မမွမ်းမလားမွမ်းမလားမဲမွန်မန္တာပဲခင်ဗျားတို့အခုမုံလာဥဆိုရင်ဒီတိုင်းလှီးရင်ရရသားနဲ့လက်ကဆော့ပြီးတော့ခီးလိုက်တာပန်းပွင့်ဖြစ်သွားတယ်စားလေဒါပဲပုတ်လာဟုတ်လားအဲအဲ့တော့ခင်ဗျားတို့ရဲ့ဒီလောဘတို့တဏှာတို့ကမမွန်မန်ဘူးလားမွန်မန်လားမွန်မန်နေတာပုံကြီးမချဲ့ဘူးလားချဲ့တာချဲ့တာပဲခင်ဗျားတို့ကဘလောက်ပဲချဲ့ချင်းဗိုက်သေးရောက်တော့ဟောခင်ဗျားတို့ကသူကချီးကျူးလားမချီးကျူးဘူးသူကသူပဲကြည့်ချက်တာပဲအဲ့ဒါကိုတွေ့ချင်စားတဲ့အတိတ်ပဲကဘာတွေ့စားတာတော့ရှင်ရဲ့စားတာငါကြိုက်လို့စားတာလားမဟုတ်ပါဘူးအဓိကကတော့ရှင်ရဲ့အတွက်စားတာပါဒါကြောင့်မလို့တရားအားထုတ်တဲ့ခါမှာခင်ဗျားတို့ကမစားခင်မှာထမင်းသားကတာဆူရတယ်ကြားဘူးလားတရားရိပ်သာဝင်ပြီးတယ်လေခင်ဗျားတို့ဒီတိုင်းမစားခိုင်းဘူးထမင်းသားကတာဆိုပြီးမှစားရတယ်ဘယ်လိုဆိုရတော့ဤသည်စားပွဲအမေမေကိုမြူးရယ်မှန်ကြွလှပရေးစင်ပြေဖြိုးခြင်းငါမစားပါဘူးလေးပြတ်တ်ဆောင်ဤကိုကောင်အဲ့အဲ့ဒီမှာရထားတာကြီးဘာလဲတော့လေးပြဓာတ်ဆောင်နေခုနကသွေးကြောတွေကသွားတော့ဒီမှာကလစီတွေမရှိဘူးလားရှိတာအဲ့ဒီကလစီတွေကိုအစာတွေမပေးဘူးလားပေးလားအဲ့ဒီကလစီတွေဟာဓာတ်လေးပါးနဲ့ဖွဲ့ထားတဲ့ရုပ်တွေတဲ့ဘုရားကပြောထားတယ်အဲ့ဒါကိုစားစီထားတာကလေးပြဓာတ်ဆောင်ဤကိုကောင်ဟောမရှိဘူးလားရှင်းလားဒီကလစီတွေရှင်ဖို့စားတာလို့ဆိုတာဟုတ်ပြီလားဒါပေမဲ့ခင်ဗျားတို့ကသဘောမပတ်ဘူးလေမဆိုတော့မဆိုဘူးလားအဲဆိုလဲပြီးတော့ဘယ်လိုစားတော့ကိုကလည်းငါဟာတရားလည်းငါအပြတ်မစားဘူးလားစားလားအမေတချို့ယောဂီကပြောတယ်အပြတ်စားထားတဲ့ညစာမစားတော့ဘူးတဲ့သမင်းစားခါသာတတကိုကလည်းစားကြည့်လို့စားနေတာပဲပုတ်ဘူးလားဟုတ်လားအေးအဲ့လိုစားရင်ဝိပဿနာယောဂီအတုဖြစ်သွားပြီဟုတ်ပြီလားကဲအစ်စ်ဖြစ်ဖို့ကိုတမ္မာဒိဋ္ဌိနဲ့စားနည်းကိုကျင့်ရမယ်ဘယ်လိုစားမှာတော့အဲသမ္မာဒိဋ္ဌိနဲ့စားတိုက်ဖို့လူတယ်တဲ့အဲ့ဒါလေးကိုသင်ပေးမယ်ကဲနံပါတ်၁စားမယ်တဲ့တာစားမယ်ဟောဘာစားမှာလို့အေးအဲ့ဒါကတဏှာပါလို့လားမပေါ့ငါအတွက်လားရုပ်ခန္ဓာအတွက်လားအေးယောဂါရှိရင်သွေးတို့ရှိရင်သွေးတို့နဲ့မတည့်တာရှောင်ဖို့စီးကျိုးရှိရင်စီးကျိုးနဲ့မတည့်တာရှောင်ဖို့တော့အတ္တတဏှာပါသေးလားပညာနဲ့စားတာဟောဒါတို့တဲ့တာဆိုတာဘာနဲ့စားတာလို့အဲ့ပညာရေးစားတာနမနေတဲ့တန်ရှင်းရမယ်ဟောတန်ရှင်းဖို့မလိုဘူးလားလို့လားမတန်ရှင်းတာကကြီးကျယ်တာလားလိုအပ်ချက်လားလိုအပ်ချက်တန်ရှင်းမှယောဂမဖြစ်ယောဂမဖြစ်မှခန္ဓာကိုကျမ်းမာမှာဒါလိုအပ်ချက်မဟုတ်လားဟုတ်လားအေးအဲ့ဒါကြောင့်နမနေကဘာသာမှာတော့တန်ရှင်းတာစားမယ်ကဲနံပါတ်3ကအတိုင်းရှိနေစားတယ်ဟောဘုရားရှင်က
ဝိပဿနာယောဂီတွေကိုထည့်ပေးထားတယ်ဗါရဲတို့အတိုင်းရှင်တော့ဘောဓိနိမတ္တညုဆိုပြီးတော့သူတို့ပါဠိလိုပြောထားပါတယ်ကဲအတိုင်းရှင်နဲ့စားတယ်ဆိုတာခင်ဗျားတို့စားတာတော့ကျွန်တော်သိပါတယ်မကောင်းရင်တစ်ပကံကောင်းရင်သုံးပကံအဲ့လိုမဟုတ်ဘူးလေပုံမှန်ပဲကောင်းကောင်းမကောင်းကောင်းတစ်ပကံဆိုရင်ဝါလောက်ပြီဆိုတာပြောတာကိုကတစ်ပကံလောက်ဝတယ်ဆိုရင်တစ်ပကံဘောတဲ့တစ်ပကံကိုဝမယ်ဆိုရင်တစ်ပကံဝဲဒါကိုဆိုလိုပါတယ်တဲ့နော်အဲ့ဒါကိုအတိုင်းရှင်ကဲနံပါတ်၄အချက်ကစာရင်အတိညာပါရမယ်ဟောစာရင်ပါပါမို့ခင်ဗျားတို့အခုပြောနေတဲ့သင်္นานကရိုးရိုးအယတ္တသင်္นานလားဝိပဿနာသင်္นานလားဝိပဿနာသင်္นานဒီအတိညာနိုင်ရမလားမြင်ရမလားအေးအဲ့ဒါဘယ်တော့မှမမီးတဲ့ဟုတ်ပြီလားဝိပဿနာသင်္นานဒီအတိညာနိုင်မလားမြင်မလားအိုင်းမြင်မှာမြင်မယ်ဆိုတဲ့အတူကြောင့်စားတိုင်းစားတိုင်းအမှန်ကိုသိဖို့မလိုလားလို့လားအတိညာပါဖို့မလိုလားလို့လားအရသာတို့ကပြောဘူးဝိပဿနာယောဂီတွေလူကိုလူတွေအေးအဲ့ဒါစားတိုင်းစားတိုင်းခမည်းနှလုံးသွင်းပါတဲ့ရှင်ရေးတွေဘာတို့အေးအဲ့ဒါလေးကိုနှလုံးသွင်းမယ်နော်အချက်ပဲနဲ့ချက်တော့လေးချက်တဲ့နော်တဲ့တာစားမယ်တန်ရှင်းတာစားမယ်စားရင်ဝါလောက်ယုံလေးစားမယ်စားတိုင်းစားတိုင်းဒီစိတ်ထဲမှာအတွက်ကျွန်တော်တို့အဲ့ဒီအချက်၄ချက်နဲ့စားရင်အမှန်သိတာအမှားသိတာလားအမှန်သိတာလားအဲ့တော့ငါ့အတွက်စားမှလားကလစီတွေလည်းစားမှလားအဲ့ဒါလို့ဆိုရင်ကုသိုလ်ရတယ်ရိုးရိုးကုသိုလ်မဟုတ်ဘူးပါရမီကုသိုလ်ဘာကုသိုလ်တော့ခန္ဓာဆိုတဲ့အတိနဲ့စားနေတာငါဆိုတဲ့အတိပါလားမပါဘူးအတ္တမပါဘူးဒါပညာနဲ့စားနေရင်ကုသိုလ်ရတယ်တက်တက်လွတ်လွတ်မလွတ်လွတ်အဲ့ဒါလို့စားရင်ကုသိုလ်ရတယ်တက်တက်လွတ်ကိုလည်းငါကြိုက်တယ်ဆိုရင်တော့ဒိဋ္ဌိနဲ့တဏှာပါသမျှတက်တက်လွတ်စားစားအဲစက်သားစားစားကုသိုလ်မရပါသဘောပေါက်လားကုသိုလ်ကဘာနဲ့ဆိုင်တယ်သိဉာဏ်ပညာနဲ့ဆိုင်နေစက်သားပဲစားစားဂေါ်ပြီပဲစားစားအသိဉာဏ်မှန်ရင်ကုသိုလ်ရတယ်လို့ဘုရားကပြောထားပါတယ်ဟုတ်ပြီလားအဲ့ဒါကြောင့်ဘာနဲ့စားမှာတော့တမ္မာဒိဋ္ဌိဖြင့်စာနည်းကိုကျင့်လိုက်မယ်အဲ့ဒါကိုကိုတိုင်လည်းပဲအဲ့လိုစားလိုက်ပြီဆိုရင်မနေ့မိုးလင်းပြိဖတ်မစားဘူးလားစားတာအတချို့ကလဖေးနဲ့ကော်ဖီနဲ့လုံးမဟုတ်ရင်ပေါင်ပုံလေးနဲ့စားမယ်အတချို့ကမဝင်ငိုင်းနဲ့လဖေးနဲ့ပူကြိုက်တာလေးစားမယ်စားတိုင်းစားတိုင်းအသိဉာဏ်လေးကရှင်ရေးအတွဲဆိုရင်သိရင်လွန်လွန်ကျွတ်ကျွတ်သူမစားဘူးတဲ့လူတလောက်ပဲစားတယ်အဲ့ဒီပုံမှန်လည်းပဲဘယ်လိုအရသာရှိတယ်ဘာဖြစ်တယ်ဆိုတာကြီးကြာအဲ့ဒီကမများတော့ဘူးတဲ့သဘောပေါက်ပြီနော်အဲ့လိုစားတတ်လာတယ်ကဲကိုကဘယ်နှပိုင်းအဲ့လိုစားတဲ့အချိန်မှာဧည့်သည်တွေပါလေလာတဲ့အခါမရှိတာရှိတာ။ဟောဧည့်သည်ကိုလည်းအဲ့လိုမကြွရလဲကြွရလား။ဟောအဲ့ဒီအရွယ်ပဲမနေ့မိုးလင်းပြီဆိုရှင်ရဲတွေတဏ္ဍမစားဘူးလား။ဟောဒီဧည့်သည်လည်းပဲခန္ဓာ၅ပါးပဲ။သူကလစီးစီရှင်ဖို့အတွက်လူတာပေါ့။ငါလည်းဧည့်သည်ဖြစ်နေထူလိုက်အောင်ပဲ။အဲ့ဒီအသိဉာဏ်လေးပဲ။အဲ့ဒါဟာပါရမီကုသိုလ်မြောက်ပါတယ်။သဘောပေါက်ပြီနော်။ရိုးရိုးကုသိုလ်မဟုတ်ဘူးနော်။အဲ့ဒါဘာကုသိုလ်တော့ပါရမီကုသိုလ်အတ္တမပါသောခန္ဓာ၅ပါးအတိဖြင့်ခန္ဓာဒုက္ခကိုကိုလည်းဖြည့်ရှင်းနေသလိုသူ့ကိုလည်းဖြည့်ရှင်းပါစေဆိုတဲ့စိတ်နဲ့လဖေးကော်ဖီတိုက်လိုက်ရင်ဘာကုသိုလ်ရတော့ပါရမီကုသိုလ်ရတယ်တဲ့တဲ့ဒီလိုပဲမိမိတို့အိမ်မှာမိဘတွေကဝတ္တရားရှိတော့ကိုယ့်ပေါ်မှာမိခိုတဲ့သားတွေတမီးတွေမရှိလားရှိတာအဲသူတို့ရောကိုကရှာမကြွရတာကြွရတာကြွရဒီလိုစိတ်ထားနဲ့ကြွပါတဲ့ဟုတ်ပြီလားအဲ့တော့ကိုယ်ကကြိုးမနေဘူးလားနတ်လားအဲ့ဒါလိုပြောနေတာဝိပဿနာယောဂီဆိုတဲ့ဟာကအဲ့လိုသွားရမယ်တဲ့အဲ့ဒါလိုသွားတိုင်းသွားတိုင်းဟဟကုသိုလ်လည်းရတယ်ဝမ်းလည်းဝတယ်ဆိုတာမပါဘူးလားပါလားအဲ့တချို့ကအဲ့လိုပုံကိုသားတွေသမီးတို့ဆူဆူဆဲဆောင်ပြီးပြောလားပြောလားဆံကုန်မြေလေးတို့ပြောလို့ပြောဟာခင်ဗျားတို့ကမပြောလားပြောလားနင့်ကျွရတာအလကားပဲတို့မပြောလားပြောလားပြောတော့ခင်ဗျားကုံသာကုံနဲ့ကုသိုလ်ရလားမရတော့ဘူးသဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ကိုယ့်ပစ္စည်းကုံလဲကုံရမယ်အမှန်လေကုသိုလ်ရရမယ်အမှန်တကယ်လည်းပဲသားတွေသမီးတွေကိုစောင့်ရှောက်ရရောက်မယ်ဆိုရင်တမ္မာဒိဋ္ဌိနဲ့ကြွေးပါဟုတ်ပြီလားဩတို့ကိုမိခိုဖို့ကံကပြစ်ချလို့လူဖြစ်လာကြတာသားတွေသမီးတွေ
တို့ကစေတနာနဲ့သူတို့ကိုကြွေးမယ်အဲမလိမ္မာတာကတပိုင်းသဘောပေါက်ပြီနော်မလိမ္မာလို့အငတ်ထားမယ်ဆိုရင်ကိုကအဲ့ဒီအကုသိုလ်ကံကျူးလွန်တာပဲဟုတ်ပြီလားလူတရားကိုအငတ်ထားရဲဆိုရင်ကုသိုလ်လားအကုသိုလ်လားအဲအကုသိုလ်မလို့ရဘူးတဲ့သဘောပေါက်ပြီနော်အဲကျွေးတော်လိုက်ပဲခုနကဟာနဲ့ကျွေးမယ်ဆိုရင်သာသမီပဲကျွေးကြည့်ဧည့်သည်ပဲကျွေးကြည့်ရဟန်းတန်ဃာပဲကျွေးကြည့်အဲ့ဒီကျွေးနည်းဟာတမ္မာဒိဋ္ဌိကြလို့ပါရမီကုသိုလ်မြောက်ပါတယ်နော်ကဲဒါတပိုင်းပြီးသွားပြီကဲအခုကျွန်တော်တို့ဒီကိစ္စလေးတွေကပုံမှန်အလုံးလုံးနေတဲ့ဟာလေးတွေကိုသိသွားတော့နောက်တစ်ခုကဒီအသေးကြီးကကူညီပေးတယ်ကဲကျွန်တော်တို့နေ့စဉ်ထမင်းနေစားတဲ့အခါမှာဥမာဆရာတို့တပကံစားတယ်ဆိုရင်ဒါဂလူးကို့စ်ထွက်လာတာပဲအဲ့ဒီတပကံကဒီတနေ့စားဆိုလုံလောက်တယ်ဆိုရင်ဒါပြည့်စုံသွားတယ်လေအဲတချို့နေ့တွေမှာခင်ဗျားတို့ကအိမ်ပါလည်းပဲတပကံပဲကိုကစားခဲ့တယ်ကိုကရုံးဝင်နှန်းဖြစ်တဲ့အတွက်ကြောင့်ရုံးကြတော့တငယ်ချင်းတယောက်ကပရိုမိုးရှင်းရတယ်ဟိအဲ့ဒီလေသားလေးငါကစီချက်ကလေးကျွေးဦးမယ်လဖေးလေးတိုက်မယ်ဆိုမစားဘူးလားစားလားစားနောက်ဟိုဧည့်သည်အားကျွေးဆိုတော့နေ့စဉ်ကိုစားတာတဲ့တခါတည်းအမှမများဘူးလားများလားများရင်လည်းဒီခန္ဓာကိုယ်ကဂလူးကို့စ်ဖြစ်ထုတ်လို့ရတယ်လေထုတ်လို့ရတဲ့အခါကျတော့တနေ့တာလုံနောက်တဲ့ဂလူးကို့စ်ပြည့်စုံပြီဆိုရင်ကိုစားတဲ့အစားအစာတွေကဂလူးကို့စ်ရာများလာတယ်ဘောအဲ့ဒါလို့များလာရင်အသေးကြီးကတိမ့်ထားပြီးတယ်ဟောသူတာဝန်ကများလာရင်ဘယ်သူကတိမ့်ထားတော့အဲ့တရသိမ့်ထားတယ်ဒီနေ့သူစားတာပို့သွားပြီဒါခင်ဗျားတို့တော့မသိဘူးဘောပေါက်လားကိုကတော့အခြေအနေကစားလိုက်ကြပဲဟုတ်ပြီလားအဲ့တော့ပို့ပြီးစူတိုင်းနဲ့ဒီပိုင်းနဲ့အသေးကနေပြီးတော့ခန္ဓာကိုယ်ဒီလောက်တော့လုံလောက်နေပြီဒီပစ္စည်းတွေပို့နေပြီဆိုပြီးသိမ့်ထားတယ်သူခင်ဗျားနောက်နေ့ပို့ရင်လည်းသူသိမ့်ထားတာပေါ့နောက်ရက်ဒီမှာတခါတည်းမှာကိုကအလုံများတဲ့နေမရှိသားရှိတာကဲရုံးဝင်တဲ့ဆိုအစည်းအဝေးတွေခဏခဏထိုင်ရမယ်အရေးကြီးတဲ့ကာလဖြစ်လာမယ်သမီးမစားပဲနဲ့လပိကော်ဖီတင်းနဲ့ဆိုတော့တနေ့တာလိုအပ်မဲ့ဂလူးကို့လေဗယ်သူစားတာမပြည့်တော့သဘောပေါက်လားအဲ့တော့လိုအပ်နေတဲ့အခါမှာခုနကအသေးကြီးကသိမ့်မထောင်းလားအဲ့ဒီကနေပြန်ထုတ်ပေးထားတာအဲ့ဒါကြောင့်ခန္ဓာကိုယ်ကချက်ချင်းမပြည့်စည်တာသဘောပေါက်တာ balance ဖြစ်အောင်သူ့ပစ္စည်းတွေကသူထိန်းကျောင်းပေးနေတယ်အဲ့ဒါကြောင့်လူတစ်ယောက်ကချက်ချင်းလွယ်လွယ်နဲ့သိလို့ကိုမရဘူးစနစ်ကအဲ့လိုလုပ်ထတာငာလားရုပ်တည်လားရုပ်တွေအချင်းချင်းချိတ်ဆက်ပြီးတော့အဲ့ဒါလိုလုံနေတဲ့သဘာဝတွေရှိလို့ဘုရားကငါကူငါခန္ဓာမဟုတ်ဘူးဒါရီကရုပ်ခန္ဓာတွေပဲအဲ့ဒါသူတို့တွေကရှင်ရင်းကိုသူ့ဟာသူလုံနေတယ်လို့မပြောလားပြောလားပြောတယ်ကဲအဲ့ဒီခါလေးကိုနည်းနည်းလေးပြောမယ်တဲ့ခုနကစားလိုက်တဲ့အခါမှာကျွန်တော်တို့ကဂလူးကို့စ်ရှိမများဘူးလားများလားအဲဂလူးကို့စ်ရှိများတယ်ဂလူးကို့စ်ကိုအသေးထဲမှာသိမ့်ဖို့ကြတော့ဂလူးကို့အတိုင်းမသိမ့်ဘူးတဲ့ဂလိုက်ကိုဂျင်ပြောင်းလိုက်ရတယ်ဘာလို့ပြောင်းလိုက်ရတာအဲဂလိုက်ကိုဂျင်ဆိုတဲ့ကင်မီကယ်နေသူ့ကိုပြောင်းလိုက်ရတယ်အဲ့လိုပြောင်းလိုက်မှသိမ့်လို့ရတယ်အဲ့တော့ပိုတဲ့ဂလူးကို့ဆိုဂလိုက်ကိုဂျင်ပြောင်းဖို့ဒီဓာတ်ပြူပစ္စည်းတစ်ခုထပ်ထည့်ရတယ်ဩအဲ့ဒီဓာတ်ပြူပစ္စည်းကတော့အင်ဆူလင်ဟော်မုန်းနဲ့ဗားတဲ့တို့အဲ့ဒါကြားဘူးတယ်မလားအဲအင်ဆူလင်ဟော်မုန်းအဲအင်ဆူလင်ဟော်မုန်းကဘယ်ရောက်ထုတ်လဲဆိုရင်ခုနကပြောတဲ့သရွက်ရည်ကြီးမရှိလားရှိတာတရရရကအစာခြေတုံးကသည်ထုတ်တယ်လို့ပဲတရရရကထိပ်ဖြားလေးကိုသူတို့ကကျွန်းလေးနဲ့သူတို့ဒီနေရာလေးကိုအင်ဆူလင်လို့သူကခေါ်ထားတာသဘောပေါက်ပြီနော်အဲ့ဒီကထုတ်တဲ့ဟော်မုန်းကိုအင်ဆူလင်ဟော်မုန်းနဲ့အဲ့ဒီဟော်မုန်းကဂလူးကို့စ်ကိုဗာပြောင်းလဲပြီးတော့အဲဂလိုက်ကိုဂျင်ပြောင်းပေးလိုက်တော့အသေးကသိမ်းထားလို့မရောလာရတာအဲ့ဒါလို့နဲ့ပဲခင်ဗျားတို့ကအစီအိမ်နေစားဘလောက်စားစားဂလူးကို့စ်မမြောက်လားများလားများရင်လိုအပ်ရင်အသေးကသိမ့်သိမ့်ထားပြီးတယ်သဘောပေါက်ပြီနော်အေးဒါပေမဲ့အဲ့ဒီ pancreas ကချိုယွင်းလာခဲ့သူအားနည်းလာလို့ insulin hormone လုံလုံလောက်လောက်မထုတ်နိုင်တော့ဘူးနည်းသွားပြီဆိုရင်ခင်ဗျားတို့ပိုရှန်တဲ့ဂလူးကို့စ်ကို glycogen ပြောင်းလို့မရတော့ဘူးမရတော့အသေးကမသိမ့်ပေတော့မသိမ့်ပေတော့အဲ့ဒီဂလူးကို့စ်ကသွေးထဲမှာများတဲ့များများတဲ့များလာတယ်တဲ့အဲ့ဒါကိုကိုကလည်းမသိဘူးဆိုရင်ကောင်းတဲ့အခါဖိပြီးမစားဘူးလားစားလားအဲစားတိုင်းလိုတဲ့ဟာဒီမပူလားပူလားပူရင်တဲ့သွေးဟာလိုအပ်တဲ့အချို့တဲ့များလာလို့သွေးချို့အဆင့်ကိုပြောင်းသွားပြီတဲ့အဲ့ဒါလည်းကိုကမသိဘူးတဲ့ဆက်ပြီးတော့တုတ်အောင်မယ်ဆိုရင်သွေးချို့ကနေပဲပြောင်းသွားတော့စီးချို့ဖြစ်ပါပြောင်းသွားပါလေတဲ့အဲ့ဒါငါနဲ့မဆိုင်ဘူးတဲ့ရုပ်တရားကြီးရဲ့ညီညွတ်မှုမရှိဘူးဆိုရင်ယောဂါကြီးရသလားမရဘူးလားရတယ်တဲ့အဲ့ဒါကြီးပြောနေတာတဲ့เนาะဒါကြောင့်မလို့ဒါတွေကတော့ဒါကြောင့်မလို့ဘယ်တော့
သူစီဂျိုဖြစ်ဖို့အတွက်ဆိုအခုဆိုရင်အရင်ဆုံးသွေးဂျိုတိုင်းရပါတယ်သဘောပေါက်ပြီနော်သွေးဂျိုကိုစစ်လို့ရှိရင်စီဂျိုဖြစ်ဖြစ်ဂျိုတင်ပြီးသိတယ်အဲ့လိုသိလို့ရှိရင်ဆံဝင်တွေကခမင်းကအင်ဆူလင်ဟော်မုန်းထုတ်တာကနည်းပြီဆိုသူတို့နားလည်သတိပေးပြီအချိုလျှော့စားပါအစီအိတ်လျှော့စားပါဆေးလေးပဲပါလို့ပြောပါလိမ့်မယ်တဲ့နော်ဒါကတော့သက်ဆိုင်ရာဆရာဝန်တွေနဲ့ကုပါတဲ့နော်ကျွန်တော်တို့သင်ပေးနေတာတွေကတော့ခန္ဓာကိုယ်တွင်းမှာရှိတဲ့ရုပ်တရားတို့သည်ဒီထဲမှာထည့်ထားတာဒီဟာအပိုတစ်ခုမှထည့်ထားတာမဟုတ်ဘူးတဲ့ဒီတကိုယ်လုံးရဲ့ရှင်ရေးကိုသူကလည်းတာဝန်တစ်ခုသူကလည်းတာဝန်တစ်ခုအသီးသီးယူထားလို့အဲ့ဒီပစ္စည်းအလုံးဟာခန္ဓာကိုယ်ရှင်ရေးကိုဝိုင်းပြီးတော့လုံနေတဲ့ရုပ်တရားတွေပဲလို့သိရင်မာနတို့ငါတို့လျှော့လို့မရဘူးလားအေးအဲ့ဒါလို့ပြောတာတဲ့ဘုရားအဲ့သဘာဝအမှန်ကိုသိမှလျှော့လို့ရတယ်ကဲဒါဆိုရင်တော်တော်လေးပြည့်စုံသွားပြီတဲ့เนาะဒီသဘောလေးတွေကိုနားလည်ပြီဆိုရင်ကဲမိမိတို့အခုဆိုရင်ခင်ဗျားတို့ဓမ္မတရားပွဲလာလို့ပေါ့တရားပွဲမလာဘူးဆိုရင်ဒီလိုအချင်းဆိုရင်ကျွန်တော်သိပါတယ်ခင်ဗျားတို့ကိုရီးယားကကြည်တာကြည်ရကြည်တာကဲထားတော့တရားပွဲပြီးရင်ကြည်တာကြည်အကြောင်းမဟုတ်ဘူးဟုတ်ဘူးလားမမပြဿနာမရှိဘူးကဲခင်ဗျားများပဲကြလို့ရှိရင်ထမင်းမစားဘူးလားစားလားစားလိုက်ကနေအစာအိမ်ထဲကိုမြောက်လာရောက်လာအဲခင်ဗျားတို့စားပြီးတာနဲ့အစာအိမ်ကငြိမ့်နေသားအလုတ်လုတ်နေမှာအလုံးလုံးနေပြီဒါပေမဲ့ TV မကြည့်ရကြည်တာညာပဲကြောက်မိခင်လေအဲ TV ကြည့်တဲ့အခါကျတော့ဇာလန်းနေရတာကောင်းတယ်ဟောမအခုဆိုရင်10နာရီ17နာရီတောက်မှတချို့ဇာလန်းနေရပြီးတာလေအဲ့ဒီခါကျတော့ဘိုက်မစားဘူးလားစားလားအဲစားတော့လက်ဖက်တုပ်ကလေးစားရင်လည်းစားမယ်ဂျင်းတုပ်စားမယ်ကော်ဖီသေးတွေမတောက်ဘူးလားတောက်လားအဲတောက်လိုက်တော့ဘိုက်ထဲမှာထည့်ပထားဘူးလားအဲ TV ပြီးတဲ့ပြီးတော့ခင်ဗျားတို့ကဘာလို့လဲထိုးပြီးတော့ခင်ဗျားတို့နှိပ်ဆက်ထားလို့အဲ့ဒါဒီတခုမှမအိပ်ဘူးညာပဲကြတော့အလုံးလုံးနေတာကိုသိတာမသိဘူးဒီမိမကြီးတို့အရန်တုတ်သွားပြီကွာဟုတ်ပါဟုတ်ပါအဲ့တော့မှအသေးရလဲဟိုဟာရဲ့ထုတ်ဒီရရဲ့ထုတ်မြ мян လုံးမြ мян လုံးသူတို့မှတာဝန်နေမယူပါဘူးလားယူရလားအဲယူရတယ်တညာလုံးလုပ်ငန်းတွေမလုပ်ဘူးလားလုပ်လားလိုတဲ့ဓာတ်ရည်တွေစုမလိုတဲ့ဟာတွေခိုးပို့ဆိုတော့မနေ့မိုးလင်းတော့နောက်ဖြေးသွားလို့မရဘူးလားရလားခင်ဗျားတို့လုတ်တယ်လားသူတို့လုတ်ပြီးတာလားအဲ့ဒါစဉ်းစားဘူးလားတခါမှမစဉ်းစားဘူးဟုတ်ပြီလားခင်ဗျားတို့အဲ့နေပဲဒီပစ္စည်းတွေတခုမှအမအိပ်ဘူးစိတ်ယုံကြီးလို့ပဲသူတို့အလုပ်ကိုလုပ်နေရတာတာဝန်ကျင်အောင်သူတို့ထမ်းဆောင်နေလို့ခင်ဗျားတို့ကျမ်းမာတာကိုပြီးတော့အတ္တကြီးကငါဟုတ်လားကြီးပဲမထင်လားထင်လားထင်းနေတာတဲ့ဘုရားကအဲ့ဒါလို့သူရှင်းပြနေတာ32ကုဋ္ဌာသဆိုတာအဲ့ဒါလို့ပဲလို့ဘုရားကသင်ပေးတာသဘောပေါက်ပြီနော်ကဲဒါကိုရပြီဆိုရင်ငါကိုလျှော့လို့ရပြီတဲ့ကဲဒီဘက်ကဟာလေးကိုကြည့်အောင်တဲ့ဒါကတော့ဘုန်းကပုံအစားအပြည့်ပဲဒါကအသေးကြီးဒီကအစာမျိုးပြွန်းဒါကအစာအေးဒါဥဒိန်ဥပိုင်ဓမ္မသဲကြီးအိတ်ကလေးနော်နောက်မှရှိတဲ့ဟာတွေမြောင်ကြည့်သဲကြီးအိတ်ကလေးကသဲကြီးဓာတ်ကြီးကဒီကိုထည့်ပေးတာဟုတ်ပြီလားခုနပန်ကရီးယပ်စ်ကလည်းဒီမှာရှိတော့ထည့်ပေးတယ်သူကနံရံကထုတ်တယ်ဟုတ်ပြီလားအဲ့မှဥအခွေထဲမှာရှောက်ပြီးတော့အလုပ်လုပ်မယ်ပြီးတော့ဥမာကြီးရဲ့ကိုလာမယ်ဒါ appendix ပဲဟုတ်ပြီလားအဲ့ဒီထဲကိုအစာတွေဝင်ပေါက်တတ်တယ်အထက်ကိုတက်မယ်ဘိုက်ကိုဖြတ်မယ်ဒီဘက်ကိုပြန်ဆင်းမယ်ဒါမဆင်းသွားမယ်ဟုတ်ပြီလားနောက်ပြေးသွားတာလွယ်လွယ်ကြီးသွားကြရင်တော့ဘိုက်ကလေးကိုဒီလိုလေးပုတ်ပြီးပေါ့ဟုတ်ပြီလားဒါကွာမှတ်ထားအောင်ဟုတ်ပြီလားဦးကနေဘယ်လိုသွားလဲဆိုဗျောင်းပြန်လဲသွားပုတ်မနေနဲ့ပြထားတာလည်းသိကြမှတ်ထားအောင်ဟုတ်ပြီလားအစာကဒီကနေတက်မယ်ဘိုက်ကိုဒီလိုဖြတ်မယ်ဖြတ်ပြီးတော့လဝဲဘက်ကဆင်းမှာသဘောပေါက်ပြီနော်အဲ့ဒါလေးတွေကကွာကိုကြည့်ထားမှာသူများပြည့်စည်တာကိုပြည့်စည်တာအဲကိုပစ္စည်းတွေကိုပြောနေတာဟဟာခင်ဗျားတို့တူဦးချင်းကိုလေ့လာမယ်ဆိုရင်ဘိုက်ခွဲပြီးလေ့လာလို့ရလားဘောင်းမရသေမတော့ကြောက်တော့အဲတရားမလို့အခုသူတို့ပြောတဲ့ပုံပြင်တဲ့ကျွန်တော်တို့လေ့လာလိုက်တော့မလွယ်ဘူးလားလွယ်လားကဲလွယ်သွားပြီတဲ့ကဲဒါတပိုင်းပြီးသွားပြီကဲနောက်တရုပ်ကိုပြန်ပြန်တက်တော့မယ်ဟုတ်ပြီလားအခုကျွန်တော်တို့သင်နေတာဘာတွေတော့အတွင်းရုပ်တွေမပြီးတာပြီးတာပြီးသွားပြီအခုသင်မှအယိုးအကြောင်းသင်တော့မယ်နော်မြ мян သင်တော့မယ်အခုကျွန်တော်တို့ခန္ဓာမှာအယိုးမရှိတာရှိတာအဲအယိုးနဲ့ကြွက်သားနဲ့အကြောင်းကိုဆက်ပြီးတော့သင်ကြရအောင်နော
အော်ဟုတ်ပြီဒီဟာလေးကိုအခုမသိငယ်မှာတဲ့အခုတပိုင်းကျင်းလေးကြံနေတဲ့အဲ့ဒီအရေးကြီးတာလေးတစ်ချက်ပြောပါမှာနော်အခုကျွန်တော်တို့သွေးကြောလေးနဲ့ကျွန်တော်တို့ပြန်ပြောရမယ်အဲ့ဒီအပိုင်းလေးမပြောရင်နဲ့ဘုရားတို့အတွက်နောက်ဒုက္ခတစ်ခုကိုမသိတော့ဘူးကျွန်တော်တို့ခန္ဓာကိုယ်မှာသွေးကြောကမိုင်ပေါင်း6000ကျော်မရှိဘူးလားရှိလားအသေးဆုံးသွေးကြောဟာသဘင်ကြီးတော့မရှိတယ်လို့မပြောလားပြောလားနော်အဲ့ဒီသွေးကြောလေးတခြားကိုလေ့လာမယ်ကြည့်ရအောင်နော်အဇမင်ကြီးတော့ရှိတဲ့သွေးကြောလေးကိုလေးလာမယ်လေးလာပြီးတော့အဲ့ဒီမှာသွေးတွေဘယ်လိုသွားစေကလတ်စီတွေဘယ်လိုလုပ်စေဆိုတာလေးကိုအဲ့ဒါအခုညီကုန်းချက်ရပါနော်အဲ့ဒီအချာတော်တော်အရေးကြီးတယ်တဲ့အဲ့ဒါလေးကတကယ်ကောင်းပြီတဲ့အဲ့ဒီသွေးကြောဘေးမှာဆဲတွေမရှိလားရှိလားကျွန်တော်ခန္ဓာကိုယ်မှာခရီးတသိန်းကျော်အောင်ရှိတယ်နော်ကလစီတွေကဘယ်လောက်လောက်ရှိတော့ခရီးတသိန်းကျော်ရှိတယ်ခန္ဓာကိုယ်မှာရှိတဲ့ကလစီတွေကနော်ဒါတွေကအခုနမူနာလောက်ပဲခင်ဗျားတို့ဆွဲပြမှာဒီသွေးမြည်ဥကနေပြီးတော့ခုနကပြောတဲ့ဘာတွေသေသွားတော့အောက်ဆီဂျင်သေမယ်သွေးအရေကဘာသေမယ်တော့အစာသေမယ်ကြည့်ရအောင်ဒါလေးအခုအသေးနည်းနဲ့စိတ်ပြီသွေးကျော်လေးဟာရပ်နေတာလားစီးဆင်းနေတာလားစီးစင်းနေတဲ့ခါမှာသွေးနီဥလည်းစီးနေတယ်သွေးအရည်လည်းစီးတယ်စီးတဲ့ခါမှာသွေးနီဥကဘသူ့ကိုတည်သွားတယ်အောက်ဆီဂျင်တည်သွားတယ်သွေးအရည်ကဘာတည်သွားလဲအစာသွေးစီးစင်းနေတာဒီရမနေဘူးအလုတ်လုတ်နေတာစီးစင်းနေတဲ့လုပ်ငန်းမရှိဘူးလားရှိတာအဲ့ဒါလို့စီးစင်းနေရနေပြီးတော့သူတို့တည်လာတဲ့အစာနဲ့အောက်ဆီဂျင်တွေကိုကလစီကိုမပေးဘူးလားပေးတာအဲအဲ့လိုထည့်ပေးတဲ့အတွက်ဒီကလစီလေးတွေတည်တာလားရှင်းလားကဲဒီလိုဆိုရင်ခန္ဓာကိုယ်မှာရှိတဲ့ကလစီတွေရှင်းအောင်သွေးကြောလေးတစ်ချောင်းကမထောက်ပံ့ဘူးလားထောက်ပံ့လားအဲသူထောက်ပံ့တဲ့လုပ်ငန်းကြီးရပ်လို့ရလားနားလို့ရလားမရဘူးဒီသွေးကြောလေးရပ်သွားရင်ဒီမှာရှိတဲ့ကလစီတွေအောက်ဆီဂျင်နဲ့အစာရမှာလားမရမှာလားမရရင်သေမှာလားရှင်မှာလားသေမှာဟုတ်ပြီနော်အဲ့တော့ကလစီတွေရှင်းခြင်းအကျိုးတရားတွေအကြောင်းတရားဖြစ်သောသွေးကြောစီစင်ခြင်းလုပ်ငန်းသည်ရလို့ရသလားနားလို့ရလားမရတဲ့အတွက်ကြောင့်စင်ဆက်မပြစီးတဲ့လုပ်ငန်းမလုပ်ရဘူးလားလုပ်ရလားအဲ့ဒါလို့လုပ်တဲ့အတွက်ကြောင့်မရှင်ဘူးလားရှင်လားအဲ့တော့ရှင်ရေးကိုထောက်ပံ့နေတဲ့အတွက်သွေးကြောမှာဘာဒုက္ခရှိတော့အေးနောက်အသေးသေးလေးစိတ်လိုက်တော့သွေးကြောမှာကဘာဒုက္ခရှိတော့အလုံးလုံးနေရတာသင်္ခါရလုပ်ငန်းကြီးရှိလားရှိတာရှင်ရေးရလို့မရလို့သွေးကြောလေးမှာဘာဒုက္ခရှိတော့သင်္ခါရဒုက္ခရှိနေတယ်အဲ့လိုထောက်ပံ့နေတော့ကလစီတွေမရှိဘူးလားရှင်လားဩပထမနေ့ကသင်ခဲ့တယ်အသက်ရှိတာလားသက်တမ်းရှိတာလားဟုတ်ပြီနော်လက်ဖြောက်ထူတဲ့တိမနန်ကခရေတသိန်းလုံးဖြည်းဖြည်းရုပ်ကခရေပေါင်း9800မပြတ်ဘူးလားပြတ်လားဩသူ့သက်တမ်းနဲ့သူပြတ်တယ်ဟောရှင်အောင်လုံးနေတဲ့ကြားထဲကသက်တမ်းပြည့်တယ်ပြီးရောဟောဒီကလစီလေးကမသေးဘူးလားသေးလားသေးတယ်ဆိုတာဟောတယ်လို့အေးပျော်ပြီးတော့ပြက်သွားတယ်တဲ့ဆေးပညာရှင်ကပြောချလိုက်ပြီ။အော်အဲ့ဒါကလစီတွေရှင်နာလားသေသွားတာလား။သေသွားတာဟုတ်ပြီလား။သူသေသွားတယ်ဆိုတော့ကသူကအိုလို့သေသွားတာ။ဘာလို့သေသွားတာလဲ။ငါအိုတာမဟုတ်ဘူး။ကလစီတွေအိုတာ။သဘောပေါက်ပြီနော်။သူကအိုသွားတော့သေသွားတော့ဒီဘေးမှာရှိတဲ့ကလစီတွေကမအိုသေးဘူး။ဟော။သူကနုသေးတယ်ဆိုတဲ့အတွက်ကြောင့်တဲ့ဓာရည်တွေကိုဆုတ်ပြီးတော့ဒီနေရာမှာသူကကြီးလာတယ်ဒီကလစီကကြီးပြီးတော့နောက်ထပ်ကလစီတစ်လုံးအစ်စ်ကိုအစာထိုးပေးလိုက်တယ်သဘောပေါက်ပြီနော်ပြည့်တဲ့နေရာမှာနောက်ထပ်ဘာအစာထိုးပေးတော့ကလစီအစ်စ်ကိုအစာထိုးပေးလိုက်တော့အခုဒီကလစီလေးဟာအစ်စ်ဖြစ်မလာဘူးလားဖြစ်လာတာကဲဒီကလစီလေးကိုလေ့လာတော့မယ်အစ်စ်ဖြစ်လာပြီဆိုတော့သူ့ကိုပါဠိလိုဇာတိလိုခေါ်တယ်ဘာလို့ခေါ်တာလဲပုံဘူးလားဟုတ်လားအသေးဖြစ်လာပြီးတော့သူ့သွေးကြောလေးကဆက်စင်းတော့ဒီကလစီကိုအောက်ဆီဂျင်နဲ့အစာမကြွေးဘူးလားကြွေးလားကြွေးရင်ကြွေးရင်ကြွေးနဲ့ကလစီကဆက်ပြီးမရှိဘူးလားရှင်လားရှင်တော်ညာလည်းပဲဇာတိမှနေသလားဇရာဟုပြောင်းသွားသလားဟောအခြေအနေကွာသွားပြီတဲ့ဘာပြောင်းသွားတော့ဇရာပြောင်းသွားပြီဇရာပြောင်းသွားဆိုရင်ကလစီလေးပြိုရာကနေအိုသွားပြီအဲ့ဒီလိုပြောတာတဲ့ကဲအဲ့တော့ဆက်ပြီးတော့မကြွေးဘူးလားကြွေးလားကျွေးကျွေးနဲ့ဇရာမှာရနေသလားဗဒနာကိုပြောင်းသွားလားအိုလွန်သွားတော့ပြက်သွားပြီပြက်သွားပြီဆိုတော့ရနေတာပြက်မသွားဘူးလားပြက်သွားပြီဒီကလစီကလူသေးတယ်ဆိုရင်ထပ်ပြီးတော့အစာမထိုးဘူးလားအဲ့လိုအစာထိုးရင်းနဲ့နောက်ဒီကမအိုဘူးလား तू ကပြက်သွားပြီ तू ကအစာမထိုးဘူးလားနောက် तू ကမပြက်ဘူးလား
အဲ့ဒလိုနေတဲ့ကလစီတွေဟာဟိုအပ်ပြက်ဒီအပ်ပြက်နဲ့တကူလုံးမပြက်ဘူးလားပြက်လားအဲ့ဒလိုပြက်တာကိုသိပ္ပံပညာရှင်တွေရဲ့တွက်ချက်ကြည့်လိုက်တော့တဲ့တစ်စကံမှာတဲ့ခန္ဓာကိုယ်ရှိကလစီဟာငါကတိပြက်သည်တဲ့ဟောသိပ္ပံပညာရှင်တွေကတွက်လိုက်ပြီတစ်စကံတစ်စကံကဘယ်တကယ်ပြက်နေတော့ငါကတိပြက်နေတယ်သဘောပေါက်ပြီနော်အဲ့တော့အစာကျွေးကျွေးနေပဲဟဲ့လားဖြစ်ချိန်နံဖြစ်တယ်ပြက်ချိန်နံပြက်တယ်အဲ့ဒါငါလားယုတ်ကရာရှိတာကဲအခုဇာတိဇရာမရဏဆိုတာငါကဇာတိဇရာမရဏဖြစ်နေတာလားယုတ်ကရာရှိနေဖြစ်နေတာလားအဲ့ဒါကိုနားလည်မှပရမတ်ထလို့ခေါ်တယ်တဲ့သဘောပေါက်ပြီနော်ကဲအဲ့ဒါလို့ဖြစ်နေတော့ဒီနှစ်ခုကိုပြန်လည်ပိုင်းခြားကြည့်မယ်ဒီသွေးကြောလေးဟာရှင်အောင်လုံနေရတဲ့ကြောင့်သူ့မှာဘာဒုက္ခရှိတော့သင်္ခါရဒုက္ခရေသင်္ခါရဒုက္ခနဲ့ရှင်အောင်လုံနေတော့ညာလည်းပဲကလစီတိုင်းကတစ်စက္ကန့်မှာဗန္ဒဂရီပြက်နေလို့ငါးဂရီပြက်ရင်ချက်ချင်းငါးဂရီအစာမထိုးအောင်လားအစာထိုးရတယ်အဲ့ဒါလို့အစာထိုးဖို့ဒီနောက်ထပ်အစာတွေမကျွေးအောင်လားကျွေးရလားကျွေးရမပြက်ချင်းကျွေးစရာလို့လားမလိုဘူးပြက်ပြက်သွားလို့အစ်စ်မွေးဖွားဖို့တဲ့ကျွန်တော်တို့သမင်းင်းနေစားနေတာသဘောပေါက်ပြီနော်အဲ့တော့သမင်းင်းစားပြီးတော့ထောက်ပံ့တဲ့ဒုက္ခကိုဘာဒုက္ခတော့သင်္ခါရဒုက္ခနဲ့လုံနေပေနဲ့ကလစီတွေကအစ်စ်အဟောင်းမလဲဘူးလားလဲလားအဲ့ဒီဖြစ်စဉ်ကြီးကယာယီလားအမြဲတမ်းလားအေးအဲ့လိုအမြဲတမ်းဖြစ်နေတဲ့အဲ့ဒါကိုလေဒုက္ခလို့ဘုရားသတ်မှတ်တယ်ဘာလို့သတ်မှတ်တော့အဲ့ဒီဒုက္ခကိုတော့ပါဠိလိုအခုလိုရေးတယ်ဝိပရိနာမဒုက္ခဟောဒုက္ခနောက်တစ်မျိုးပေါ်သွားပြီဘာဒုက္ခတော့ဝိပရိနာမဒုက္ခတဲ့ဖောက်ပြန်ပြောင်းလဲပျက်စီးသောဒုက္ခကိုဝိပရိနာမဒုက္ခဟောတစ်ဆက်ကမှဘယ်နှကလေးပြက်နေတာငါးကလေးခဏလားယာယီလားအမြဲတမ်းလားစက္ကန့်တိုင်းစက္ကန့်တိုင်းပြက်နေတော့အစာထိုးဖို့ဘယ်လိုလားလို့လားလို့တဲ့အတွက်ကြောင့်လဲသင်္ခါရဒုက္ခကိုရမှာလားဆက်နေရမှာလားဒီလိုဆိုရင်သင်္ခါရဒုက္ခနဲ့ဝိပရိနာမဒုက္ခရလို့ရလားဟောအကြောင်းကျိုးမဖြစ်ဘူးလားဖြစ်တာဖြစ်နေတယ်ဒီဝိပရိနာမဒုက္ခကိုနောက်ပါဠိလိုပြောတော့မယ်တဲ့အဲ့ဒါကိုပါဠိလိုအနိစ္စလို့ခေါ်တယ်ဘာလို့ခေါ်တာတော့ဒီလိုဝိပရိနာမဒုက္ခနဲ့အနိစ္စနဲ့ကတခြားစီပဲလားအတူတူပဲလားအတူတူပဲအဲ့ဒီအနိစ္စကိုပဲမြန်မာလိုဘာသာပြန်ထားတယ်ဖြစ်ပြေဟောခမားတို့ပါဇက်ကယွတ်နေတယ်ဘာလဲတော့ဟောအခုရေးချလိုက်တော့ဖြစ်ပြက်ကဲအနိစ္စရဲ့ဝိပရိနာမဒုက္ခရာတခြားစီလားအတူတူလားအတူတူပဲသဘောပေါက်ပြီနော်သစ္စာ၄ပါးမှာဒုက္ခသစ္စာကိုသင်တော့မယ်ဒုက္ခ2မျိုးသင်မယ်ဒုက္ခ၄မျိုးမှာ2မျိုးပါပြီသင်္ခါရဒုက္ခဝိပရိနာမဟောမမှန်ဘူးလားမှန်လားအေးသင်္ခါရဒုက္ခနဲ့ဘယ်လိုပဲပြုပြင်ပြုပြင်ပြက်တဲ့သဘောရှိလို့ဝိပရိနာမဒုက္ခကြီးကမရှိဘူးလားရှိလားရှိနေတယ်ပြက်နေတော့ပြုပြင်ဖို့အတွက်ထပ်ပြီးတော့မကြွေးဘူးလားကြွေးလားကြွေးတယ်ခဏဖြစ်ပြီးပြန်မပြက်ဘူးလားပြက်လားဩအဲ့ဒါလူဖြစ်နေတဲ့ဖြစ်စဉ်ကြီးဟာမိမိခန္ဓာကိုယ်မှာမရှိဘူးလားရှိလားရှိတယ်အဲ့ဒီဖြစ်စဉ်ကြီးဟာတလောကလုံးမှာရှိတယ်ဘာမှကြည့်တော့တလောကလုံးမှာရှိတယ်တဲ့ဒီဟာသာသနာ့ဘိမှန်လို့မခေါ်ဘူးလားခေါ်လားဒီသာသနာ့ဘိမှန်ကြီးကိုစပြီးတော့တီဆောက်ပြီးတော့ရေစဲချတဲ့အခန္ဓာတွေမရှိကြဘူးလားရှိကြလားအဲ့ဒီဒုံကအဲ့ဒီဗိမာန်ကြီးကိုဇာတိလို့ခေါ်ရတယ်။ဘာလို့ခေါ်တာလဲ။အသက်တီဆောက်လိုက်တော့ဘာရှိတော့။အဲတော်တော်လေးကြာတော့ဇာတိလားဇရာလား။ဟောအမိုးတွေကပေါက်သွားပြီ။ကြမ်းကင်းတွေကလန်သွားပြီ။ဆေးတွေကကွာကျသွားပြီ။တမန်တလင်းတွေကပဲ့ကုန်ပြီ။အဲ့ဒါဘာဒုက္ခလဲ။အဲ့ဒါကြောင့်ဂောဘကလူကြီးတွေကအလှခံပြီးတော့ပြင်လိုက်တာဘာဒုက္ခလဲ။အဲ့ဒါပြောနေတာဘုရားကသဘာဝတရားကြီးဟာတလောကလုံးမှာရှိတယ်ဒီခန္ဓာကိုယ်ရင်မဟုတ်ဘူးသဘောပေါက်ပြီလားဒီအဆောက်အဦမှာတွင်ဒုက္ခ2မျိုးမရှိတာရှိတာဘာဒုက္ခနဲ့ဘာဒုက္ခတော့သင်္ခါရဒုက္ခနဲ့ဝိပရိနာမဒုက္ခဝိပရိနာမဒုက္ခကနှိမ့်ဆက်နေလို့မနှိမ့်ဆက်ဘူးလားနှိမ့်ဆက်လားဘလောက်ပဲပြင်ပြင်ပြန်ပြီးတော့မပြက်ဘူးလားပြက်လားဟောမိချောင်းလည်းမပြက်ဘူးလားပြက်လားဘွာကျောမပြက်ဘူးလားပြက်တာဘုန်းနကပဲမိကပြက်ပြန်ပြီမပြင်းဘူးလားပြင်လားဘာဒုက္ခလားအသင်္ခါရဒုက္ခကိုပြုပြင်ထိမ့်သိရင်ဒုက္ခလို့လည်းဘာသာပြန်လို့ရတယ်သဘောပါပြီနော်မြန်မာလူနောက်တခါအမတန်လှတဲ့စကားလုံးနဲ့ပြန်ပြန်ဆိုရင်ဘာလို့ပြုပြင်ထိမ့်သိရင်ဒုက္ခအဲ့ဒါကိုအင်္ဂလိပ်လို maintain လို့ခေါ်တယ်ဘာလို့ခေါ်တာတော့
အာမိန်သိန်းနဲ့မရှိတာရှိတာရှိတယ်အဲ့ဒီဒုက္ခဒီတစောင်းနဲ့ရှိတာမဟုတ်တဲ့ခမားတို့နေတဲ့အိမ်ရောတော်ကြမိုးရွာပြန်ပြီကျန်းကင်းကပေါက်သွားပြန်ပြီအိမ်တန်ကပြိုကျပြန်ပြီဟုတ်ပြီလားမိဖို့ကြောင့်ကဘာဖြစ်ပြန်ပြီမရှိတာရှိတာဘယ်ဒုက္ခကနှိမ့်ဆက်နေတာတော့အဲ့တော့သင်္ခါရဒုက္ခနဲ့မပြောင်းအောင်လားပြောင်းလားအဲ့ဒါတွေအားလုံးကိုဘုရားပါဠိလိုသင်္ခါရဒုက္ခလို့ပြောနေတာအဲ့ဒါကိုမင်းတို့မြင်အောင်ကြည့်တယ်ဘုရားကဟောထားတယ်သဘောပေါက်ပြီနော်အေးအဲ့တော့ခင်ဗျားတို့နေတဲ့အိမ်လေးကျောင်းလေးဇရက်ကြီးဟာတိုက်တေတာတွေဘာဒုက္ခရှိလို့ဝိပရိနာမဒုက္ခရှိလို့ဘာဒုက္ခနဲ့ပြုပြင်ရတာအေးဒါကြောင့်တမရအိမ်ရောမရှိဘူးလားရှိတာအဲတမရအိမ်ကျတော့ပို့ပြီးတော့ပြင်ရလို့သူ့သင်္ခါရဒုက္ခပို့ကြီးတယ်မဟုတ်ဘူးလားဟုတ်လားဟုတ်ပြီနော်သင်္ကြန်ကသူ့ဘာရတာတရောမရှိဘူးလားရှိတာเออตูก็တော့วิปริณามทุกข์เน้တော့ติงคาระทุกข์เนเนเน้ดิดาเวกว่าล่ะปุ๊บล่ะဟုတ်လားเอ้ခင်ဗျားတို့အခုရှိတဲ့လမ်းဒီမှာကားတွေမသွားဘူးလားသွားလားကားတွေသွားတော့ခင်ဗျားတို့သက်ဆိုင်ရာစီပင်သားရာနိုင်လို့မခင်းတာဟုတ်လားခင်းတာလားနောက်တော့ပြန်ပြက်တော့ဘာဖြစ်တော့နောက်တော့ပြန်ခင်းတော့ဘာဒုက္ခတော့နောက်တော့ပြန်ပြက်တော့ဘာဒုက္ခတော့အေးအဲ့ဒါတကဘာလုံးပဲမဟုတ်ဘူးလားအနောက်နိုင်ငံမှာမရှိလားရှိတာရှိရနော်စင်ကာပူတို့ဘာတို့ရောက်ခဲ့တယ်သူတို့မှတော့အဲ့စနစ်မရှိတာရှိတာအဲကတ္တရာလန်းတွေပြက်သွားတယ်စီပင်သားပြန်မခင်းဘူးလားခင်းလားခင်းတယ်သူတို့မှရှိတဲ့တရားတွေဘာတွေကို maintain နဲ့မလုပ်ဘူးလားလုပ်လားအဲ့ဒါသင်္ခါရဒုက္ခလို့ခေါ်တယ်သဘောပေါက်လားအဲ့ဒါနဲ့ maintain နဲ့လုပ်ရင်ဝိပရိနာမဒုက္ခနည်းနည်းတော့တက်တာတယ်သဘောပေါက်ပြီနော်မမှန်ပြုပြင်ထိမ့်သိမ့်နေရင်အပြက်နေတယ်ဒါပြောတာမပြက်ဘူးတော့လုံးဝလုပ်လို့မရဘူးတဘာဝတရားကရှိကိုရှိနေလို့တဲ့ဒါလေးတွေကိုမြင်အောင်ကြည့်မယ်ဆိုရင်တလောကလုံးသည်ဘယ်ဒုက္ခနဲ့ဆိုင်နေတော့သင်္ခါရဒုက္ခနဲ့ဝိပရိနာမဒုက္ခဒါကြောင့်မလို့ခမားတို့အခုတရားရှုရတော့မယ်ရှုတာရှုတာအဲ့ဒီဒုက္ခကိုရှုမှာဘယ်ဒုက္ခကိုရှုမှာဝိပရိနာမဒုက္ခကိုအနိစ္စလို့ခေါ်တယ်ဖြစ်ပြက်လို့ခေါ်တယ်ဟုတ်ပြီနော်ဒီဝိပရိနာမဒုက္ခသည်တစ်စက္ကန့်မှငါးခါမပြက်ဘူးလားပြက်လားပြန်နေပြီမြဲအဲ့ဒီဒုက္ခမှာနာမှုခြင်းမှုမပါဘူး။ဟောမြင်အောင်ကြည့်တာ။ဒီဒုက္ခမှာနာမှုခြင်းမှုပါလား။မပါဘူး။အဲ့ဒါအကြောင်းလွယ်လွယ်မသိဘူးတဲ့ဘုရားပြောပြီ။ပုပ်ဘူးလားဟုတ်လား။ခင်ဗျားတို့သိတာကနာတာကျင်တာပဲဒုက္ခလို့သိတယ်တဲ့။ဟောအခုကျွန်တော်ပြောနေတဲ့ဒုက္ခနဲ့ခင်ဗျားတို့သိတဲ့ဒုက္ခတူလား။မတူဘူးတဲ့။ခင်ဗျားတို့သိတာဘယ်ဒုက္ခသိတော့နာတာကျင်တာပဲကြားကြားထိုင်ရင်နာမည်ကြာကြာရရင်ညောင်းမယ်အဲ့ဒါမသိဘူးလားသိတာသိတယ်အဲ့ဒါသိဖို့ဝိပဿနာပညာလိုလို့လားမလိုဘူးတဲ့ကလားလည်းသိတယ်မဟုတ်လားခရရောတရုတ်ရောချင်းရောအေးအဲ့ဒါဘယ်သူမှသဘောမပေါက်ဘူးဒုက္ခမှာနာမှုကျင်မှုဒုက္ခမျိုးရှိသလိုမနာမကျင်တဲ့ဒုက္ခလည်းရှိတယ်ဆိုတာကိုသင်ပေးဖို့လိုပါတယ်တဲ့သဘောပေါက်ပြီနော်ကျွန်တော်တို့ကအလုံးမနာမကျင်တဲ့ဒုက္ခကိုသင်မပေးတော့လွယ်လွယ်သိတဲ့ဒုက္ခကိုပဲဒုက္ခလို့မှတ်နေတယ်တဲ့ဟုတ်ပြီလားအဲ့ဒါကြောင့်မို့အဲ့ဒါနဲ့ပဲပြဿနာတည်နေတာတဲ့ဟုတ်ပြီလားတကယ်ရှိရမယ့်ဒုက္ခကဘာလို့ဝိပရိနာမဒုက္ခဟုတ်ပြီလားအဲ့ဒီဒုက္ခနှစ်ခုကိုသေချာနားလည်အောင်ပြရမယ်နော်ကဲအခုဝိပရိနာမဒုက္ခဒီခန္ဓာလေးမှာကလာစီတွေပြက်နေတယ်ဆိုတာနဖူးကမှလည်းမပြက်ဘူးလားပြက်လားလက်ဝါးမှာရောတင်မမှာရောနာမှုခြင်းမှုတော့မရှိဘူး။ဟောသင်္ချာမတ္တတော့ပညာနဲ့ဆိုရင်သိသွားတယ်။ဘာနဲ့သိတာလို့ခင်ဗျားတို့သိတာပညာမပါဘူး။နာမှုခြင်းမှုကလွယ်လွယ်မသိတာသိတာ။အဲကသိတယ်တဲ့ဒီလက်ဘွားလေးမှာအခုဆိုရင်ဝိပရိနာမဒုက္ခမရှိဘူးလားရှိတာ။ရှင်မနာမခြင်းတော့ဘောနာခြင်းမှုဒုက္ခရှိသေးလား။မရှိသေးဘူးလောလောဆယ်။ကဲဒီလက်ဘွားလေးပဲမနာမခြင်းပါဘူး။ဝိပရိနာမဒုက္ခရှိနေတော့ညာလည်းပဲဇပွဲပုံမှာထတ်ထားပြီ။တင်ပါလေးနဲ့ဖိထားပြီပြီ။ကြာရင်ဘာပြောင်းလာလဲ။哦နာလာတယ်မူရင်းဒုက္ခကနာတာလားမနာတဲ့ဒုက္ခလားကြိုပြီးတော့ရှိနေတာဗာဒုက္ခတော့ဝိပရိနာမဒုက္ခနဲ့နာတဲ့ဒုက္ခဘယ်သူကအရင်ရှိတာလားအေးမြင်အောင်ကြည့်ထားဝိပရိနာမဒုက္ခရှိနေပြီပြီဒီလက်ကလေးကိုထောက်လိုက်တယ်ဖိထားတော့ဗာဒုက္ခပေါ်လာတယ်နာရဲ့ခြင်းနဲ့ဒုက္ခပေါ်မလာဘူးလားဖိထားလေလေနာရဲ့ခြင်းနဲ့ဒုက္ခရပ်မှလာတိုးမှလာအဲ့ဒါသူတာဝင်ပဲပုပ်လားဟုတ်လားနာလို့နာတယ်ပြောတာကို့အလုပ်လားရုပ်လို့လားဟာသူတာဝင်နာတယ်ဆိုတာမခံနိုင်တော့ဘူးလို့ပြောနေတာမဟုတ်ဘူးလားဟုတ်လားအဲ့တော့မှဖယ်လိုက်တော့နာတာပြောင်းမသွားဘူးလား
ဝိပရိနာမဒုက္ခပျောက်လာမြင်အောင်စဉ်းစားပါသဘောပေါက်ပြီနော်အဲ့ဒါကြောင့်မို့တရားရှုရမှာဘယ်ဒုက္ခကိုရှုရမှာတော့ရှုရမှာဒါနောက်ပိုင်းဆက်ရှင်းပြပေးမယ်တဲ့ဒါအကျမ်းပြောနေတာတဲ့နော်အသေးစိတ်တွေတော့နောက်ပိုင်းပြောပါပါတဲ့အခုသူ့အပိုင်းနဲ့သူရောက်တဲ့နေရာလေးကိုဆွေးနွေးတာပါကဲအခုဆိုရင်ဒီနှစ်ခုနားလည်သွားပြီဆိုလို့ရှိရင်တော့ပြည့်စုံသွားပြီဘာဒုက္ခနဲ့ဘာဒုက္ခတော့သင်္ခါရဒုက္ခနဲ့ဒီသင်္ခါရဒုက္ခအထအကျေပြောမယ်ဆိုရင်အများကြီးပဲကဲခေါင်းပြီခေါင်းအခုဒီကလစီတွေပြက်နေလို့ထမင်းဟင်းတွေနဲ့မကြွေးရောက်လားကြွေးရလားထမင်းဟင်းတွေအလကားရလားဘာနဲ့ရတော့ပက်ဆံနဲ့ဝယ်ရတာပက်ဆံဘယ်ရရအလုံးလုံးရတယ်မဟုတ်လားဟုတ်လားယုံသမားကယုံသွားတယ်ဟုတ်ပြီလားယုံဝင်နှန်းကယုံဝင်နှန်းဈေးသက်ကဈေးအောင်ရတယ်မဟုတ်လားဟုတ်လားအေးအဲ့ဒါလို့လုံးမပတ်ဆံမရဘူးလားရလားရတယ်အဲ့ဒါလို့လုံးနေတာဒီရှင်ရဲအတွက်မဟုတ်လားဟုတ်လားအဲ့ဒါကြောင့်ခမည်းတော်အလုံးလုံးနေတာလည်းဘာဒုက္ခတော့အဲ့ဒါလို့လေဒီဆရာတော်ဘုရားကြီးကပြောထားတာမပြောပြတော့တယောက်မှကိုလုံးနေတာသင်္ခါရဒုက္ခမှသိကိုမသိဘူးတဲ့သဘောပေါက်ပြီနော်ခမည်းတော်ပတ်ဆံရှာနေတာဝင်တန်းလုံးနေတာဒီဘာဒုက္ခနဲ့ရင်ဆိုင်ရလားအဓိကကရှင်ဖို့မဖြစ်အောင်လားဖြစ်ရလားပို့တော့ရှန်တော့မှမိကလိမ့်တာမဟုတ်လားဟုတ်လားအဲအဓိကကရှင်ဖို့လိုရတာဟုတ်ပြီလားအဲ့ဒါကြောင့်ခမည်းတော်တာဝန်ထမ်းဆောင်နေတာဒီပင်နေဘာဒုက္ခတော့အဲ့ဒါကြောင့်ဘုရားကမြေအောင်ကြီးလို့ပြောနေတာဒါတိကတေချာပညာနဲ့စဉ်းစားမှဒီသဘောတွေကိုပေါက်ကိုပေါက်တယ်သင်္ခါရဒုက္ခကြီးကြောင်နိုင်ရှင်ပြမယ်တေချာကြီးအခုမိုးကုံသွားပြီသတင်းကျုပ်ပြီဆိုလို့ရှိရင်တရားပွဲတွေမကျင်းပါဘူးလားကျင်းပါလားရက်ွက်တင်ပါလေနော်သက်ဆိုင်ရာ3ပါ5ပါပြင်ပြီးကျင်းပါလေ4 5ရက်ဆိုရင်ဈေးသက်လေးတွေဈေးလာပြောင်းလားတရားမနာဘူးဈေးလာရောက်တာဟုတ်ပြီလားအပျော်လားရှင်ရေးလားရှင်ရေးသူတို့ဈေးရောက်မှာထမင်းစားရတာအဲသူတင်္ခါရတော့မဟုတ်ဘူးလားဟုတ်လားအေးအဲ့လိုဈေးရောက်နေတဲ့ကျမမိုးမမရွာပဲဆိုတော့အရှင်မပြေဘူးလားယာတိရူပရာဖောက်ပြန်လို့မိုးရွာပြီဆိုကြစို့အဲ့ဒီဈေးသက်လေးတနေ့သာအရင်မပြုတ်ဘူးလားပြုတ်လားအဲ့ဒီတော့မှသူတင်္ခါရဒုက္ခကြီးသလားမကြီးဘူးလားကြည့်တယ်ကဲသူနဲ့တမရာကြီးနဲ့နိုင်ရှင်မယ်တမရာကြီးဆိုတာဒီတမရာကြီးကိုပြောတာမဟုတ်ဘူးနိုင်ငံတကာတမရာကိုပြောတာမဟုတ်ဘူးလားဟုတ်လားအဲအဲ့ဒီတမရာကြီးတွေကနိုင်ငံတော်ကပေးထားတဲ့လစာနည်းသလားများလားများတယ်ဒါဖုံးကန်တဲ့ဆိုင်တယ်ဟုတ်ပြီလားခန်းစားခွင့် facility ရောမပါဘူးလားပါလားပါတယ်နောက်ပြီးအဲ့ဒီဈေးသေးလေးတပတ်နေမကောင်းဘူးတရားကြည့်တမရာကြီးတလနေမကောင်းဘူးဘယ်သူကဒုက္ခပို့များလားအဲ့ဒါလို့နားလည်အောင်လေအဲ့ဒါသင်္ခါရဒုက္ခပဲကံကွာနေလို့ဟိုကတမနာကြီးကဒုက္ခနည်းနည်းပဲဖြစ်တာမဟုတ်ဘူးလားဟုတ်လားအဲသူကံကပေးထားလို့တမနာဆိုရင်ဂုံရမယ်တမနာလစာရမယ်ပြင်ပမှန်မှလုံးချာမလို့ဘူးနာမကြရင်လေနိုင်ငံတော်ကကုမယ်အဲ့ဒါသူကံဈေးတွေကကိုယ်ပစံနဲ့ကိုရှာကုကဲသင်္ခါရဒုက္ခကြီးတာမကြီးဘူးလားအဲ့ဒါလို့ဘုရားပြောနေတာတဲ့ဘဝရလာရင်သင်္ခါရဒုက္ခကအမတန်ကိုကြည့်ရဲအဲ့လိုကြည့်အောင်ဘသူကနှိမ့်ဆက်နေလို့ဝိပရိနာမဒုက္ခနှိမ့်ဆက်နေလို့ကဲခင်ဗျားတို့ရှင်းရှင်းလေးပြောမယ်တဲ့ကဲဒီနေ့ထမင်းစားထားတယ်ဟုတ်ပြီလားတလလုံးလုံးခန္ဓာကိုယ်ကဘာမှမပြတ်ဘူးဆိုထပ်စားဖို့လိုလားအဲ့ဒါကိုမြင်အောင်ကြည့်တဲ့ तू ကပြက်ပြက်နေလို့ပြန်ပြီးတော့ဖြည့်ဖို့အဲစားနေရတာစပယ်ယာပတ်လို့ဝယ်တတ်လို့မရဘူးမဟုတ်ဘူးလားဟုတ်လားအဲကားစပယ်ယာပတ်ကဝယ်တတ်လို့ရတယ် तू ကဝယ်တတ်လို့ရတာမဟုတ်ဘူးအေးခမရခန္ဓာကိုစစ်စတန်ကြီးနဲ့တွားနေတဲ့အတွက်ဟဲ့လားပုံမှန်အစားအသောက်ထည့်ပေးနေရတာကမပြတ်လို့လားပြတ်လို့လားအဲဆရာတော်ဘုရားအဲ့ဒါပြောနေတာမပြတ်ဘူးဆိုရင်ထပ်စားဖို့လို့လားအဲ့ဒါလို့ဘယ်သူမှမစဉ်းစားဘူးတဲ့သဘောပေါက်လားအဲ့လိုစဉ်းစားမှသဘာဝဒုက္ခကိုဉာဏ်ကရောက်မှအဲ့ဒါငါဒုက္ခလားသဘာဝဒုက္ခလားသဘာဝဒုက္ခနဲ့ငါဒုက္ခနဲ့တွားပြီးတော့မရောနဲ့တဲ့ဘုရားကသဘောပေါက်ပြီနော်ရုပ်ခန္ဓာရှိရင်သင်္ခါရဒုက္ခရှိရမယ်ဘသူကနှိမ့်ဆက်နေလို့လို့အဲပြက်နေတာကိုဖရာပညာရှိတွေကနှိမ့်ဆက်တယ်လို့သုံးလိုက်တယ်ရှေးပညာရှိတွေကပြက်တာကိုနှိမ့်ဆက်တယ်တော့ဆိုအယတ်သားတွေကနားလေတာနှိမ့်ဆက်တယ်ဆိုရင်ရိုက်တာနှက်တာပဲခင်ဗျားနားလေတယ်သဘောပေါက်လားပညာရှိတွေနားလေတာကအဲ့ဒါလို့နှိမ့်ဆက်တယ်ဆိုတာပြက်ပြက်နေလို့နှိမ့်ဆက်တဲ့သဘောလို့ तू ကယူဆလို့ဆရာတော်တွေကအဲ့ဒါလို့ရေးနေတာဟုတ်ပြီလားကိုနားလေတာနှိမ့်ဆက်ပြီဆိုရင်ရိုက်ရန်ခံတော့ညင်သေးတာပဲသွားသွားပြီးတော့တွေးနေတော့သဘောကပောက်ကိုမပေါ့ဘူးတဲ့နော်ဒေသနာရဲ့ပြောသူကျကဲဒါကြောင့်မလို့အခုဒီဝိပရိနာမဒုက္ခကိုဖြေရှင်းဖို့ဒီဘာဒုက္ခနဲ့ပဲဆံရမှာတော့သင်္ခါရဒုက္ခနဲ့ပဲတဲ့အဲ့ဒီဒုက္ခရှိကြောင်းအခုစာနဲ့တင်တာဟုတ်ပြီလားတရားထိုင်ရင်မသိဘူးလားသိလား
ေးအဲ့ဒီအခါကြမှတမ္မာဒိဋ္ဌိအစ်စ်ဖြစ်မယ်အဲ့ဒါကြတော့ဘာဝနာမယတမ္မာဒိဋ္ဌိဘာခေါ်မှာတော့အဲ့ဒါကဒုတိယအစဉ်ဝက်ကဲကောင်းပြီတဲ့အခုနောက်တစ်စက်တကြဆိုเนาะအခုဆိုရင်အချိန်ရတော့အယိုးတွေအကြောင်းကိုသင်တော့မယ်တဲ့เนาะအခုဒုက္ခနှစ်ခုကိုတော့ကျွန်တော်နှိုင်းရှင်ပြလိုက်ပြီเนาะကျမကြီးကျွန်တော်တို့အယိုးယုတ်ကြီးပြထားတယ်တဲ့เนาะဒီအယိုးကြီးဟာတကယ်တော့ခန္ဓာကိုယ်မှာအရေးအတွက်နဲ့သူတို့ကလေ့လာထားတော့အယိုးပေါင်းဒီထိတ်ခါနေဆိုင်ပြီးတော့ခြေဘွားအထိတနည်းအားနားထဲမှာအယိုးလေးသုံးခုမရှိတာရှိတာအဲ့ဒါတွေအလုံးပေါင်းအယိုးအရေးအတွက်206ချောင်းရှိပါတယ်တဲ့เนาะဒါဆေးပညာရဲ့မှတ်တမ်းရကျွန်တော်တို့လူတစ်ပူးမှရှိတဲ့အယိုးအရေးအတွက်က106ခုတောင်ရှိပါတယ်တဲ့เนาะသူတို့မှတ်တမ်းလေးကဲအယိုးကိုကြည့်မယ်ဆိုရင်ခေါင်းပိုင်အပိုင်းလေးခွဲမယ်အခုမြန်မာဒါခေါင်းပိုင်းခေါ်တယ်နော်ခေါင်းထဲမှာတော့အုံနောက်ရှိမယ်ခေါင်းယိုးကြီးရှိပြီတဲ့ခေါင်းယိုးယိုးချင်းဒါနှစ်ဖူးယိုးဒါကနှခေါင်းယိုးနှခေါင်းကတူသွားပြီဒီကပြက်သွားလို့ဒီဘက်ကမျက်လုံးပေါက်ကြီးတွေနော်အပေါက်ကြီးတွေအဲ့ဒီထဲမှာခင်ဗျားတို့မျက်လုံးကဘော်ဒီလုံးလို့အလုံးတွေကိုထည့်ထားတယ်တဲ့ဒီထဲမှာမျက်လုံးဟာ90ရာခိုင်နှုန်းအသုံးဝင်နေတဲ့အကြကိစ္စလေအဲ့ဒါကြောင့်သဘာဝကတော်ယုံတန်ယုံမပြည့်စည်အောင်အလိုက်ထဲမှာထည့်ထားပြပါတယ်တော်ယုံတန်ရိုက်ရင်မျက်လုံးကိုတက်ရိုက်မထီဘူးသဘောပေါက်ပြီနော်အဲ့ဒါကြောင့်ဘေးထဲမှာထည့်ထားတော့အဲ့ကလိုက်ထဲမှာထည့်ထားရတယ်တဲ့နော်ဒါသူ့ရဲ့အရေးချင်းနားကလေးဒီလိုပဲနားပေါက်ထဲမှာထည့်ထားတယ်နှခေါင်းကဒီရှေ့မှာရှိတဲ့ခါလေးကအယိုးနုလို့ခေါ်တယ်ကျွန်တော်တို့ခန္ဓာကိုယ်တိဆောက်တဲ့ခါမှာအယိုးမာရဲ့အယိုးနုရဲ့နှစ်ပိုင်းရှိတယ်သေးတဲ့အခါမှာအယိုးနုကအရင်ဖြစ်ပါတယ်နော်အခုခင်ဗျားတို့နှာခေါင်းကိုလှုပ်ကျင်ရတယ်အဲ့ဒါအယိုးနုပါနေလို့သဘောပေါက်ပြီနော်သူကသေရင်အရင်ပြတ်သွားပြီအဲနောက်ခုကျွန်တော်တို့ကအခုဒီဟာလေးပေါ့အပေါ်မေးရိုးဒါကအောက်မေးရိုးဟုတ်ပြီလားအပေါ်မေးရိုးနဲ့ခေါင်းကတစ်ဆက်သေးပဲအောက်မေးရိုးကမဆက်ဘူးဖြုတ်လို့ရတယ်သဘောပေါက်ပြီနော်ခမင်းဟင်းစားရင်အောက်မေးရိုးပဲလှုပ်တယ်စကားပြောရင်အောင်မေးရိုးရဲ့လှုပ်တယ်အပေါ်မေးရိုးကအသေးပဲသဘောပေါက်ပြီနော်စောစောတုန်းကတော့ကျွန်တော်တို့အဲ့လိုမသိဘူးမေးရိုးနှစ်ခုသလုံးလှုပ်တယ်လို့မထင်ဘူးလားထင်တာတကယ်လှုပ်တာမေးရိုးနှစ်ခုလားတစ်ခုတည်းလားအပေါ်ကလှုပ်မှလားအောက်ကလှုပ်မှလားအောက်ကနေဘယ်ကိုတက်ကတ်လို့အပေါ်ကအောက်ကိုဆင်းလာတာအောက်ကအပေါ်ကိုတက်သွားတာအဲ့ဒါသဘာဝအမှန်ပဲတပင်းနေဝါတာအဲ့ဒါလို့ဝါနေတာသဘောပေါက်ပြီနော်ဝိပဿနာဆိုတာချောတာလားလားကြည်တာလားသဘာဝကိုကြည်တာလားသဘာဝကိုကြည်တာเนาะအဲ့ဒီအယိုးကောင်းထဲမှာအုံနောက်ရှိတယ်ဒါလေးပဲအဲ့တော့ဒီအယိုးကိုလေဘင်းယိုးကထမ်းထားတယ်ဘသူကထမ်းတာတော့လေဘင်းယိုးကထမ်းထားတယ်နောက်လေဘင်းယိုးပြီးတော့မှဒီမှာရှိတာရင်ညွန်ယိုးဒီဘက်ကနေပြီးတော့ကြောယိုးဆိုပြီးတော့မရှိဘူးလားရှိတာကဲကောင်းပြီတဲ့လေဘင်းယိုးက9ယိုးရှိတယ်တဲ့เนาะသူတို့လေဘင်းယိုးကအခွေလေးတွေတစ်ခုနဲ့တစ်ခုထပ်ထားတာเนาะကဲလေဘင်းယိုးကိုရေးပေးမယ်တဲ့လေဘင်းယိုးက9ယိုးရှိတယ်သူတို့မှတ်တမ်းရ7လေဘင်းယိုးပြီးလို့ရှိရင်ကြောခေါ်တယ်ခားမလားသူကြောယိုးက12ခုရှိတယ်เนาะကြောယိုးလေးကိုနည်းနည်းရှင်းပြမယ်တဲ့เนาะကဲဒီကောင်လေးကိုလှည့်လို့ရရင်လှည့်လိုက်ရင်ကောင်းမယ်ဒီလိုလေးလှည့်အောင်နောက်ကြောလေးလှည့်နေမယ်ပြီးမှရှေ့ကိုပြန်ပြမယ်နောက်ကြောလှည့်မယ်နော်ကြောလှဲ့လိုက်ပါဦးအေးအေးလှဲ့အေးလှဲ့မယ်လှဲ့မယ်ကြောယူပြချင်တော့ဟုတ်ပြီလားရပြီလေဘင်းယူခုနှစ်ယူကထမ်းထားလိုက်မယ်အစ်စ်ကလေးတွေတခုနှုတ်ထတ်ထားရတာအတက်ကလေးတွေရှိတယ်လေဘင်းယူပြီးတော့မှကြောယူက12ချောင်းရှိတယ်ကြောယူ12ချောင်းကထူကြတာကြောယူတစ်စစ်တစ်စစ်ကဘေးမှာလဲဝဲလက်ရလဲဝဲလက်ရထွက်သွားမယ်ထွက်သွားပြီးတော့ရင်ဘတ်မှာသွားပြီးတော့ဆုံမယ်အဲဒါကြောင့်နန်ယူအိဖြစ်လာမယ်ကြောယူမှာအတက်တွေမရှိသားရှိတာလဲဝဲလက်ရထွက်သွားမယ်ဆန်တဲ့ချောင်းသလုံးထွက်မယ်ဆယ်ခုကရှေ့မှာဆုံမယ်7 အတူလေးပဲသဘောပေါက်ပြီနော်ဆယ်ခုကပဲရှေ့မှာသွားဆုံတယ်နံပါတ်7ကအတူအဲ့ဒီအထီးကကြောယူကြောယူရဲ့အောက်မှာရှိတာခါယူကငါယူပဲနော်ခင်ဗျားတို့ခါနာတယ်ခါနာတယ်ဆိုတာအဲ့ဒီခါယူကိုပြောတာ
ခါယူက၅ယူဟုတ်ပြီလားအခုခါယူအထိပြောလိုက်တဲ့အခါကျတော့တဲ့အဲဒီနာလေးအထိကခါယူ1 2 3 4 5အဲ့ဒါခါယူကုန်သွားပြီဒီမှာကောက်ကောက်ကလေးအမီလေးလိုဖြစ်နေတယ်ဒါလူမလို့ဒီမှာရပ်သွားတာတတိဆန်ဆိုရင်ဆက်သွားမယ်သဘောပေါက်ပြီနော်အတူတူပဲလူဆိုတော့ဒီမှာရပ်သွားတယ်အဲ့ဒီနေရာလေးမှာဒီကအပေါ်က5ခုပူးနေတယ်အောက်က4ခုပူးနေတယ်တဲ့နော်အပေါ်က5ခုကိုမီတူယိုးလို့ခေါ်တယ်အောက်က4ခုကိုမီးညောင်ယိုးလို့ခေါ်ပါတယ်တဲ့နော်နောက်ကပူးနေတယ်အဲ့ဒီဟာလေးကမီးညောင်ယိုးက4ယိုးနော်အဲ့ဒါအားလုံးပေါင်းရင်အယိုးပေါင်း33ယိုးဖြစ်ပါတယ်တဲ့เนาะအယိုးလေးတွေ33ယိုးဟုတ်ပြီလားကဲအဲ့ဒါပြီးတော့မှဘေးမှာရှိတာဒါတင်မခွက်ယိုးကြီးဟုတ်ပြီလားဒီတင်မခွက်ယိုးကြီးမှာအခုပေါင်ထိပ်ယိုးဒါပေါင်ကြီးပေါင်ထိပ်မှာအလုံးကြီးမရှိဘူးလားရှိတာအဲမိုက်ခရိုဖုန်းအလုံးလိုပဲအလုံးကဟိုအခွက်ထဲမှာဒီလိုဝင်နေတာတဘောပေါက်ပြီเนาะတောင်းတောင်းချော်မထွက်အောင်ဒီဒီမှာအခွက်ထဲမှာအလုံးကြီးကိုသွင်းထားတာเนาะပေါင်ထိပ်ယိုးကတယိုးခြေစလုံးယိုးက2ယိုးเนาะဒီမှာဂုံချင်းယိုးထက်ထားမယ်တက်တကအောက်မှာဖနောက်တို့ခြေပွားတို့ဖြစ်သွားပြီခဏတခါခဏကကြောယိုးရဲ့ကတ်ရဲ့ဒီမှာတိဆောက်တာလက်ဖြန်ယိုးရှေ့ဘက်မှာကတော့ရင်ညွန်ယိုးเนาะရင်ညွန်ယိုးနဲ့လက်ဖြန်ယိုးကြားမှာခြိတာကတော့လက်မောင်းယိုးဟုတ်ပြီတာလက်မောင်းယိုးက2ယိုးပေါင်ယိုးက2ယိုးအတူတူပဲလက်ဖြန်က2ယိုးခြေစလုံးက2ယိုးဟုတ်ပြီတာသူတို့စဘာဝတိဆောက်ထားတာအခုလက်မောင်းယိုးနဲ့ဒီမှာလက်ဖြံရဲ့အယိုးရှိတယ်မလားအဲ့ဒါကိုဆက်ထားတာကိုအခုကတော့တန်ချိန်နဲ့ဆက်ထားတာပေါ့တဘာဝကတော့အယွတ်နဲ့ဆက်ထားတာခင်ဗျားတို့ကြက်သားတွေအမဲသားတွေမှာအယွတ်မရှိဘူးလားအဲ့ဒီအယွတ်ကအယိုးတစ်ခုနဲ့တစ်ခုပတ်တာလို့ဆက်ပြီးတဲ့သဘောဒီမှာအားလုံးအယွတ်နဲ့ဆက်ရတယ်နော်ဒီမှာအားလုံးအယွတ်တွေပါမယ်အခုကတော့လှုပ်ထားတာမျိုးတန်ချိန်ပဲသဘောပေါက်ပြီနော်အဲ့လိုအယွတ်တွေနဲ့ဆက်ထားမယ်တဲ့နော်သူ့သဘောလေးတွေအဲ့ဒါဒါလေးကိုရှေ့တစ်ချက်လှည့်တော်မယ်တဲ့ဒါကျွန်တော်တို့ကြည့်ရအောင်ရှေ့လှည့်လိုက်တော်မယ်เนาะကဲရှေ့ပြန်လှည့်လိုက်ပြီဆိုတဲ့ခါကျတော့နံယိုးအိမ်မာလေးပဲခုနကလိုဟောဒီအပိုင်းကအယိုးနုကျန်တာကအယိုးမာသူကလည်းပဲအယိုးနုကပြက်သွားပြီဒါပေမဲ့ပြကျင်လို့သူတို့တိဆောက်ထားရတာသဘောပေါက်ပြီเนาะအဲ့တော့ဒီနံယိုးအိမ်ထဲမှာအဆုံနဲ့နှလုံးကိုထည့်ထားလိုက်။ဥသိင်ဥမတွေကိုမထည့်ထားဘူး။ဥသိင်ဥမတွေကိုတင်ပခွေယိုးကထမ်းထားတယ်။သဘောပေါက်ပြီနော်။ဘာကြောင့်ထည့်ထားတာလဲတဲ့။ဒီမှာကြွက်သားတွေဖုံးမယ်။အယိုးတွေဖုံးထားတော့မြုပ်မသွားဘူးလား။အဆုံနဲ့နှလုံးကိုဓာတ်နဲ့တိုက်ရိုက်ထိုးလို့ရှိရင်ချက်ချင်းသေးတယ်။သဘောပေါက်လား။အဲ့ဒါကိုကာဝယ်ဖို့သဘာဝကဘာနဲ့တိဆောက်ထားတာလို့။အဲနံယိုးအိမ်ကပါကာထားရတယ်။ဒီကပိုက်သေးကိုဓာတ်နဲ့ထိုးရင်ချက်ချင်းမသိဘူးခုလို့ရရတဘာဝရဲ့အရေးကြီးပုံတွေပဲသူတို့လှုပ်ထားတာနောက်တစ်ခုကဒီလိုအယိုးနုနဲ့တိဆောက်ထားတဲ့ဒီတခါဒီနံယိုးအိမ်ကအသေးမဟုတ်ဘူးအရှင်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာတက်လိုက်ဆင်းလိုက်လှုပ်လို့ရအောင် elastic ဒီကောင်ကသဘောပေါက်ပြီနော်နံယိုးအိမ်ကအပေါ်တက်လာမယ်ပြန်ဆင်းသွားမယ်အပေါ်ကိုတက်လာမယ်ပြန်ဆင်းသွားမယ်အဲ့ဒီအလုပ်လုပ်နေတယ်အခုအဆုတ်ကတမိနစ်မှအချိန်20ပိန်လိုက်ဖောင်းလိုက်မလုပ်ဘူးလားလှုပ်လာတကယ်တော့အဆုတ်ကလှုပ်တာမဟုတ်ဘူးနံယိုးကလှုပ်ရတာနံယိုးကအပေါ်တက်လာတော့ကားမသွားဘူးလားကားတော့အဆုတ်ကလိုက်ကားလားနံယိုးကပြန်ဖိလိုက်တော့အဆုတ်ကိုပြန်ဖိတာနံယိုးကကားတော့အဆုတ်ကအဲ့ဒါလို့လှုပ်ပေးနေတာနော်နောက်ပိုင်းအသေးစိတ်ပြောမယ်တဲ့နော်ဒါကအကျမ်းပြောနေတာဒီနံယိုးကဒါကတင်မခွေယိုးမှထည့်တယ်ဒါအယိုးတွေပဲကဲအယိုးတွေအကြောင်းပြီးသွားပြီဆိုတဲ့အခါကျတော့ဒီအယိုးဟာအမာခံနဲ့တိဆောက်ထားတယ်အမာခံနဲ့မော်တော်ကားမှာဖရိတ်မရှိလားရှိတာဟိုတကားဖရိန်ကိုမူတည်ပြီးတော့ဘေးကအကာကြီးမထည့်ဘူးလားထည့်တာအင်ဂျင်မထည့်ဘူးလားထည့်တာအဲ့တော့မှလှသွားတယ်အဲ့ဒါနဲ့အတူတူပဲဒီကလည်းပဲစကယ်လီဂျန်ဆိုတာဖရိန်ပဲအခုလမ်းလျှောက်တို့သွားတယ်လာတယ်ဆိုလှုပ်ရှားမှုတွေမရှိတာရှိတာအဲ့ဒီအယိုးကမလှုပ်ရှားနိုင်ဘူးတဲ့သဘောပေါက်လားအမာခံပဲသူကတာဝန်ယူထားတာတဲ့နောက်ဒီအယိုးတွေကြားမှာကြည့်ဝါရှာလေးတွေခံထားတယ်ဘာတီဗရက်ဒစ်မရှိတာရှိတာအဲ့ဒီဟာလေးတွေကခုံလိုက်ပေါက်လိုက်ရင်ကြိုးစွတ်တစ်ခုနဲ့တူထိရင်နားတယ်သဘောပေါက်လားမထိအောင်သဘာဝကဘာခံထားလို့ဝါရှာလေးတွေ
ခံထားတယ်အဲ့ဒါဘာတိပရဒေဆိုခေါ်တယ်အေးအဲ့ဒါလေးတွေပြည့်ကျင်ခါနာတယ်တရားမလို့ခါကိုမမတ်ထားပါလို့ပြောတယ်တချို့ကအောက်မှာထိုင်ပြီးစာရေးကုန်းမရေဘူးလားခါကိုဒီလိုကုန်းလိုက်တဲ့အခါဟောဒီအပြားလေးကိုဒီအယိုးနှစ်ခုကဖိလိုက်တယ်ဖိပါဖိပါမြန်ရင်ပြားသွားရောသဘောပေါက်လားမသိဘူးအေးအဲ့လိုပြောနေတာပြားသွားတော့နောက်ဆုံးဖိရင်အယိုးချင်းထိရင်မနာဘူးလားနာလားအေးအဲ့ဒါပြောနေတယ်တရားမလို့ဆရာဝန်ကြီးကမမတ်ထိုင်မှာအမြဲတမ်းဒီလိုမလုံပါနဲ့အေးသူတို့အဲ့လိုပြောနေတာကအတွင်းပစ္စည်းတွေရဲ့ပိုချာကိုလွဲသွားရင်ဒုက္ခဖြစ်မှာဆိုလို့တဲ့အဲ့လိုသူပြောတာအဲနီကုံးချွတ်ရင်အယိုးစီလှုပ်ရှားနိုင်သောမရှိပါအမာခံဖြစ်တဲ့တိဆောက်တယ်ကဲအယိုးကကူညီထားတာကဟောဒီအယိုးထဲမှာချင်းစီရှိသေးတယ်ဘာရှိတော့အဲစက်သားတွေမှာမရှိရရှိတာချင်းစီအဲ့ဒီချင်းစီကဘာလုပ်တယ်တဲ့ခုနကခန္ဓာကိုယ်မှာသွေးတွေမရှိရရှိတာအဲ့ဒီသွေးတွေကကလစီတွေမပြက်ဘူးလားပြက်လားပြက်တယ်လို့ပဲသွေးညီဥရရလည်းသေဆုံးကုန်တယ်ဘောပေါက်ပြီလားသေဆုံးကုန်ရင်အစ်စ်မလို့ဘူးလားလို့လားဟောဒီချင်းစီကထုတ်ပြီးတယ်ဟောသူမှစနစ်ကြီးကြည့်ပြီးသားခင်ဗျားတို့ဘာမှလုပ်စရာမလိုဘူးဟုတ်ပြီလားသေဆုံးစားတဲ့သွေးကိုအစ်စ်စားထုတ်ပေးတာဘယ်သူကထုတ်ပေးတာတော့အယိုးရဲ့ချင်းစီကထုတ်ပေးတယ်အဲ့ဒီအလုပ်တော့သူလုပ်ပေးတယ်အယိုးကအမှန်ကန်ပဲလှုပ်ရှားမှုမရှိဘူးအဲအဲ့ဒီအယိုးပေါ်မှာကြွက်သားတွေဖုံးရတော့မယ်နော်အခုလာပြီအခုသင်မှာအယိုးလားကြွက်သားလားအဲကြွက်သားတွေအားလုံးက600ကျော်ရှိတယ်ဟောကြွက်သားအကြီးအတွက်ကိုပြောတာကဲအဲ့ဒါလေးတွေကိုဆက်ပြီးတော့ဆွေးနွေးမယ်တဲ့ကဲကျွန်တော်တို့ဒီကျွတ်သားတွေဆိုတဲ့အခါကျတော့ဒီဘက်ပုံကိုကြည့်ကျင်တယ်เนาะဒီဘက်ပုံလေးကိုဒါလေးကိုမြင်တယ်မလားဒီပုံလေးကိုကျွန်တော်တို့ကြည့်မယ်ဒါကျွတ်သားတွေပဲအရေကုံကိုခွာလိုက်ရတယ်ဘာကိုခွာလိုက်တာတော့အရေကုံကိုခွာလိုက်တဲ့အခါကျတော့ကျွတ်သားတွေကအဲ့လိုအမြောင်းလိုက်အမြောင်းလိုက်ရှိတယ်အစင်းလိုက်အစင်းလိုက်ကျွတ်သားတွေကเนาะအဲ့ဒါတွေကအမဲသားမှရှိတဲ့ကျွတ်သားတို့အတူတူပါပဲတဲ့เนาะအသားတွေအားလုံးကအရေကုံဖုံးထားဆိုတာလှတာဒီပုံရဲ့အဓိပ္ပာယ်ကိုပြောမယ်တဲ့ဒီဘက်ချမ်းမှာပထမဆုံးအရေကုံမရှိတာရှိတာအဲပေါ်ကအရေကုံကိုခွာလိုက်တော့ဘာတွေတွေ့တော့ကျွက်သားတွေတွေ့တယ်အကယ်၍အဲ့ကျွက်သားကိုဖယ်မယ်ဆိုရင်လေဟောဒီဘက်ကအတိုင်းမြင်ရမယ်ဟုတ်ပြီလားကျွက်သားကိုဖယ်မယ်ဆိုဘာတွေမြင်လို့အယိုးတွေဒီမှာစီးနေတာဓာတ်ကြောတွေဒါတွေကြတော့သွေးကြောမဟုတ်ဘူးเนาะအဲ့ကျွက်သားတွေနဲ့ဖုံးနေတာဓာတ်ကြောတွေရှိပါလေတဲ့သူကဒါကိုရှင်းပြတာအခုပြောချင်တာကတော့ခန္ဓာကိုယ်ရဲ့အယိုးတွေကိုဘာတွေဖုံးထားတော့ကျွတ်သားတွေဖုံးတာလေကျွတ်သားပေါင်းဘယ်လောက်ရှိတူ600ကျော်ရှိတယ်ကောင်းပြီနော်600ချင်းလေပင်းမှာရောကျွတ်သားမရှိတာရှိတာရှိတယ်မေရိုးမှာရောကျွတ်သားမရှိတာရှိတာရှိတယ်ဒီမေရိုးမှာကျွတ်သားရှိတယ်လေပင်းမှာကျွတ်သားရှိတယ်ကဲလေပင်းကျွတ်သားအကြောင်းပြောမယ်လေပင်းကဒီတိုင်းပဲထမ်းထားတာလေပင်းကြီးဘယ်ဘက်ညာဘက်မစောင်းဘူးလားစောင်းလားအဲအဲ့လိုစောင်းဖို့ဆိုရင်ဒီဘက်ကျွတ်သားနဲ့ဆိုင်တယ်ဟာဒီကျွတ်သားကဆွဲယူလိုက်တယ်စောင်းသားမယ်ညာဘက်ကကြွက်သားရှော့ထားရတယ်သဘောပေါက်လားဘယ်ဘက်ကိုခေါင်းဆောင်ကြည့်ရင်ဘယ်ဘက်ကြွက်သားကဆွဲယူပါလေညာဘက်ကြွက်သားကရှော့ထားလိုက်တယ်ညာဘက်ကိုဆောင်းမယ်ဆိုရင်ညာဘက်ကြွက်သားကဆွဲမယ်ဘယ်ဘက်ကရှော့တယ်ရှေ့ကိုငိုက်မယ်ဆိုရင်လေပင်အောက်ကကြွက်သားကဆွဲမယ်ဂုတ်ကရှော့တယ်အပေါ်မော့မယ်ဆိုရင်ဂုတ်ကဆွဲတယ်လေပင်ကရှော့တယ်လေးခုစလုံးလှည့်ရင်လေးခုစလုံးကအဲလိုက်ပြီးတော့လုတ်တာဒီလိုဆိုရင်အယိုးကြီးလှုပ်နိုင်တာလားကြွက်သားကလှုပ်ပြတာလားအဲ့ဒါလို့ပြောနေတာရုပ်ချင်းတာဝန်ချင်းတူးကိုမတူတဲ့အယိုးကအမှားကံပဲတာဝန်ယူတယ်လှုပ်နိုင်တာမဟုတ်ဘူးတဲ့ဟုတ်ပြီလားကြွက်သားကတော့အယိုးကြီးကိုလှုပ်အောင်လှုပ်ပေးလိုက်တယ်အဲ့ဒီမေးရုံးကကြွက်သားတွေမရှိလားရှိတာရှိတယ်အဲ့ဒီကြွက်သားတွေလှုပ်လို့ဒီပစာကြီးလှုပ်တာလေဒီကြွက်သားတွေကအပေါ်တက်တက်ပြီးတော့မရိုက်ဘူးလားရိုက်လားရိုက်တဲ့တဲ့ကြောင့်ဒီအောင်မေးရုံးကြီးကအပေါ်တက်မကဘူးလားကတ်လားအဲ့လိုကတ်တာကျွတ်သားတွေကလှုပ်နေတာသဘောပေါက်ပြီနော်ကျွတ်သားလှုပ်မှအခုကဲခင်ဗျားတို့မျက်နှာမှာမျက်ခုံးမွေးလေးမရှိဘူးလားရှိတာမျက်ခုံးမွေးကအယိုးပေါ်မှာပေါက်တာလားကျွတ်သားပေါ်မှာပေါက်တာလားမျက်ခုံးမွေးကိုမျက်ခုံးလေးကိုပင့်ကြည့်တယ်မရောလိုက်ရမျက်စာပစ်တယ်ဆိုတာအယိုးကပစ်တာလားကျွတ်သားကပစ်တာဟောအဖြေထွက်သွားပြီဟုတ်ပြီလားအယိုးကမလှုပ်နိုင်ဘူးသဘောပေါက်လားကျွတ်သားကလှုပ်နိုင်တာမျက်စာပြစ်တယ်ဆိုတာအယိုးလားကျွတ်သားလားကျွတ်သားဟုတ်ပြီလားအခုမျက်နှာမှာကျွတ်သားတွေမရှိတာရှိတာအဲမျက်နှာမှာကျွတ်သားတွေရှိတော့ကျွတ်သားတွေကြောင့်ပုံသဏ္ဍာန်မပေါ်လားပေါ်လားအယိုးကြီးကပေါ်လားဟုတ်ပြီလား
ကဲကျွတ်သားတွေကိုကြည့်ရင်ရီးတယ်တီးတယ်မရောက်လာရလားကဲအာရပါရင်ပဇာဟပြီးတော့ဟဲဟဲဟဲရီလို့မရောက်လာရလားရီရတယ်ဟာကျွတ်သားတွေနဲ့ဆိုတော့ရီမမတည်လားတည်လားတကယ်ဒီအယိုးကြီးကိုပဇာဟပြီးရီခိုင်းမယ်ရီဟိုလေတော့သူရီးနေတာလေကဲရီးရဆိုတာအယိုးကတရုပ်ဆောင်တယ်လားကျွတ်သားကတရုပ်ဆောင်တယ်လားเอ้งาก็ตะยุบส่องน่ะบ่ฮู้บดุก็ตะยุบส่องน่ะรู้เอ้ไอ้ห่าเนี่ยกูตีเสียจนพะยันรู้ရှင်းပြနေတာตะบาวะဟုတ်ပြီล่ะยุบဆိုတာသူ့ยุบကသူ့တာဝင်သူอยู่อ่ะดิอโยก็อยู่လို့မอยากဘူးอโยก็ပြုံးလို့ရကိုမอยากဘူးပြုံးနေแม่เลยဆိုတာอโยရဲ့အလုတ်လားจွတ်သားရဲ့အလုတ်လားเอ้จွတ်သားရဲ့အလုတ်ဟုတ်ပြီล่ะအဲ့ဒါเจ้าမလို့ဒီจွတ်သားတွေလှုပ်တော့มาอ๋อจွတ်သားလှုပ်တာကြည့်ပြီးတော့มาခင်ဗျားတို့တော့จွတ်သားလှုပ်တယ်မထင်ဘူးပေါ့ဟာဟိုမျိုးသမီးတွေပြုံးနေတယ်အမေအမျိုးသမီးပြုံးနေလားကြွတ်သားပြုံးနေလားဟုတ်ပြီနော်အဲ့ဒါရုပ်အကြောင်းကိုပြောပြနေတာကဲနောက်ပြီးတော့ဒီမှာကြည့်ခန္ဓာကိုယ်မှာဒီကြွတ်သားတွေမရှိလားရှိတာဒီဒီနံရိုးအိမ်ကြီးမှာကြွတ်သားမရှိလားရှိတာအဲရှိတဲ့အခါမှာဒီလိုဒီလိုဆွဲလှဲတာအဲ့ကြွတ်သားလှဲတာမဟုတ်ဘူးလားဟုတ်လားခင်ဗျားတို့တရားထိုင်တော့မမတ်ထိုင်လို့မပြောလားပြောလားမမတ်ထိုင်ဆိုတော့စထိုင်ရင်မမတ်ဘူးလားမတ်တာမတ်တယ်ဆိုတာခန္ဓာအိမ်ကြီးကိုမတ်အောင်လို့ဘေးဘက်ကြွတ်သားကလည်းဆွဲတောက်တယ်ဝမ်းပိုက်ကျွတ်သားကြောကျွတ်သားဟန်ချက်ညီကြတော့မတ်မသွားဘူးလားအဲခင်ဗျားတို့စားထိုင်ကြတော့ကမ္မထမ်းဆရာအော်လိုက်တော့မတ်နေကြ15မိနစ်ကြတော့တယောက်မှမမတ်တော့ဘူးဘယ်လိုဖြစ်ကုန်လို့အဲကမ္မထမ်းဆရာငါယောဂီကြီးအိမ်မက်တော့မက်နေပြီဆိုပြီးတော့ကျမ်းမြို့ဒုံးနဲ့လို့လို့ဘာဖြစ်တော့အဲငါကလှုပ်တယ်လားကျွတ်သားကလှုပ်တယ်လားအဲ့ဒါတွေသိဖို့မလိုလားလို့လားအေးအဲ့ဒီဟာဒီသဘောပေါက်နေတာလူခန္ဓာကိုယ်မှာအလုံးလုံးနေတာကဲကြွက်သားတွေလက်မောင်းတွေကွေးတာဆန်တာပြောမယ်အခုဒီမှာကြည့်ဒီပုံနဲ့တင်တော့မယ်နော်လက်မောင်းတွေကွေးခြင်းဆန်ခြင်းအကြောင်းကိုလေ့လာကြရအောင်တဲ့ဒီကကွေးနေတာဒါကဖြောင်းတာနော်အေးအဲ့ဒါဒီနည်းနည်းပြီးပြလိုက်ပါဦးပြဒီဒီလက်မောင်းလေးတွေအကြောင်းကိုသင်ရအောင်ဒီမှာကလက်မောင်းရိုးတရိုးပဲရှိတယ်လက်ဖြန်ရိုးနှစ်ရိုးမရှိဘူးလားရှိတာဟုတ်ပြီနော်ဒီမှာကြည့်ဒီမှာကအဓိကကြွတ်သားကြီးဒီအဓိကကြွတ်သားကြီးဟာလက်ဖြံရိုးမှာချိတ်ထားတယ်တခြားကြည့်မချိတ်ထားလားချိတ်တာလက်ဖြံရိုးမှာချိတ်ထားပြီးတော့ကြွတ်သားအလုံးကြီးမကြည့်ဘူးလားကြည့်တာကြည့်ပြီးတော့လက်မောင်းရိုးရဲ့ဓာတ်မှာမချိတ်ထားဘူးလားချိတ်ထားတယ်နော်ဒါကကြွတ်သားတစ်ခုဟောဒီတရောင်စစ်ကိုကြည့်မယ်တရောင်စစ်ကိုနောက်မှာကြွတ်သားတစ်ခုရှိတယ်ဒီတရောင်စစ်မှာကြွတ်သားကြီးချိတ်မထားဘူးလားလာပြီးလက်ဖြံကိုလာမချိတ်ဘူးဟောဒီမှာချိတ်ထားတာဒီတရောင်စစ်မှာမချိတ်ဘူးနော်ဒီအောက်ကဒုတိယအယိုးမှာချိတ်ထားတယ်တွေ့လားအဲချိတ်ထားတဲ့အခါမှာလက်မောင်းလေးကိုကိုွေးကျင်တယ်ဆိုတဲ့အခါမှာဟောဒီအတွင်းကျွတ်သားကဆွဲလိုက်တယ်ဘယ်ကဆွဲလိုက်တာလို့အတွင်းကျွတ်သားကဆွဲလိုက်တော့ပါမသွားဘူးလားတိုးသွားတယ်ကျွတ်သားကရှည်နေတယ်တိုးသွားတော့ကျွတ်သားကဖောင်းသွားတယ်တွေ့လားဖောင်းသွားတာတိုးလို့ဖောင်းသွားတာပြန်ဆန်းလိုက်တော့ဒီလိုရှည်သွားတယ်ဟုတ်ပြီလားတိုးလိုက်တော့သူ့ကိုဆွဲမမသွားဘူးလားမသွားတယ်တံတောင်စစ်ကဟာအလိုက်တင်လျှော့သွားတယ်တွေ့လားအဲ့လိုပြလားပြန်ပြီးတော့ဆွဲမယ်ဆိုတဲ့အခါကျတော့ तू ကရှော့ချလိုက်တယ်တံတောင်စစ်ကပြန်ပြီးတော့ဆွဲလိုက်ရတယ်သဘောပေါက်ပြီနော်အဲ့ဒါကြောင့်လက်မောင်းမှာရှိတဲ့ကျွတ်သားကကိုွေးမယ်ဆိုအတွင်းကဆွဲလိုက်တယ်အပြင်ကရှော့ထားတယ်ပြန်ဆက်မယ်ဆိုအပြင်ကရှော့တယ်အတွင်းကရှော့လိုက်တယ်အဲ့ဒါလိုပဲဒီလက်ချောင်းလေးတွေမှာလည်းပဲတင်တန်ခေါ်တဲ့ကျွတ်သားလေးတွေအမြင်လေးတွေဟောဒီလက်ချောင်းလေးတွေမှာရှိတဲ့အမအဖြူရောင်လေးတွေကျိုးလေးတွေတို့ကတ်ထားတာကျွတ်သားအမသားလေးတွေပဲလက်ချောင်းလေးတွေပါသဘောပေါက်လားအဲ့ဒါလေးတွေအားလုံးကဆွဲလိုက်ရင်လက်ကလေးတွေကပွေးသွားတာအပေါ်ကလျှော့ထားတယ်ပြန်ဖြတ်မယ်ဆိုရင်လက်ခုံကကျွတ်သားကဆွဲတယ်အတွင်းကလျှော့တာအဲ့ဒါလို့ကျွတ်သားကခိုင်းတော့မှအယိုးတွေအားလုံးကလှုပ်ရှားနိုင်တာသဘောပေါက်ပြီဒါလက်မောင်းကွေးတာဆန်းတာဒီလက်ကွေးတာဆန်းတာအဲ့ဒါကြောင့်ခြေထောက်ကြီးဘယ်လန်းနဲ့ညာလန်းနဲ့မလောင်လန်းလားလားအဲ့ဒါကြောင့်မလို့တင်မကျွတ်သားကိုအကြီးဆုံးတိဆောက်ထားတယ်ခြေထောက်တစ်ခုလုံးကိုမဖို့အတွက်သူကအားကောင်းရတယ်သဘောပေါက်ပြီလားအဲ့ဒါကြောင့်ခြေထောက်ကွေးတာဆန်းတာလဲကျွတ်သားတွေပဲကျုံလိုက်ဆန်းလိုက်ကျွတ်သားရဲ့သဘောကဒီလိုကျုံမယ်ပြန်ဆန်းမယ်ကျုံမယ်ဆန်းမယ်အလုတ်ကိုကျွတ်သားတိုင်းကလုတ်တက်တယ်တဲ့သူကရှင်းပြနေတယ်နော်ကဲအခုကျွတ်သားနဲ့အယိုးကိုနှိုင်းချလိုက်ရင်အယိုးဒီခန္ဓာကိုယ်၌အမာခံအဖြစ်သာတာဝန်ယူသည်အယိုးတွေဤလှုပ်ရှားမှုကိုတော့ဘသူကတာဝန်ယူတော့ကျွတ်သားတွေကတာဝန်ယူတယ်အေးအဲ့ဒါလေးတွေသဘောပေါက်ပြီတဲ့အဲ့ကဲအခုကျွန်တော်တို့ဓာတ်ကြောတွေအကြောင်းကိုဆက်သင်တော့မယ်နော်ခန္ဓာကိုယ်မှာဓာတ်ကြောတွေရှိတယ်ဓာတ်ကြောတွေကလျှက်စစ်တက်သွားနေတယ်ဘာတွေသွားနေတာလဲလ
တက်စတာသွားနေတယ်ဟိုပုံမှန်ကြည့်အောင်ဓာတ်ကျော်တယ်ဒီပုံမှန်ကြည့်မယ်ဆိုအုံနောက်ကြီးမရှိဘူးလားရှိတာဒီမှာဖွင့်ပြထားတယ်ဒီမှာအုံနောက်ကိုဖွင့်ပြထားတယ်အုံနောက်ထဲကဓာတ်ကျော်တွေကစီးဆင်းလာပြီးတော့ဒီကြောရိုးကြီးမရှိဘူးလားရှိတာခုနကကြောရိုးအစ်စ်ကလေးတွေမထပ်ဘူးလားထပ်လာအဲ့ဒီကြောရိုးအစ်စ်ကလေးတွေထဲမှာအုံနောက်ကနေပြီးတော့ဟောလို့ဓာတ်ကျော်အထုပ်ကြီးမြုပ်ထားတာသဘောပေါက်ပြီနော်ဒီကြောရိုးကြီးထဲမှာဓာတ်ကျော်အထုပ်ကြီးမြုပ်ထားတယ်ဟောဒီကြောရိုးထဲမှာဒီလိုမြုပ်ထားတာသဘောပေါက်လားအဲ့ဒီဘ ਹੁ ဓာတ်ကျော်ကြီးကိုမူတည်ပြီးတော့မှလက်ဝဲဘက်မှာထွက်လက်ရဘက်မှာထွက်အဲ့လိုဓာတ်ကျော်တွေကဖြာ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 ပြီးတော့ထွက်သွားမှာသဘောပေါက်ပြီနော်ပြီးတော့မှလက်ချောင်းတွေအကုန်လုံးခန္ဓာကိုယ်အနှံ့မှာအဲ့ဒါလိုဓာတ်ကျော်တွေသွားလိုက်မယ်တဲ့နော်အဲ့တော့ဓာတ်ကျော်တွေအားလုံးကိုကြည့်မယ်ဆိုရင်တဲ့ခေါင်းပိုင်းမှာဓာတ်ကျော်ကဟောသူကရှင်းဥခေါင်းပိုင်းမှာဓာတ်ကျော်က12စုံရှိတယ်ပညာရှင်တွေကလေ့လာထားတယ်ခန္ဓာကိုယ်မှာက30နဲ့တစုံရှိတယ်ဓာတ်ကျော်တွေအလုံးပေါင်းလိုက်ရင်ဓာတ်ကျော်က40နဲ့3စုံဒါကတော့အစုံလိုက်ကိုသူတို့မှတ်တမ်းတင်ထားတာသဘောပေါက်ပြီနော်အဲ့ဒီဓာတ်ကျော်တွေအလုံးမှာဘာတွေစီးဆင်းနေရမှာတော့လျှာစိတ်ဓာတ်တွေစီးဆင်းမယ်အဲ့ဒီဓာတ်ကျော်တွေကဒီမမမြင်တဲ့ကြွက်သားတွေထဲမှာမြုပ်နေတယ်ဟောဓာတ်ကျော်တွေကဘာမှမြုပ်နေတော့အဲ့ကျွသားတွေထဲမှာမြုပ်နေတယ်သဘောပေါက်ပြီနော်အဲ့ဒီဓာတ်ကျော်တွေဟာခန္ဓာကိုယ်အတွက်ဆရာကြီးတဲ့ဟောအခုသင်တော့မှာနော်ခုနကတော့ဒါသူ့အစုံလေးတွေကိုဖော်ပြပြီးပြီအခုဓာတ်ကျော်တွေဟာခန္ဓာကိုယ်မှာခေါင်းပိုင်းမှာလက်ရှိတယ်တကူလုံးမဲ့ရှိတယ်အဲ့ဒီဓာတ်ကျော်တွေထဲမှာလျှက်စစ်ဓာတ်တွေသွားနေတယ်အဲ့ဒီလျှက်စစ်ဓာတ်သွားနေတဲ့ဓာတ်ကျော်ကိုအဖွဲ့၃ဘွဲ့ခွဲပြီးတော့လေ့လာမယ်ကျွန်တော်တို့ပထမအဖွဲကိုပါဠိလိုဇီဝိတဓာတ်ကျော်ဩပထမအဖွဲကိုဇီဝိတဓာတ်ကျော်လို့ခေါ်မယ်အင်္ဂလိပ်လိုတော့ autonomic nerve လို့ခေါ်တယ်အဲပထမအဖွဲဇီဝိတဓာတ်ကျော်အဲဒုတိယကအလုတ်လုတ်တဲ့အခါလုတ်တဲ့အတွက်ကြောင့်ကမ္မဓာတ်ကျော်သူ့ရောမော်ဒန်နပ်လို့ခေါ်မယ်အဲနံပါတ်3 The Tempo ဓာတ်ကျော်ဟောအဲသူ့ကိုတော့ sensory nerve လို့ခေါ်မယ်တဲ့နော်တဲ့အဲ့ဓာတ်ကျော်အဖွဲ့၃ဘွဲ့တဲ့နော်ပထမဓာတ်ကျော်က autonomic nerves လို့ခေါ်မယ်ဒုတိယဓာတ်ကျော်ကတော့ motor nerves တတိယကတော့ sensory nerves ပထမဟာကဇီဝိတဓာတ်ကျော်ဒုတိယဟာကကမ္မဓာတ်ကျော်တတိယဟာသတိပုတဲ့ဓာတ်ကျော်တဲ့ဇီဝိတလို့အဓိပ္ပာယ်ကရှင်ချင်းပြောတာဟုတ်ပြီလားရုပ်ခန္ဓာရှင်အောင်အကူအညီပေးနေတဲ့ဓာတ်ကျော်တစ်ခုရှိတယ်တဲ့အဲ့ဒါကိုဇီဝိတဓာတ်ကျော်ဟောကမ္မဓာတ်ကျော်ကအခုလက်တွေမြောက်လိုက်ခြေတွေမြောက်လိုက်မခိုင်းလားခိုင်းလားအဲ့ဒါကမ္မဓာတ်ကျော်ကလုပ်တာဟုတ်ပြီလားအဲကမ္မဓာတ်ကျော်နေသရေမိုးတဲ့ဓာတ်ကျော်ကတွဲပြီးတော့အလုပ်လုပ်မယ်တဲ့နော်ဒါအကျမ်းပြောတာအခုဇီဝိတဓာတ်ကျော်အကြောင်းကိုကျွန်တော်ရှင်းပြတော့မယ်တဲ့နော်ဇီဝိတဓာတ်ကျော်ဟာကျွန်တော်တို့အုံနောက်ထဲကနေပြီးတော့ဓာတ်ကျော်တွေကလာတာနော်ဒီဓာတ်ကျော်တွေကဒါလူရဲ့ဥကောင်းဒါကညာဘက်ချမ်းကိုကြည့်လိုက်ရင်အုံနောက်ကြီးတွေ့မယ်ဟုတ်ပြီလားဒါညာဘက်ချမ်းရဲ့အုံနောက်ပဲဟုတ်ပြီလားအဲ့ဒီအုံနောက်ကြီးဒါအုံနောက်အကြီးကြီးဒါအုံနောက်အသေးသေးဒါကအုံနောက်ကအညာနော်အဲ့ဒီအညာကဓာတ်ကျော်ကအခုကြောရိုးကြီးတစ်လျှောက်မှာဒီလူဆင်းလာလိမ့်မယ်ဟုတ်ပြီလားအဲ့ဒီမှာဘေးဘက်တူဖြာထွက်မှာအုံနောက်ထဲကလျှက်စစ်တတ်နဲ့ဓာတ်ကျော်လာဘူးဒါကအုံနောက်အကြီးဒါကအုံနောက်အသေးဟုတ်ပြီလားဒီအုံနောက်သေးရအခုခင်ဗျားကိုခန္ဓာကိုယ် balance လုပ်နေတာမပြိုမလဲအောင်လိုက်ပြီးထိန်းကျောင်းတာဒီအုံနောက်သေးဒီမှာကတော့မြင်ကိစ္စတွေကြားကိစ္စတွေစဉ်းစားတဲ့ကိစ္စတွေတွေးတဲ့ကိစ္စတွေကိုကူညီတယ်ဒီအုံနောက်ကြီးရဟုတ်ပြီလား
အဲ့ဒီဓာကျော်ကြီးကနေပြီးတော့ဒီကျော်ယိုးတစ်ယောက်ဆင်းသွားမှာတဲ့ဒါကညာဘက်ဥနာဟုတ်ပြီလားအဲ့ဒါကတော့ဘယ်ဘက်ဥနောက်ပဲတဲ့ဥနောက်ကိုထုတ်လိုက်တာဟုတ်ပြီလားထုတ်ပြလိုက်ပြီနော်ဒါဘယ်ဘက်ချမ်းတဲ့ဒီဘက်ကချမ်းဆိုတော့ဒါညာဘက်ချမ်းပေါ့နော်ခုနကဘယ်ဘက်ချမ်းဒါဦးနောက်ကအဲ့အတိုင်းပဲပေါ့နော်ခင်ဗျားတို့ကောင်းထဲမှာရှိတာဒီအရွယ်လောက်ပါပဲတဲ့ဒီထွက်နေတာကဦးနောက်ရဲ့အညာနော်အခုဇီဝိတတကြောကလျှက်စစ်တက်ဒီဟောရီကနေထွက်နေလိမ့်မယ်ရန်နေပြီးတော့ခန္ဓာကိုယ်ဟုတ်ပြီလားကဲအဲ့ဒီအကြောင်းညာတွေကိုဆွေးနွေးကြရအောင်တဲ့နော်အဲ့ဒီဇီဝိတတကြောကလျှက်စစ်တက်ဒီထွက်တဲ့ဟာကိုဆွေးနွေးမယ်တဲ့ကျွန်တော်တို့แต่ดิชีวิตตัจโจหาคุณน่ะอายุยืนอยู่ล่ะไม่อยากเนาะดิอายุยืนธรรมนี้ขนาดทาเลยอ่ะแต่ชีวิตตัจโจไอ้อไปนี้ตะไปนี้ปีละเอาပြောละเองเนาะไม่สู้แต่ตัจโจหาทุกข์เนี่ยคือดีหน้านี้อยู่ขึ้นมาอย่างอย่าพี่เราတို့ดีရင်ကောင်းเนี่ยมาอสงในในလုံးရှိတယ်เนาะตบท้ามั้ยဒီมาจွတ်သားนี่ไม่พ้นล่ะพ้นล่ะခုနကခုနကဇီဝိတတကြောဟိုက်ကျွတ်သားထဲမှာရောက်နေတယ်သဘောပေါက်ပြီနော်ကျွတ်သားကနန်ယိုးကိုအုပ်ထားတယ်အုံနောက်ကနေကြောယိုးတစ်ချက်ဖျက်စစ်တက်တယ်လာမယ်ပြီးရင်ရင်ညွန်ယိုးလေးကိုဖျက်စစ်တက်တယ်ဝင်လာလိုက်တယ်တကြောကအဲ့ဒါဇီဝိတတကြောပဲသူ့အပြင်ဒါယာဖရန်ဆိုတဲ့ခါမှာလဲဇီဝိတတကြောထည့်ထားတယ်အဲ့တော့ဇီဝိတတကြောကဖျက်စစ်တက်ခိုင်းလိုက်တာနဲ့တပြိုင်တည်းပဲကျွတ်သားတွေကကြုံရင်းဆန်ရင်းအလုလုရတာဟောကျွတ်သားတွေကခொနဲ့ကကြုံနေဆန့်နေဆိုတာသူ့အလိုလိုမလုပ်နိုင်ဘူးတဲ့သူ့ကိုဘသူကခိုင်းရတာတော့ဓာကျော်ကခိုင်းရတာတဲ့ပြောတော့ဓာကျော်ကလျှက်စစ်တဲ့နဲ့ခိုင်းတော့မှယင်ဘက်မှာရှိတဲ့ကျွတ်သားတွေကကြုံလိုက်ဆန့်နေဘလို့လားလောက်လားလောက်တော့မှယင်ဘက်နဲ့အယိုးနဲ့ကတ်ထားတာကတ်ထားတော့မှအယိုးတွေကတက်လိုက်ဆင်းလိုက်လောက်တာအယိုးကသူ့အတူမလုပ်နိုင်ဘူးဟုတ်ပြီလားအဲ့တော့အယိုးကြီးလှုပ်ဖို့ကြီးဘသူကဆရာကြီးတော့ဓာကျော်ชีวิตตัจโจอ่ะเสียเจตน์เนี่ยไข่တော့จွတ်သားတွေကကျုံလိုက်ဆန်းလိုက်အဲ့တော့မှနန်ယိုးအိမ်ကြီးကတက်လိုက်ဆင်းလိုက်အဲ့တော့မှအဆုတ်ကြီးကပိန်လိုက်ဖောင်းလိုက်အဲ့တော့မှလေကဝင်လိုက်ထွက်လိုက်ဟောမမြင်ဘူးလားမြင်လားအဲ့လိုသွားနေတာခင်ဗျားတို့ညအိတ်လေးပဲအုံနောက်ဘဟုဝါနေပြည့်စစ်တက်လွတ်ထားတယ်လွတ်ထားတော့ဒီထဲမှရောက်တော့ပြည့်စစ်တက်ကမခိုင်းဘူးလားခိုင်းတာခင်ဗျားသာအိတ်နေတာပဲသဘောပေါက်သားပြည့်စစ်တက်ကဂျင်းမမှန်ခိုင်းတော့จွတ်သားတွေကကျုံလိုက်ဆိုင်လိုက်လုတ်တယ်နန်ယိုးအိမ်ကြီးကတက်လိုက်ဆင်းလိုက်အဆုတ်ကပိန်လိုက်ဖောင်းလိုက်အဲ့တော့လေရပဲတို့ဝင်လိုက်ထွက်လိုက်တယ်လုံနေတာတဲ့အိမ်နေတုံးမှလည်းငါလုတ်တာမဟုတ်ဘူးတဲ့အုံနောက်ကလည်းမအိပ်ပါဘူးတဲ့သဘောပေါက်ပြီနော်အုံနောက်ကိုရှင်အောင်သွေးတွေကပို့ထားတော့မရှင်ဘူးလားရှင်လားရှင်တော့လျှက်စစ်တက်တွေမထွက်ဘူးလားထွက်လားထွက်တော့အဲ့ဓာကျော်တွေကနန်ယိုးမခိုင်းဘူးလားခိုင်းလားခိုင်းတာတဲ့အဲ့တော့ရုပ်တွေအစင်းစင်းပူပေါင်းပြီးတော့အဲ့ဒါလိုအလုံးလုံးနေတယ်ဆိုတဲ့ပညာရည်ကြီးကိုကျွန်တော်တို့မသိသောအခါဟုတ်ပြီလားအာနာပါနာကိုလှုပ်တာဘသူလှုပ်တယ်လို့ထင်တော့ငါလှုပ်တယ်လို့ထင်နေအဲ့လားအခုခင်ဗျားတို့လေရှူတော့မှဘသူရှူတယ်လို့ထင်တော့ငါရှူတယ်လို့ထင်နေတဲ့အဲ့နေတော့ဘသူရှူတော့သူ့ဟာသူရှူနေတယ်အခုရောငါရှူတာသူ့ဟာသူရှူနေတာအခုလည်းသူ့ဟာသူရှူနေတာပဲတဲ့ပညာရှင်တွေကပြောတယ်အဲ့ဒီငါကိုသာအသက်မမှန်ရှူဆိုရင်အဲ့လူတွေအကုန်သေးကုန်ရောတဲ့ရှူဖို့မေ့နေလို့ပုပ်ဘူးလားဟုတ်လားတယောက်နဲ့တယောက်ရံဖြစ်နေရှူမှလားရံဖြစ်နေမှာအဲ့တော့ရှင်မလားတည်သွားမှာအေးအဲ့တော့သဘာဝကလုံနေလို့ရှင်နေဆိုတာကိုတခါဘူးမှသဘာဝအကြောင်းတွေကိုသင်မထားတော့သိကိုမသိတော့ဘသူကပဲအားကောင်းနေတော့ငါဆိုတဲ့အတ္တကပဲအားကောင်းနေတယ်တဲ့ကဲအခုအရေးကြီးတဲ့အပိုင်းကိုဒီနေ့ကပြောခဲ့တဲ့ဟာလေးတွေကျမြေကြီးဆိုတာမရှိဘူးလားရှိတာကဘာမြေကြီးခင်ဗျားတို့ကျွန်တော်တနေ့အသင်ပြီးပြီညီတော်အာနန္ဒာနဲ့စကားမပြောဘူးလားပြောတာလေထုမဖုံးလားဖုံးလားမိုင်ဘလောက်တော့မိုင်900ဩအဲ့ဒါဒီအားလုံးဟာခင်ဗျားတို့ရဲ့အာနာပါနနဲ့ဆက်သွယ်နေတယ်ဘုရားပြောတာငါမဟုတ်ဘူးဆိုတာတွေဟာအဲ့ဒီပညာတွေနဲ့သင်တော့မှငါမဟုတ်ကြောင်းတိတိကျကျသိတော့မှတဲ့သဘောပေါက်ပြီနော်အဲ့ဒါညီတော်အာနန္ဒာမေးလို့ကဘာကြီးမှဘာတွေဖုံးတာတော့လေတွေဖုံးထားတယ်เนาะအခုဆိုရင်ဒါမိုင်900အထိရှိတယ်လေတူကအခု10မိုင်လောက်ဆိုတဲ့နေရာမှာပဲခင်ဗျားမိုးတိမ်တွေရှိတယ်ခင်ဗျားတို့အခုမှကောင်းကင်မှာတိမ်နေမတူလားတွေ့လားအဲ့ဒါတွေက10မိုင်ဝင်းကျင်မှာပဲရှိတာဟုတ်ပြီလား
အဲ့ဒါကြောင့်မို့မိုးရွာမယ်လေတိုက်မှာဆယ်မိုင်အောက်မှာပဲတိုက်မယ်ဆယ်မိုင်ထက်မှာဘယ်တော့မှမိုးမရွာဘူးအဲ့ဒါမိုးမရွာခြင်းဆယ်မိုင်ထက်မှာတက်ပြီးအိမ်ဆောင်နေခဒါသဘာဝပညာကိုပြောနေတာသဘောပေါက်ပြီနော်ကဲထားလိုက်တော့မိုးတိမ်ကိုခဏထားလိုက်အဲ့တော့လေဓုကိုကဘာကဆွဲထားတော့လေဖိအားဆိုတာကဘာပေါ်မှာကြာရောက်နေတယ်မရှိဘူးရှိတာအဲ့တော့လေဖိအားကြာရောက်နေတော့လူသားလေးတယောက်မတက်ရနေရင်အဲ့ဒီလူသားလေးကိုဘာတွေဖိနေတော့လေတွေဖိထားတယ်ဟုတ်ပြီလားကဲရေထဲမှာငါးလေးတွေမသွားဘူးလားသွားလားငါးရဲ့ခန္ဓာကိုယ်မှာဘာတွေထိနေတယ်ခင်ဗျားတို့ခန္ဓာကိုယ်ဘာထိတယ်အဲ့ဒါလို့ဓာတ်နဲ့မှသဘာဝတဲ့သဘောပေါက်ပြီနော်အခုပြောနေတာသဘာဝအကြောင်းကိုပြောနေတာဘုရားရှင်သည်သဘာဝတရားကိုပဲဟောတာတဲ့မရှိတာတွေဟောနေတာမဟုတ်ဘူးတဲ့ဘုရားပြောနေတယ်အဲ့ဒါကြောင့်လေဓုသည်ကိုယ်ခန္ဓာကိုယ်ပတ်လဲမှာမဖိထားဘူးလားဖိထားလားဖိထားတဲ့ဖိအားကိုသိမ့်ပိုင်ပညာရှင်နဲ့တွက်လိုက်တဲ့အခါမှာခန္ဓာကိုယ်ရဲ့အရေပြားမှာတလက်မှပတ်လေတိုင်းမှာ14ဘောင်ဖိထားတယ်ပိဿာနဲ့တွက်ရင်4ဘိဿာဟောသူတို့ကအတိအကျတွက်လိုက်ပြီခင်ဗျားတို့ခန္ဓာကိုယ်ရဲ့အရေပြားကိုလေဓုဖိထားပါတယ်တဲ့တလက်မှပတ်တဲ့တိုင်းပတ်တဲ့တိုင်းမှာဘယ်လောက်ဖိထားတော့14ဘောင်ဖိထားတယ်တဲ့အဲ့ဒါကြောင့်ရှင်းတာတဲ့ခင်ဗျားတို့ဟုတ်ပြီလားအဲ့ဒီလူကိုဒီကနေ့ဆွဲထုတ်သွားပြီးတော့လေဓုအပြင်ပတ်ရောက်ရင်ရှင်မလားတည်သွားမှာတည်သွားမယ်ဟုတ်ပြီလားခင်ဗျားတို့ကပြောရရင်တော့တချို့ကကြာမှာဆိုလို့ပေါ့နော်တော်ပြောချင်တာတော့အပြည့်စုံပြောချင်တာပေါ့အချိန်လူတင်ရတယ်ဘုရားကရုပ်ဆိုတာဟာကံစိတ်ဥဒုအာဟာရမပြောဘူးလားအဲကံကခင်ဗျားတို့ကကောင်းလို့လူဖြစ်နေပြီဟုတ်ပြီလားလူဖြစ်တဲ့အတွက်ကြောင့်စိတ်ကလည်းပဲလူစိတ်ပေါ့လားဟုတ်လားအဲ့ဒီစိတ်ထဲမှာဘဝတဏမရှိသားရှိတာဘဝတဏရှိတော့ရှင်ကျင်တာလားသိကျင်တာလားအဲအဲ့လိုပြောနေတာကံစိတ်အဲ့ဒါမဟုတ်ဒီရုပ်ကိုထောက်ပံ့နေတာအကြောင်းလေးချက်လို့ဘုရားပြောတယ်ကံကြောင့်လည်းထောက်ပံ့တယ်စိတ်ကြောင့်လည်းထောက်ပံ့တယ်ဥဒုရောအဲ့ဒီလေရဲ့အပြင်ဘက်ကိုရောက်သွားရင်ခမည်းရှင်မလားသိပါလားအဲ့ဒါကြောင့်ဘုရားကပြောနေတာဥဒုလို့မပြောလားပြောလားအဲ့ဒီအပြင်နေစဉ်အစားမစားဘူးလားစားလားအဲ့တော့ကံစိတ်ဥရအဟာရဆိုတာမှန်လားမှားလားမှန်နေအခုဘုရားပြောနေတာဒီကအလကားပြောတာမဟုတ်ဘူးကဲလူတယောက်ကိုဒီအရေးဘုရားပတ်တယ်မှာအဲ့လိုပတ်ထားတယ်ဆိုတာကိုဘယ်လိုသက်သက်ပြမလဲလို့ဆိုတော့ကြည့်ရအောင်အခုခင်ဗျားတို့အာကာသယင်နေသွားတဲ့အခါမှာအက်စတိုနော့ဆိုတဲ့အာကာသသူရဲကောင်းတွေမရှိဘူးလားရှိတာသူတို့မှအင်းကြီးတွေမိုးထားဘူးလားဝတ်တာလားစွတ်ကျယ်လားရှာရင်းလားအာကာသဝိစုံဟုတ်ပြီလားအဲ့ဒါစပယ်ရှယ်တီထွင်ထားတာသူ့ကိုဘာဝိစုံလို့ခေါ်တော့သေးသေးလေးလားဖောင်းဖောင်းကြီးလားအဲ့ဒီအထဲမှာကဘာမီရလေဓုဖီအားထည့်ထားတယ်သဘောပေါက်လားအဲ့ဒါဝစ်ထားရတယ်ဟဲ့လားအဲ့ဒါအထဲမှာလာကဘာဟူသွားလို့ရတယ်လာကဘာမှာဆွဲအားကနည်းနည်းလေးရေသဘောပေါက်လားလေဖီအားကလည်းနည်းနည်းလေးရေအဲ့ဒီမှာလူသားအသက်မရှင်နိုင်ဘူးသဘောပေါက်ပြီတော့လာကဘာသွားတယ်ဆိုတာကဘာမြေမှာရှိတဲ့ဥဒုကိုပဲကင်လောက်ပြီးတော့ယူသွားလို့လာကဘာမှာအသက်ရှင်တာဒါသူပညာရှင်ကြီးသဘောပေါက်ပြီနော်အေးအဲ့ဒါကြောင့်မလို့အာကာသဝိစုံတွေမှာဘာတွေထည့်ထားတော့လေဖီအားတွေထည့်ထားရတယ်လေဖီအားထည့်ထားတော့ဟိုမလေးဘူးလားလေးလားလေးတယ်အဲ့တော့သူတို့ကစမ်းကြည့်တယ်ဒါဘုဒ္ဓဖြစ်ပဲပြောမယ်ကလာကဘာကိုမသွားကြမယ်မြေကြီးမှာသူခုံကြည့်တယ်ကဘာကဆွဲအားရှိတယ်လေဆွဲအားကိုစန့်ကြည့်ပြီးခုံတဲ့အခါမှာအမြင့်ဆုံး6ပေတိခုံလို့ရတယ်ဘယ်လောက်တိခုံလို့ရလဲလာကဘာနဲ့ရောခုံထည့်တာ12ပေတိရောက်သွားတယ်ခုံတာတော်လို့လားဆွဲအားမရှိလို့သဘောပေါက်ပြီတော့ဟိုမှာဆွဲအားမရှိတော့အေးအဲ့ဒါပြောတာအဲ့ဒါဒီဟာသဘာဝတရားတွေကိုနားမလည်အံ့ဩနေလိမ့်မယ်သဘောပေါက်ပြီနော်ကောင်းပြီတဲ့အခုလေဓုဖိအားအပြင်မှာ14ဘောင်မရှိသားရှိတာအဲ့ဒါအာနာပါနာနဲ့လုံးဝတိုက်ရိုက်ဆက်သွယ်နေတယ်အကြောက်အခုဒီလူသားရဲ့ပတ်ဝန်းကျင်မှာလေမဖိထားဘူးလားဖိထားလားနံရိုးအိမ်ကြီးကအပေါ်တက်လာတော့မကားသွားဘူးလားအဆုတ်ကြီးကကားမသွားဘူးလားရင်ဝင်းချအသားပြားကလည်းအောက်ကိုကျသွားတော့ရင်ကောင်းပိုင်းမကျေဘူးလားကျေတာကျေသွားတော့အတွင်းမှာဖိအားတိုးမှလားယော့သွားမှလားယောသွားတာသဘောပေါက်ပြီနော်ယောသွားတော့အပြင်မှာဖိအားက14ဘောင်မရှိသားရှိတာအဲ့ဒီ constant pressure ကနေဖိတိုက်တော့လေတွေဝင်မသွားဘူးလားအဲ့ဒီအချိန်မှလျှက်စစ်တန်းနဲ့ပြန်ခိုင်းတိုက်တော့နံရိုးအိမ်ကမဖိဘူးလားဖိတာနံရိုးအိမ်ဖိ
ကားက14ဘောင်နဲ့များတယ်သဘောပေါက်လားအဲ့ဒါကြောင့်မလို့ဘေကိုပြန်ဖြုတ်သွားလို့အာအပြင်ပြန်ဖြုတ်သွားပြီနောက်တစ်ခါပြန်မကားလိုက်ဘူးလားကားလိုက်တဲ့အခါကျတော့14ဘောင်နဲ့ရော့မသွားဘူးလားရော့တော့အပြင်ကပြန်မတွန်းလိုက်ဘူးလားတွန်းလိုက်တော့ဘယ်ထဲဝင်သွားတော့အစုတ်ထဲကိုဝင်သွားတယ်နောက်တစ်ခါနန်ရုံးအရင်ပြန်မဖြီးဘူးလားဖြီးလိုက်တော့သူ့ဖီအား14ဘောင်နဲ့မများဘူးလားများလားဖီအားအပြောင်းအလဲကြောင့်ခင်များတို့အစုတ်သေးကိုလေးစီအလိုလိုဝင်အလိုလိုထွက်နေတာတဲ့အဲ့ဒီလိုအလိုလိုဝင်အလိုလိုထွက်နေတာကိုသိခြင်းရင်အာနာပါနာလေးခြင်းကမှသင်ပြီးမယ်တဲ့ဟုတ်ပြီလားအဲ့ဒါကိုအင်္ဂလိပ်လို free flow လို့ခေါ်တယ်ကိုလှုပ်ရှားမလို့ဘူးဖြည်းဖြည်းလေးလေးခြင်းလိုက်လို့ခြင်းအော်သူ့အလိုလိုဝင်နေပါလားသူ့အလိုလိုထွက်နေပါလားလို့တကယ်လည်းသိအောင်မယ်တဲ့နော်ဒါတွေကစတတရသင်ရင်တတ်ကိုတက်တယ်ဒီအကြောင်းတွေပြောနေတာအဲ့ဒါကြောင့်မလို့ခမားတို့အိတ်တဲ့အချိန်မှာငါရှူတာလားသဘာဝလျှက်စစ်တက်တွေကြွက်သားတွေနဲ့ရှူနေရတာလားအဲ့အေးအဲ့ဒါကြောင့်မို့အပဝလေရုဖီအားနဲ့အတွင်းဖီအားရဲ့အပြောင်းအလဲပေါ်မှာမူတည်ပြီးတော့လေတွေဝင်နေထွက်တယ်ဆိုတဲ့ဟာတွေကိုဘုရားရှင်သည်နှစ်ပေါင်း1500ကသိပါတယ်တဲ့ဒါပြောဟောတော့မဟောခဲ့ဘာကြောင့်မဟောတော့အဲ့ဒီတုန်းကလျှက်စစ်ပြီးတော့မရှိသေးဘူးအဲ့လောက်တုံးတာမဟုတ်ဘူးလားဟုတ်လားအဲ့ဒါကြောင့်မို့ဒါကကာလာတုံးတာပြောတာနော်ဒါပေမဲ့ဘုရားနဲ့လူဖြစ်တဲ့လူတွေညံမတုံးဘူးပါရမီရှိတယ်အဲ့ပါရမီရှိတဲ့အတွက်ကြောင့်ကျွန်တော်တို့လူရှင်းစရာမလိုဘူးမဟုတ်ဘူးလားဟုတ်လားရှင်းစရာမလိုလို့မရှင်းတာရှင်းစရာလို့ရင်ဘုရားကရှင်းမယ်အဲ့ဒါကြောင့်မို့ဒီအကြောင်းအရာတို့သိတယ်ဆိုတော့ဘုရားကဘာပြောခဲ့တော့ရင်းလိုက်တော့သိရတို့မကောက်လိုက်ဘူးလားကောက်လိုက်တာကောက်လိုက်ပြီးတော့မှငါဖျားဟောတာကအခုလက်ထဲမှာရှိတဲ့သီးရွက်လောက်ပဲမင်းတို့ကိုဟောတာတဲ့ရင်းတိုက်တော်လုံးရှိတဲ့သီးရွက်လို့သိတဲ့ဟာတွေကိုမဟောသေးဘူးလို့မပြောဘူးလားပြောလားမလို့ရင်ဖျားကပြောကိုမပြောပါဘူးတဲ့ဟုတ်ပြီနော်သို့သောဖျားပြောတဲ့သဘာဝနဲ့နှစ်ပေါင်း1600မှာပြောင်းလဲလာတဲ့သိပ္ပံပညာကြီးမကွာဘူးလားကွာလားကွာတဲ့အခါကျတော့သိပ္ပံပညာရှင်သဘာဝနဲ့ဖျားပြောတာချိန်ချိုးတော့လွဲနေသလားမှန်းနေသလားမန္တီတွေဒီလိုပြောချင်တာပါတဲ့เนาะသဘောပေါက်ပုံကကဲဒါကြောင့်မလို့ဒီ autonomic nervous system ကအုံနောက်ကနေပုံမှန်ပို့နေတဲ့အတွက်လေရှူခြင်းလေထုတ်ခြင်းဒီကိုလောက်တာလားသဘာဝလောက်နေတာလားသဘာဝလောက်နေတာဟုတ်ပြီเนาะကဲအဲ့ဒါလို့လောက်နေတယ်လို့ပဲနှလုံးလေးမှာဟောထည့်ထားတယ်ပြည့်စစ်တာဒါကြောင့်မလို့နှလုံးရောဂါဖြစ် ECG မရိုက်ဘူးလားရိုက်လားအေးအဲ့ဒီမှာautonomous တက်ကနှလုံးကိုလျှက်စစ်တာနဲ့လုံနေတဲ့နှလုံးကြွက်သားတွေကကျုံလိုက်ဆန်းလိုက်ဘလို့ကလာလှုပ်လာအဲဒါလိုလုံနေတယ်လို့ပဲခမားထမင်းတွေမစားလားစားလားစားလဲစားတယ်တော့ဒီက autonomic nerve ကအသေးကြီးကိုခိုင်းလိုက်တယ်ဩမင်းသေးကြီးထုတ်လိုက်တော့ဒီလိုပြောနေတာဘောပါပြီတော့ pancreas ကဘာထုတ်လိုက်တော့အစာအိမ်နံရံကဘာထုတ်လိုက်တော့ဆိုတာအုံနောက်ကနေပြီးတော့ဓာတ်ကြောတွေနဲ့အဲဒါလိုခိုင်းနေတာတဲ့သဘောပေါက်ပြီနော်ငါဘာမှလုပ်တာမဟုတ်ဘူးတဲ့အဲ့ဒါကြောင့်မို့အဲ့ဓာတ်ကြောကိုဘာဓာတ်ကြောလို့ခေါ်တော့ဇီဝိတာဓာတ်ကြောရှင်ရဲကိုငါကလုပ်နေတာလားဇီဝိတာဓာတ်ကြောကလုပ်နေတာလားအဲအဲ့ဒါလုပ်နေတာကဲဒုတိယဓာတ်ကြောနှစ်ခုကိုမြင်မြင်သိမယ်ဘာဓာတ်ကြောနဲ့ဘာဓာတ်ကြောလဲကမ္မဓာတ်ကြောနဲ့သတင်းပို့တဲ့ဓာတ်ကြောအဲ့ဒီနှစ်ခုကပူးပြီးလုပ်တယ်နော်အဲ့ဒီဓာတ်ကြောနှစ်ခုကဘာလို့လာတော့ပူးပိုင်းလုပ်တယ်ကမ္မဓာတ်ကျော်ခုနကဇီဝိတာဓာတ်ကျော်ကိုတော့ခမည်းတော်စိတ်ကအုပ်ချုပ်လို့မရဘူးတဲ့ဘုရားသဘောပေါက်ပြီနော်ကမ္မဓာတ်ကျော်ကိုတော့စိတ်ကအုပ်ချုပ်လို့ရတယ်ကဲစိတ်ကခိုင်းပြီကဲကမ္မဓာတ်ကျော်ခိုင်းဖို့ခိုင်းပြီကျွန်တော်တို့ကြည့်ကြရအောင်လက်မောင်းလေးကွေးတဲ့ခါလေးနဲ့ပြန်ပြီးတော့လေ့ကျင့်ခန်းလေးကိုကျွန်တော်တို့သင်မယ်တဲ့နော်ဟောဒီမှာအပဝါနေပြီးတော့ကမ္မဓာတ်ကျော်ကြီးလာပြီကြွက်သားတွေထဲမှာဒီလျှက်စစ်ဓာတ်တွေနဲ့အဲ့ဒါကမ္မဓာတ်ကျော်ပဲဟုတ်ပြီလားကမ္မဓာတ်ကျော်လာပြီးတဲ့ခါမှာနောက်ထပ်သတင်းပို့တဲ့ဓာတ်ကျော်ရှိသေးတယ်သတင်းပို့တဲ့ဓာတ်ကျော်ကအခုလိုဆန့်ကျင်ပဲလျှက်စစ်ဓာတ်နဲ့သတင်းပြန်ပို့ပဲအကြည့်အောင်သူတို့တခုအလုံးလုံးပို့ဟုတ်ပြီလားအဲ့ဒီအပိုင်းတွေကိုတကယ်သိသွားပြီဆိုရင်တော့ခင်ဗျားတို့အာအာနာပါနာအာထုတ်တာဘာမှမခက်တော့ဘူးကဲကျွန်တော်တို့လက်မောင်းလေးကွေးကျင်တယ်လို့စိတ်ကမပြတ်ထားဘူးလားပြတ်ထန်းလားပြတ်ထန်းလိုက်ရင်ဒီလက်မောင်းလေးကြွက်သားတို့လျှက်စစ်တတ်တယ်ဘလောက်လားလာလားလာတော့ကြွက်သားတွေကကျုံလိုက်ဆန်းနေတယ်မကွေးလားကွေးလားကဲကွေးတယ်လို့ပဲအမဒီခွက်ကလေးကိုရင်သွေးချမ်းတောက်ချင်တဲ့စိတ်မရှိလားရှိလားရှိကျင်တယ်ဆိုတော့ညာလက်ကိုမခိုင်းဘူးလားခိုင်းလားစိတ်ကခိုင်းတာ
တောက်ချင်တယ်ဆိုတဲ့ခါကျတော့ညာလက်ကိုတိုင်တော့မယ်။အုံနောက်ကနေပြီးတော့လျှက်စစ်တာလေပင်လာမယ်။လေပင်ကနေညာလက်ထဲဓာတ်ကြောမလာဘူးလားလာလာ။ဒီကလာမှာ။လာတဲ့လောက်ကျွတ်သားတွေနဲ့ဒီလိုမကြုံလားကြုံလား။ကြုံပြီးလက်သုံးချောင်းနဲ့ခိုင်တော့မယ်ခိုင်းကို။လက်မလက်ကျိုးလက်ခနဲ့မထီဘူးလားထီလား။ထီလဲထီတော့ချက်ချင်းသတင်းပို့လိုက်ပြီလျှက်စစ်တာက။ဟုတ်ပြီလား။အဲ့ဒါလို့လာပြီးတော့ကြောကြောကြိုးရနေအုံနောက်ဘဟုကိုချက်ချင်းသတင်းပို့လိုက်တယ်။ခိုင်းတဲ့အတိုင်းကင်လိုက်ပါပြီဟာရပိုးပက်လောက်ရတယ်ခင်ဗျားတို့ရုံးမှာတာဝန်ထမ်းဆိုရင်ဂျူဒီရပိုးမရေးရောက်လားရေးရလားဂျူဒီရပိုးကဆိုင်းလို့ရတယ်ဒါဆိုင်းလို့မရဘူးသဘောပေါက်လား तू ကခိုင်းလိုက်ပြီဆိုတော့ကြွက်သားတွေနဲ့မခိုင်းဘူးလားခိုင်းတာလက်သုံးချောင်းနဲ့မထီဘူးလားထီတာထီတဲ့ထီတော့သတင်းပို့တဲ့တက်ကျော်ကလျှက်စစ်တန်းနဲ့သတင်းပို့လိုက်တယ်ထီပါပြီတဲ့ကင်လိုက်ပါပြီဟောအဲ့ဒီကင်မှုကိုပဲစိတ်ကသိတယ်အခုကြိုင်လိုက်ပင်နေတဲ့ဒါမလို့မရသေးဘူးတဲ့စိတ်ကသိသွားတယ်။ဥမာဒီထက်မှရင်ွေးကအပြစ်ရှိနေမလေးဘူးလားလေးလား။အဲအဲ့လိုစိတ်ကသိနေတာ။အဲ့တော့လက်သုံးချောင်းနဲ့မလို့မရသေးဘူးတဲ့။အဲ့ဒါကိုမဖို့အတွက်မင်းမြဲမြဲကြိုင်ဖို့လိုတယ်ဆိုပြီးစိတ်ကမဆုံးဖြတ်ဘူးလား။ဆုံးဖြတ်တဲ့ကြောင့်အမိန်ပေးတဲ့ကြောင့်နောက်တက်လျှက်ချက်တိုက်ပြီးပြန်မလာဘူးလား။ဒါတော့လက်သုံးချောင်းကနေပြောင်းပြီးလက်ငါးချောင်းမပြောင်းလားပြောင်းလား။ကြိုင်လိုက်တော့ထိပါပြီသတင်းပြန်ဖို့တယ်။ဟော။အခုထိတာကိုသိတဲ့အခါကျတော့ဒါဆိုရင်တော့မလို့ရပြီဆိုတော့မှကြွက်သားတွေကိုကျုပ်ဖို့တက်စစ်တက်ကပြန်လို့အဲ့ဒလိုနဲ့ဓာကျော်ရဲ့ကြွက်သားရဲ့အယိုးရဲ့ပေါင်းပြီးတော့လက်တွေလှုပ်နေတာတဲ့သဘောပေါက်ပြီနော်အဲ့ဒါကိုငာလို့ကိုကထင်းနေတယ်တဲ့တကယ်တော့နန်နဲ့ရုပ်တွေမပေါင်းလားပေါင်းလားကိုင်ရင်နဲ့စိတ်ကနန်တရားဟုတ်ပြီလားကိုင်ရင်နဲ့စိတ်ကိုအကောင်ထည်ပေါ်တဲ့ရုပ်က၃ရုပ်ဓာကျော်ကြွက်သားအယိုးငာလားမဟုတ်ဘူးတဲ့သဘောပါပြီနော်အေးအဲ့ဒါလို့အလုပ်လုပ်နေတာတဲ့ဟုတ်ပြီလားကဲနောက်တစ်ခုကဲကျွန်တော်တို့လမ်းလျှောက်တာလေးကိုပြောတော့မယ်တဲ့နော်ဒီနေ့ဒီပိုင်းကာယ ानु ပတနာပြီးအောင်သင်နိုင်မယ်ဒါဆိုပြီးပါပြီတလမ်းလျှောက်တဲ့အခါကျွန်တော်တို့ခြေထောက်ကြီးနဲ့လမ်းလျှောက်မယ်ဟုတ်ပြီလားကဲအပေါ်ကနေပြီးတော့ကာမဓာတ်ကျော်ကြီးမလာဘူးလားလာလားအဲလာမယ်နောက်သတင်းပို့တဲ့ဓာတ်ကျော်လေးပြန်ဆွဲမယ်နော်သတင်းပို့တဲ့ဓာတ်ကျော်ဒါခြေထောက်ကလမ်းလျှောက်တာအဲ့ဒီသဘောပဲဒါသတင်းပို့တဲ့ဓာတ်ကျော်ခိုင်းတဲ့ဓာတ်ကျော်ကကာမဓာတ်ကျော်ဟုတ်ပြီလားကဲဘယ်ခြေညာခြေရှိတယ်လမ်းလျှောက်မယ်ဆိုရင်စိတ်ကဥဆောင်တယ်ဘယ်သူကဥဆောင်ဆုံးလမ်းလျှောက်ခြင်းတယ်ဆိုတာစေတနာဥဆောင်ပြီးတိုက်တွန်းတာခေါ်တယ်သဘောပေါက်လားအဲ့တော့ဥဆောင်တော့ဘယ်ခြေညာခြေမှာကဲဘယ်ခြေထောက်ကိုအရင်ကြွမယ်လို့မဆုံးဖြတ်ဘူးလားဆုံးဖြတ်လားဆုံးဖြတ်တဲ့တည်းဒီမှာညာဘက်အုံနောက်ချောင်းကလျှက်စစ်တဲ့တည်းကျောထဲကိုလာပြီးတော့ဘေဘေခြေထောက်ထဲကိုလျှက်စစ်တက်တယ်မလောက်လားလာတာဒါတော့ကြွက်သားတွေကကြုံရင်းဆန်ကြီးနဲ့မမဟုတ်လားမလားမပြီးတော့ကြမ်းမြင်ကိုမထီဘူးလားထီလားထီလိုက်တာနဲ့သတင်းပြန်ပို့လိုက်ပြီသဘောပေါက်လားဟောထီပြီးသတင်းပို့တဲ့ဘက်ကအုံနောက်ကိုရောက်မသွားဘူးလားအဲ့ဒီတော့မှစိတ်ကတိသွားတယ်ဟာဘယ်လိုတိသွားတော့ငါရဲ့ဘေဘေခြေထောက်ကြမ်းမြင်ပေါ်ကျသွားပြီမဟုတ်လားဟုတ်လားအဲ့လိုကျတာမှခဲကိုလည်းမနှင်းမိဘူးစူးကိုလည်းမနှင်းမိဘူးဂျိုင်နေလေမကြဘူးအဆင်ပြေတယ်ဟောသတင်းပို့ပြီအာဒီလိုအဆင်ပြေတယ်ဆိုရင်စိတ်ကညာဘက်ခြေထောက်ထပ်ပြီးတော့ကြွားအမိမပေးဘူးလားပေးတော့ဓာတ်ကြောကဆင်းလာညာဘက်ခြေထောက်တွေကိုမလောက်လာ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 တော့ကြွက်သားတွေကမားတယ်ကြွားတယ်ချတယ်မထီလားထီတာထီတော့သတင်းမပို့ဘူးလားပို့လားချက်ချင်းအုံနောက်ရောက်တယ်စိတ်ကဘာသာပြန်လိုက်တယ်အခုငါရဲ့ညာဘက်ခြေထောက်ကျမ်းပြင်ကိုထီတာညီညာတယ်ပြန်ပြူးတယ်အဆင်ပြေတယ်အာဒီလိုဆိုရင်နောက်တစ်ခါအမိထပ်ပြီးတယ်ဘေဘေခြေတော့ကြွားအေးအဲ့ဒလူနဲ့လမ်းလျှောက်တာတဲ့ငါလျှောက်တာလားနန်နဲ့ရုပ်လားဟုတ်ပြီလားဘေခြေလမ်းကျင်နေညာခြေလမ်းကျင်နေဆိုတာငါရဲ့အလုပ်လားနန်ရဲ့အလုပ်လားအဲ့နန်ကခိုင်းတဲ့အခါကျတော့ဘေဘေခြေတော့ကဓာတ်ကျော်အယိုးကြွက်သားညာဘေခြေတော့ကဓာတ်ကျော်အကျသူကြွက်သားသူတို့ပေါင်းပြီးမလုပ်ဘူးလားလုပ်လားအဲ့ဒါငါလုပ်တာလားနန်နဲ့ရုပ်လားအေးအဲ့လိုပြောနေတာတဲ့ရခင်ကတော့ဒီဟာတို့မသိတော့ခမည်းတော်စာနဲ့တော့အလွတ်ရတာပဲလေသူမဟုတ်ငါမဟုတ်နန်နဲ့ယုံမယ်ပုပ်လားဟုတ်လားအခုလို့ ती တော့မရှိဘူးလားရှင်းလားအေးအဲ့လိုပြောနေတာသဘာဝကြီးဟုတ်ပြီလားစာထဲမှာတော့ကြက်တော့ကြက်နေတာပဲဟုတ်လားသူမဟုတ်ငါမဟုတ်နန်နဲ့ယုံအခုပြောနေတာကြီးကတကယ်ပုပ်လားဟုတ်လားယုံဆိုတာရောအခုလုံးပြီးတော့ပြောနိုင်တယ်လားတိတိတိတာပြောနိုင်တယ်လားအော်ခြေတော့ကြွတယ်နှမ်းတယ်ဆိုတဲ့ယုံဘယ်နှမျိုးတော့သုံးမျိုးဓာတ်ကျော်ရတယ်လို့ရမယ်ကြွက်သားရတယ်လို့ရတယ်အယိုးရတယ်အဲ့ဒါလို့ပြောနေတာသဘောပေါက်ပြီနော်အဲ့ဒါလို့မှ
ပိုင်ပိုင်ခြားခြားသိတာကဲအဲ့ဒါလို့ဘယ်ချမ်းညာနိုင်ရင်နဲ့နောက်တလန်းနဲ့ကြလဲကြအောင်ခဲလုံးကြီးနင်းပြီးတယ်မဟုတ်လားဟုတ်လားခဲလုံးကြီးနင်းပြီးတယ်ဆိုတော့သတင်းမပုတ်လားပို့လားပို့တော့စိတ်ကိုပို့လိုက်ပြီးပြီဟုတ်ပြီလားခဲကိုနင်းပြီးနေပြီစူးကိုနင်းပြီးနေချက်ချင်းအမိန်ပေးတယ်ဖိနင်းလို့ပြောတာခြေထောက်ယုတ်လို့ပြောတာအဲအဲ့လိုပြောတာအဲ့တော့မှခြေထောက်ကိုပြန်ပြုတ်ဝင်လာယုတ်လားယုတ်တယ်အဲ့တော့ဒီနေရာမှာနောက်တစ်ခါသတင်းပေးတာအစင်ပြေတယ်လို့သတင်းပေးတာလားအစင်မပြေဘူးလို့သတင်းပေးတာလားမနာဘူးလို့သတင်းပို့တာလားနာတယ်လို့သတင်းပို့တာလားအခုသတင်းပို့တဲ့အချက်ကဒီဒါကညာဘက်ခြေောက်ကြည့်နာတယ်လို့သတင်းပို့တာသတင်းပို့ချက်ထဲမှာငါနာတယ်လို့သတင်းပို့တာလားယုတ်နာတာကိုပဲယုတ်ကသတင်းပို့တာလားအဲ့ဒါပြောနေတာတကယ်သတင်းပို့တာကငါနာတယ်လို့ယုတ်ကသိတာလားလုံးဝမသိဘူးဘသူနာနေတာကိုယုတ်နာတာယုတ်နာတာကိုသတင်းပို့တာတော့ငါလားယုတ်လားไอ้เอ้อโลပြောနေတာเอ้อโลตะเรนปို့ราကိုအမှန်မသိတော့ဘသူနာတယ်လို့ထင်ငါနာတယ်လို့ထင်ဟောအမှန်မမြင်တော့ဟုတ်လားဟုတ်လားအေးအဲ့တော့ခြေတော်ကလေးခလုတ်တိုက်ပြီးပြီဆိုတော့သတင်းမပုတ်လားပို့လားအဲ့ဒီလိုသတင်းပို့မှနာမှန်သိတာကဲသူများစလိတ်တော့တော့မိဘမကြောက်လားကြားလားသတင်းပို့တဲ့ဓာတ်ကျော်ကမသွားဘူးလားသွားလားပူပြီဟောသတင်းမပုတ်လားပို့လားပို့တော့ပူပြီလို့သတင်းပို့မှပူမှန်းစိတ်ကမသိဘူးလားသိတာတီတော့မှစိတ်ကဘာသာပြန်လဲတော့ဒါအန်ဒီရဖြစ်နေတယ်ဟုတ်ပြီလားအဲ့ဒီမိွားလေးကိုဒီတိုင်းတိုင်းဆက်ပြီးတော့မလောင်လားလောင်လားလောင်ရင်ငါပျက်စီးမှလားရုပ်တွေပျက်စီးမှလားအဲ့တော့ရုပ်တွေမပျက်စီးရအောင်ပူခြင်းနဲ့မကာကွယ်ဘူးလားကာကွယ်လားကာကွယ်တော့မြန်မြန်ဆန်ဆန်ပုတ်ချလို့မခိုင်းဘူးလားခိုင်းတာအဲ့ဒီဒုက္ခကာကွယ်ရေးဒုက္ခလို့ခေါ်တယ်ဘာဒုက္ခလို့ခေါ်လို့ကဲအခုခင်ဗျားတို့မထိုင်ဘူးလားထိုင်လားကြာကြာထိုင်တော့မနာဘူးလားနာလားအဲ့ဒါကြောင့်မို့တင်ပါကဓာကျော်တွေမပုတ်ဘူးလားပုတ်လားအော်သူဓာကျော်တဲ့သူသတင်းပို့တော့တင်မနာတာမသိဘူးလားသိတာဒါပေမဲ့ခင်ဗျားတို့ကတင်မနာတယ်လို့ထင်တာငါနာတယ်လို့ထင်သွားလားအဲသမ္မာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိလားဒါလို့ဆိုရင်ခင်ဗျားတို့ကတရားထိုင်နေတရားထိုင်နေညောင်းနေညာနေဆိုတော့မပေါ်လားပေါ်လားညောင်းတာညာတာကိုသတင်းပို့သူသည်ငါလားဓာကျော်လားဓာကျော်သည်ငါလားယုတ်လားအော်ဓာကျော်မှသူ့မှာတာဝန်မရှိလားရှိတာဘာလို့ရမှာသတင်းပို့ရမယ်တာဝန်ဒုက္ခဖြစ်ရင်ဖြစ်ကြောင်းသတင်းပို့ရမှာငါတာဝန်လားယုတ်တာဝန်လားအေးအဲ့ဒါကြောင့်မလို့ကြာကြာထိုင်ရင်မနာဘူးလားနာလားနာရင်နာတယ်လို့သတင်းပို့ရမှာဓာတ်ကြောမှာတာဝန်မရှိတာရှိတာအဲ့ဒါငါအလုပ်ငါလုပ်တာလားသူ့အလုပ်သူလုပ်တာလားသူ့အလုပ်သူလုပ်တာကိုအမှန်တိုင်းသိရင်မိစ္ဆာဒိဋ္ဌိလားတမ္မာဒိဋ္ဌိလားအဲ့လိုသိရင်နာတဲ့အပေါ်မှာသုံးသိုက်လိုက်ရင်ငါနာတယ်လို့သုံးသမှာလားယုတ်နာတယ်လို့သုံးသမှာလားအဲ့ဒါအမှားလားအမှန်လားဩဒီလိုဆိုရင်ငါနဲ့ယုတ်နဲ့တူလားတခြားစီလားအဲ့လိုပြောနေတာတဘောပါပြီဒါဒီအဲ့ဒါကြောင့်မလို့အခုဓာတ်ကျော်တွေကသတင်းပို့တဲ့အခါမှာနာမှုကျင်မှုတွေပါမလာဘူးလားပါလာတယ်ခါးလေးအောင်နေသူသတင်းပို့တာပုတ်လားဟုတ်လားကြော်လေးအောင်နေသူကသတင်းပို့တာကျင်းနေဘုရားသတင်းပို့တာဟုတ်အေးအဲ့လိုသတင်းပို့တဲ့ဒုက္ခတွေရှိတဲ့အတွက်အဲ့ဒီဒုက္ခကိုနံပါတ်3ဒုက္ခလို့ခေါ်တယ်ပီလနာဒုက္ခဘာဒုက္ခတော့အဲပီလနာဒုက္ခပီလနာဆိုတာညင်းစဲသည်လို့အဓိပ္ပာယ်ရတယ်။ဘာလို့ရလို့ညင်းစဲသည်ဆိုတာတခြားကြည့်အဲ့ဗမာအဓိပ္ပာယ်လည်းတရားရှင်းမယ်နော်။ဗမာလူမျိုးတွေကညင်းစဲကြည့်ဆိုသိတယ်။အဲ့ဒီကောင်မတရားခိုင်းလိုက်ကွာမနာစီနဲ့။မဲမဟုတ်လားဟုတ်လား။ကိုကအဲ့လိုနားတယ်တာ။အခုဒီလိုပြောတာကဒီလိုတဲ့။အရိယာပုဂ္ဂိုလ်မြတ်မြတ်တတမသုံးဆွဲတတ်ခြင်း။မသုံးဆွဲတတ်ခြင်းကြောင့်ဒီရုပ်ခန္ဓာကညင်းစဲခံရတဲ့အဖြစ်ကိုရောက်သွားတယ်လို့ဆိုလိုတာ။ဟုတ်ပါလားကဲလူရဝိတုစာဥပတ်ပဲဟုတ်ပြီလားကလထိုင်းမှာဝိတုစာဥကလည်းသိကောင်းနေတယ်အဲ့တော့စိတ်ဝင်စားဘူးလားဝင်စားလားဩအမေကဓမင်းစားမယ်ဆိုတော့ကြားကိုမကြားတော့ဘူးဟာတဏှာကြီးလောက်ထိုင်ဖတ်နေတော့ဒီအရိယာပုဂ္ဂိုလ်ကိုညှင်းသေးတာမပြောဘူးလားရောက်တယ်အဲ့ဒါလို့ပြောတာတဲ့သူအချိန်မှမပြင်းတော့နားမလာဘူးလားကျင်မလာဘူးလားအေးအဲ့ဒါဟာညှင်းသေးတယ်လို့ပြောလိုက်တာသဘောပေါက်လားလူတယောက်ကလူတယောက်ကိုညှင်းသေးတာမဟုတ်ဘူးကိုကကိုဘယ်ချိန်ကြရင်နာမယ်ဘယ်လိုလေးပြောင်းရမယ်ဆိုတာကိုသဘောမပေါက်ဖဲနဲ့ပေပြီးတော့ထိုင်လိုက်ရင်ဒီရုပ်ခန္ဓာကြီးကနာတဲ့နာတာဟာသူ့ကိုနှိပ်စက်ရမရောက်ဘူးလားရောက်လားအဲ့လိုပြောတာအဲ့လိုပြောတာဒါကြောင့်မို့အဲ့ဒုက္ခနာမယ်ကိုဘာဒုက္ခခေါ်တော့ပီလနာဒုက္ခလို့ခေါ်တယ်တဲ့ဒါကြောင့်မလို့ခင်ဗျားတို့တရားထိုင်တဲ့ထိုင်တိုင်းနာမှုကျင်မှုတွေမပေါ်လားပေါ်လားအဲ့ဒီခါကိုဘာဒုက္ခလို့ခေါ်တော့ပြင်ပေးဖို့လိုတယ်ဟောအဖြစ်လာပြီဘာလို့လို့တော့
ပြင်ပေးဖို့လိုတယ်သူအဓိပ္ပာယ်ကအဲ့ဒီဒုက္ခကဗမာလူပြောရင်ကာဝေယဒုက္ခလို့ခေါ်တယ်ဘာဒုက္ခလို့ခေါ်တော့ကာဝေယနာယနာမန်းသတင်းပို့ရတာကာဝေယနေတာလေဟုတ်ပြီတာနာတာကိုနာမန်းသိလို့ရှောင်လိုက်ဆက်နာမှာလားမနာဘူးလားမနာဘူးမနာရင်ယုတ်ခန္ဓာပြည့်စည်မှာလားမပြည့်စည်မှာလားယုတ်ခန္ဓာမပြည့်စည်ရဲ့အတွက်ပြည်လနာဒုက္ခသည်ခန္ဓာဖြစ်တိုင်းပါကိုပါရမယ်တဲ့ပျောက်လို့မရဘူးတဲ့အဲ့ဒါကိုသဘောမပေါက်တော့ဒုက္ခကြီးကြော်အောင်တရားအားထုတ်နေတယ်တဲ့ဟုတ်ဘူးလားဟုတ်လားအဲ့ဒါပျောက်ကိုမပျောက်ဘူးတဲ့ပျောက်လို့လည်းမရဘူးတဲ့ကဲဥမာဆိုကြဆိုရင်တရားထိုင်တဲ့အခါမှာနားမလာဘူးလားဩမိနစ်20လောက်ကျတော့နားလာပြီပြင်ကျင်တယ်တချို့ကင်မရာဆရာလုံးဝမပြင်နဲ့ဆိုတော့ပြင်လို့ရသေးတာဩပြင်လို့မရတော့နားတာကလျှော့ပေးသလားဆက်နာသလားအဲဆက်နာတော့ခမည်းတော်ကခါရီယာဖြောက်လာတာလိန်လာတာလိန်လာတော့ခမည်းတော်စိတ်ကဘယ်လိုစဉ်းစားလဲခေါင်းလုံးကလည်းကြာလိုက်တာဘယ်တရားလဲစိတ်ရောက်ပြီပုပ်ဘူးလားဟုတ်လားအေးအဲ့ဒါအပြင်းမဲ့နာလာတော့စိတ်တွေပါလိဆိုးမလာဘူးလားဆိုးလာလားဒေါသမဖြစ်ဘူးလားဖြစ်တာအေးအဲ့လိုဖြစ်တာကတော့တဏ္ဍာပဒုက္ခလို့ခေါ်တယ်ဘာဒုက္ခလို့ခေါ်လို့ဩစိတ်ဆင်းရဲသွားပြီဘာဆင်းရဲသွားပြီလို့ဟုတ်ပြီလားရုပ်ဆင်းရဲတာကိုအချိန်မှန်မှန်မပြင်းတဲ့အခါကျတော့ဘာပါဆက်ဆင်းရဲလို့အဲအဲ့ဒါလို့ပြောနေတာနော်ပိဏနာဒုက္ခနဲ့တဏ္ဍာပဒုက္ခပြင်းချိန်တိုင်းမှာမပြင်းတဲ့အခါကျရင်ဘယ်သူကပဲဒုက္ခရောက်လဲငါပဲဒုက္ခရောက်ရလားရုပ်ဒုက္ခရောက်ရလားအေးအဲ့ဒါပြောနေတာရုပ်ဒုက္ခရောက်တော့ရုပ်ကစိတ်နဲ့မတွဲဘူးလားတွဲလားအဲ့တော့ရုပ်နဲ့တွဲနေစိတ်ကချမ်းသာသလားဆင်းရဲသွားသလားအဲ့ဒါလို့ပြောနေတာအဲ့ဒါကြောင့်မို့ဘာဒုက္ခဆက်ဖြစ်တော့တဏ္ဍာပဒုက္ခဒုက္ခ၄မျိုးပါသွားပြီဟုတ်လားသင်္ခါရဒုက္ခဝိပရိနာမဒုက္ခပိဒနာဒုက္ခတဏ္ဍာပဒုက္ခအဲ့ဒါလို့ပြောနေတာအဲ့ဒါဒုက္ခသစ္စာ၄မျိုးရှိတယ်တဲ့ဘုရားကဟုတ်ပြီလားအဲ့ဒါတွေသိဖို့မလိုဘူးလားလို့လားအဲ့လိုတယ်ကောင်းပြီနော်ဒီပိဒနာဒုက္ခကဲခုနကခုနတင်ပြခဲ့တဲ့ဟာပဲလေအခုကျွန်တော်ကောင်းကောင်းမွန်မွန်လမ်းချောင်းနေတဲ့အခါမှာမညောင်းသေးဘူးဟုတ်ပြီလားတနည်းအားဖြင့်မှမရဖို့တော့လေအညောင်းမဖြစ်ဘူးလားပြေးလားပြေးတယ်ဘယ်လိုပဲရှောက်နေရှောက်နေဝိပရိနာမဒုက္ခတော့ခြေပွားမှမရှိဘူးလားရှိတာသူ့မှာနာမှုခြင်းမှုပါလားမပါဘူးပိဒနာဒုက္ခမှာတော့နာမှုခြင်းမှုပါတယ်ဟောဒုက္ခနှစ်ခုကွာသွားပြီဝိပရိနာမဒုက္ခကနာမှုခြင်းမှုမပါဘူးပိဒနာဒုက္ခကတော့နာမှုခြင်းမှုပါတယ်ဟောဒုက္ခအမျိုးသားတူလားမတူဘူးဘယ်ဟာတိလွယ်တယ်အဲပိဒနာဒုက္ခတိတယ်တရားအထုတ်မှလားမထုတ်ခင်တော့မတူလားတိတာအေးအဲ့လိုပြောနေတာဝိပရိနာမဒုက္ခကြတော့လွယ်လွယ်နဲ့သိသလားဝိပဿနာသင်ရတာလားအဲဝိပဿနာသင်မှသိတော့ပညာနဲ့မှသိတယ်ဟုတ်ပြီလားကဲအဲ့ဒုက္ခနှစ်ခုအခုနိုင်ရှင်ပြောမယ်တဲ့နာမှုခြင်းမှုနဲ့ဒုက္ခကတဏ္ဍာပိလနာဒုက္ခမနာမခြင်းနာကဝိပရိနာမဒုက္ခကျွန်တော်တို့ကမရှိလားရှိလားအဲရှိတယ်ကဲအခုကျွန်တော်ခြေထောက်ပေါ်တစ်ခုလုံးမှလောလောဆယ်ဘာဒုက္ခရှိတော့ဝိပရိနာမဒုက္ခဟုတ်ပြီလားအဲ့ဒီလည်းရှိမှာပဲလေထဲမှာတွဲတွဲဆွဲထားတယ်ရှိပါပြီသူကအမြဲတမ်းမရှိတာရှိတာကဲအခုတော့လမ်းလျှောက်နေရင်တနေရာထဲမှာကြာကြာမရလိုက်ဘူးလားရလိုက်တာရလဲရတယ်ကောဖီအားကြောင့်ခြေဘွားတွေကကြာတော့နားမလာဘူးလားဘာဒုက္ခပေါ်လာတော့အဲပိဒနာဒုက္ခဆိုတော့သတင်းမပုတ်လားပုတ်လားနာနေပြီနာနေပြီဆိုတော့ဆက်ရနေရောမနာဘူးလားနာလားအေးအဲ့ဒါကိုမနာအောင်ဆိုပြင်လို့မရဘူးလားရလားအဲအညောင်းပြေလမ်းလျှောက်လိုက်ရင်နာတာရှိသေးလားပျောက်သွားလားဘာဒုက္ခပျောက်သွားတော့ပိဒနာအမြဲတမ်းရှိနေတဲ့ဝိပိနာမဒုက္ခကတော့အဲရှိနေတယ်သဘောပေါက်ပြီနော်အေးအဲ့ဒီဟာကတော့ဘယ်လိုအားထုတ်ရမယ်ပြောမယ်တဲ့ဒီပိဒနာဒုက္ခကတော့ကျွန်တော်တို့တရားအားထုတ်ပြီးမှပြင်ရပါလိမ့်မယ်ဟုတ်ပါလားတရားမလို့စင်စင်အားထုတ်ချင်တာလားချမ်းချမ်းသာသာအားထုတ်ချင်တယ်ဒါရှင်းရှင်းလေးပဲဟုတ်ပြီလားပညာတွေနဲ့သွားမှာနော်ကောင်းပြီတဲ့ဒီလိုခဲလေးတွေနေမိတဲ့ဒီမှာလေးဥမာပေးမယ်ဒီသတင်းပို့တဲ့ဓာတ်ကျော်ရဲ့သဘာဝလေးတွေကတဲ့ဥမာဓာတ်ကြောလေးကဒီကနေ့ပြန်စစ်တက်လာမယ်။ဓာတ်ကြောတစ်ခုနဲ့တစ်ခုမဆက်ဘူးတဲ့သူတို့ကဟုတ်ပြီလား။ဓာတ်ကြောထိတ်ကလေးမှဒီလိုခင်းကွာလေးတွေသူတို့ကဖြစ်ဖြစ်နေတယ်။အဲအဲ့လိုလေးတွေဖြစ်နေတယ်။မဆက်ဘူး။ဒီကပြန်စစ်တက်တယ်လာတော့ဒီလေးရောက်လေးရောက်ပေါ့။ဟုတ်ပြီလား။ဒီကနေ့ပြီးတော့ဓာတ်ရည်လေးကဒီဘက်ကိုကူးတယ်။ဓာတ်ရည်လေးကကူးတယ်။ဒါအဲ့လိုကူးတော့မှလျှက်စစ်တက်ကဒီဘက်ကိုဆက်ပြီးတော့လာတာ။ပြီးတော့ဒီမှာဓာတ်ရည်လေးကကူးတယ်။လျှက်စစ်တက်ကဆက်လာ။အဲ့လိုသတင်းပို့တယ်ဟုတ်ပြီနော်အဲ့ဒီပညာတွေကိုဆရာဝန်တွေကသိတော့ခလျာစစ်တမကူအောင်အဲ့ဒီနေရာလေးမှာထုံစေးထိုးလိုက်တယ်ဘာထိုးလိုက်တော့
อ๋อทุ่งเสถูแล้วจ้ะไม่จ้าวุล่ะจ้าวุล่ะเอ้จ้าวุเลยทุ่งเสถูไล่ไปဆိုတဲ့ခါကျတော့ဒီနေရာမှာခဲနေမနေဘူးလားနေပြီလားနားတယ်လို့သတင်းမပုတ်ဘူးလားဟောဒီနေရာမှာရက်သွားတယ်ဟောအုံနောက်ဘက်ကိုသတင်းမပုတ်တော့မပုတ်တော့နာမန်းတည်သေးလားဟောဘာကိုယာယီတားလိုက်တာဟောသတင်းပို့တဲ့ဓာတ်ကျော်ကိုယာယီတားလိုက်ရင်ခန္ဓာမှာဖြစ်နေတဲ့နာမှုခြင်းမှုဟာဖြစ်တော့ဖြစ်တယ်မသိတာပဲရှိဟုတ်ပြီလားစိတ်ကသတင်းမပို့နိုင်အောင်သတင်းပို့တဲ့ဓာတ်ကျော်ကိုယာယီတက်လိုက်တော့နာနေပေတဲ့နာမန်းကိုမသိတော့ဘူးအဲ့ဒါကြောင့်မလို့အသေးစားခွဲစိတ်မှုတွေမလုပ်လားလုပ်လားအဲထုံသေးထိုးတဲ့သွားနှုတ်တယ်အဲ့ဒါနဲ့လုပ်တာသဘောပေါက်ပြီနော်အေးအဲ့ဒီလိုထုံသေးလေးထိုးထားလို့ရှိရင်ဘာပဲဒီနေရာမှာအဲ့နဲ့ထိုးလို့ဘာနဲ့ထိုးလို့နာကိုမနာတော့ဘူးတဲ့ဟုတ်ပြီလားအဲ့ဒီနီးပညာကိုရရင်လေခင်ဗျားတို့တရားထိုင်တာလွယ်တယ်လေမပြင်းနဲ့ဆိုတဲ့ရိစ္စာသွားထိုင်ပြီးတော့ထုံသေးထိုးပြီးတော့ထုံသေးပြည်ရင်တော့နာတော့မှာပေါ့။ဟောဒါရည်စရာပြောတာတဲ့ဟုတ်ပြီလား။တဘာဝတွေကိုသိစေခြင်းလို့အသေးစိတ်အခုရှင်းပြနေတာတဲ့ဟုတ်ပြီလား။အဲ့တော့ဒီဒုက္ခနှမျိုးမှရှိတဲ့အတွက်ကြောင့်တဲ့နော်။ပိဒနာဒုက္ခဟာပျောက်လို့လေမရဘူးတဲ့။ဒုက္ခသစ္စာပြောလိုက်တဲ့ကဒုက္ခကွန်နေမျိုးတင်လို့၄မျိုးဒုက္ခကိုသင်တဲ့အခါမှာစာပေကဒုက္ခကိုသိရမယ်လို့ရေးထားလိုက်တယ်။ဘာလို့ပါတော့။သမှုရိယကိုတော့အဲ့လိုမြေးထားလိုက်ရေးထားလားအေးအဲ့လိုဒုက္ခကိုသိရမယ်လို့ပြောရတာ ਨੇ ခမည်းတော်ကတရားထိုင်တဲ့အခါဒုက္ခကိုပျောက်အောင်ထိုင်တယ်ဆိုတော့သူ့လမ်းညွန်ခြင်းနဲ့မှန်နေတာလွဲနေတာဟောအဖြေအဖြေဟူပေးနေတာလမ်းညွန်တာကဒုက္ခကိုဘာဖြစ်အောင်လုပ်ခိုင်းတာအသိအောင်လုပ်ပါလို့သင်ထားရတဲ့ဒုက္ခကိုပျောက်အောင်လုပ်တာမှန်နေလားမှားနေလားအဲ့ဒါတွေပြောနေတာတဲ့ကျွန်တော်ပြောနေတာဟုတ်ပြီလားအဲ့ဒါကြောင့်မလို့ဒီရဲ့လမ်းညွန်ချက်တရားဘာလဲတဘာဝတွေကဘာလဲဆိုတာအရင်အကျိုးကြောင့်သိဖို့မလုံးလားလို့လားအဲလိုပြီးပြီဆိုတာတည်းပဲတရားအားထုတ်တွေကလွဲစရာတခုမှမရှိတော့ဘူးတဲ့သဘောပေါက်လားမသိဘူးအခုခင်ဗျားတို့ဒီခုနကဝိပဿနာမှဒုက္ခဟာသိရင်လွယ်သလားခက်သလားခက်တယ်မသိမ့်ဝေဘူးလားသိမ့်ဝေလားနာမှုကျင့်မှုမပါဘူးဘာဒုက္ခတော့ဝိပဿနာမှဒုက္ခအေးအဲ့ဒါလေးကိုနည်းနည်းလေးပြောပြီးညီကုန်းကြွတော့မယ်ကြည့်ဝိပဿနာမှဒုက္ခ24နာရီလို့မရှိလားရှိတာရှိတယ်သူဟာတိဖို့ခက်ခဲတဲ့အတွေ့တည်းဘုရားကရိုးရိုးစိတ်နဲ့မသိပါဟောတာမန်စိတ်နဲ့နာမှုကျင်မှုကတာမန်စိတ်နဲ့သိတယ်မဟုတ်လားဟုတ်လားအေးဟောသူ့ကိုတာမန်စိတ်နဲ့သိတာအေးအဲ့ဒီဒုက္ခကိုတိဖို့ကြတော့စိတ်ကိုစွန့်အားမြင့်ရမယ်တဲ့လာပြီဘာစွန့်အားမြင့်မှာအေးရိုးရိုးစိတ်နဲ့မသိနိုင်ဘူးစိတ်စွန့်အားမြင့်တယ်ဆိုတာစိတ်စွန့်အားရတဲ့တမာတိရတာကိုစိတ်စွန့်အားလို့ခေါ်ရီအဲ့တော့တမာတိရဖို့လိုလဲလို့ထွက်လေဝင်နေမလုပ်လားလုပ်လားဩရွေချက်ပါလာပြီသဘောပေါက်လားထွက်လေဝင်နေရဘာစွမ်းအားကိုမြင့်ဖို့လုပ်တာတော့အဲစိတ်စွမ်းအားကိုမြင့်ဖို့လုပ်တာစိတ်စွမ်းအားကိုမြင့်လို့စိတ်စွမ်းအားမြင့်နာနေတဲ့ပြိုင်နေပဲဝိပဿနာမှဒုက္ခကိုသိမယ်တဲ့ဘုရားမပြောဘူးလားပြောလားအဲ့ဒီကိုရောက်ဖို့ခမည်းတော်တမာတိထောင်နေတဲ့အချိန်မှာတမာတိကချက်ချင်းပြည့်နေတာမဟုတ်ဘူးသူကခက်လို့သဘောပေါက်လားအဲ့ဒါလို့လုံနေတဲ့အချိန်မှာနာမှုကျင့်မှုတွေကကြားပြဘူးလားဝင်လားအဲ့ဒါလို့ပြောနေတာဟုတ်ပြီလားကြားပြဝင်တဲ့အခါကျတော့ဒီနေရာမှာစိတ်ကလေးကိုထွက်လေဝင်လို့မမှတ်ခိုင်းဘူးလားမှတ်ခိုင်းတာမှတ်နေရင်မှတ်နေရင်အတွေ့လေးကိုသိနေရတယ်နားလဲနားရောဘယ်ရောက်သွားတော့နားလဲနားရောရောက်သွားတော့ခိုင်းတဲ့နေရာမှာစိတ်ကနေသေးလားအဲ့ဒါတမာတိပြတ်တယ်လို့ခေါ်တယ်သဘောပေါက်လားမသိဘူးဟုတ်ပြီနော်အေးအဲ့တော့အဲ့ဒါကိုမပြင်းမဲနဲ့နေရင်ရောစိတ်ကဘုရားကတာမန်နာတဲ့ခါကျတော့စိတ်ကပြေးနေလိမ့်မယ်ဒီမှန်လေးရောက်လိုက်ပြန်ပြီးတော့မှတ်လိုက်အဲ့ဒါလိုလုပ်နေနေနာတဲ့အချိန်ကအရှုံးမပေးမနဲ့တိုးတိုးပြီးတော့နာလာတော့စိတ်ကနှာခေါင်းမှနေမာလာနာတဲ့နေရာပဲရောက်သွားတာဒီလိုဆိုရင်တမာတိလုပ်ငန်းတီမြဲမာလာပြက်နေမှာပြက်နေမှာပေါ့သဘောပေါက်ပြီနော်အဲ့ဒီတော့မှဒီလိုလေးသိတာလားလေးမြင်နာတာကိုမသိလားသိတာသိပြီဆိုတော့ပြင်ပြီးပြောမယ်သူ့ကိုပြင်လိုက်ရမှာဟုတ်ပြီလားချက်ချင်းပြင်လိုက်တာနဲ့နာတာမပြောက်ဘူးလားပြောက်လားတမတမာရီမပြက်ဘူးဆက်ပတ်ရမှာဟုတ်ပြီလားနောက်15မိနစ်ရရင်တနည်းအားမနာဘူးလားပြင်မလိုက်ဆက်တမ်းမှတ်နေဘောပေါက်လားနောက်ဟွာနာလဲပြင်မလိုက်ဆက်တမ်းလိုချင်တာကစိတ်ဒီနေရာမှာပဲလိုချင်တယ်ကျွန်တော်ကြည့်ရတဲ့ကအဲ့ဒါလို့နေမှာဘာစွားအပ်တယ်မှာတော့အဲစိတ်စွားအပ်တယ်မှာเนาะအဲ့ဒါလို့ပြင်ပြီးတဲ့အခါကျတော့တိအလေးအချင်းလေးရသွားရင်ခင်ဗျားတို့ထိုင်ပါလေးချင်းပဲရုပ်ကလေ့ကျင့်ခန္ဓာရဲ့ရှိတယ်တရားမှတ်တာယောက်ကလေ့ကျင့်ရင်ဘာဖြစ်တော့
အဲ့အဲ့ဒီလိုထိုင်မှများလာတော့စောစောပိုင်းက15မိနစ်မှာနာတတ်တယ်မိနစ်20မှာနာတတ်တယ်သူဟာဝေးသွားတယ်မိနစ်30မှာတစ်ချိန်ပဲနာတယ်ပြင်လိုက်ပြီဆက်ထိုင်ပြီနောက်တနာကြီးမှာတစ်ချိန်ပဲနာလိုက်တယ်သဘောပေါက်လားမလားအဲ့ဒါတရားရတာမဟုတ်ဘူးခမည်းခန္ဓာကြီးကခန္ဓာကြီးရှိလာတာသွားပြီးတရားရတယ်လို့သွားတွက်မနေနဲ့ဘာဒုက္ခမှမကြော်ဘူးဘောပါလားမသိဘူးအဲ့ဒါရုပ်ခန္ဓာလေးကျင်ရကိုရတယ်အဲ့ဒါလေးတွေသဘာဝကိုအရင်သိထားဖို့မလိုလားလို့လားအဲ့ဒါလို့ဒီနေ့ပြင်မှာဟောပြင်တဲ့ဤတော့ရှိတယ်အကျံပြောမယ်အသေးစိတ်မပြောဘူးအခုဥမာဆိုကြဆိုရဲ့အခုထိုင်တဲ့အခါမှာနာတာလေးကိုမသိလားသိလားကဲတိတိတိတာပြောရင်ညာဘက်တင်မကနာတယ်လို့ပြောဘယ်ကနာတာရောညာဘက်တင်မကနာတာကိုစိတ်နဲ့အာယုံပြီးနာမမသိလားသိလားသူကနာမန်တိတယ်ဆိုတော့အလုတ်ကငါအလုတ်လားစိတ်အလုတ်လားအေးအဲ့ဒါလို့ခွဲထားတယ်နာမန်တိနေတာငါအလုတ်လားစိတ်အလုတ်လားအခုနာနေတာကငါအလုတ်လားယုတ်အလုတ်လားဘာရှင်းသွားလို့ယုတ်နဲ့ငါပါသေးတာအဲ့ဒါလို့တိတယ်ဘုရားကပြောနေတာအဲ့ဒါဝိပဿနာတိဘောပေါက်လားအဲ့ဒါလို့မသိရင်ဘယ်သူနာတယ်သိတယ်သေဖို့သာကြတော့ဘောပေါက်လားယုတ်နံ꿰တဲ့အတိကိုဘုရားကလူချင်းလေးတဲ့ခမားတို့ကနာတိုင်းရိုင်တိုင်းယုံနာမခွဲတော့ဘသူနာတယ်ထင်းတယ်လို့အဲ့ဒါပြောနေတာအဲ့တော့ဘုရားကဒုက္ခ၄မျိုးမှာတိအောင်လုံလို့မပြောလားပြောလားအဲ့ပိဒနာဒုက္ခနာမှုခြင်းမှုမပေါလားပါလားပါတယ်နာရမယ့်အလုကငါအလုလားယုံလို့လားအဲ့နာပြီဆိုတာနဲ့တိရမှာငါအလုလားစိတ်လို့လားအဲ့ဒါလို့တိလိုက်တာကအမှားတိလားအမှန်တိလားအမှန်တိုင်းတိလို့ယထာဘူရဉာဏ်လို့ခေါ်တယ်အဲ့ဒါလို့တိပြီတာနဲ့ပြင်လိုက်တယ်မရှိဘူးလားရှင်းလားမူလကမ္မထာမှာဆက်မှမကောင်းလားကောင်းလားအဲ့လိုဆိုရင်တဏှာကြီးဆိုလည်းပဲစိတ်ဆင်းရဲเสียရှိတာဟာโอเคပဲကဲဒါကြောင့်မလို့ကဲဓမ္မမိတ်ဆိုလို့နောက်ပိုင်းအသေးစိတ်ပြောမယ်တဲ့နော်ဒီနေ့ကတော့ကာယ ानु ပတနာကိုဒီကုန်းချုပ်ချင်လို့အပြီးပြောလိုက်တာတဲ့မနေ့ဖန်ဝေဒနာ ानु ပတနာနဲ့ဆက်ရမယ်သဘောပေါက်လားအဲ့ဒီခါကျတော့ပို့ပြီးတော့ရှင်းသွားမယ်ကဲဒါကြောင့်မလို့ဒီကုန်းချုပ်ကြမယ်ဆိုရင်တဲ့အခုနောက်ဆုံးသင်တဲ့သင်ခန်းစာဟာအယိုးရဲ့ကျွတ်သားရဲ့ဓာတ်ကြောရဲ့၃မျိုးမရှိလားရှိတာအဲ့၃မျိုးကပူပေါင်းပြီးတော့မလှုပ်ရှားဘူးလားလှုပ်ရှားလားငါလားယုတ်တယ်လားအေးအဲ့ဒါလို့ပိုင်ပိုင်ချာချာသိရင်ငါနဲ့ဘောကတော့ငါနဲ့ယုတ်ကမကွဲဘူးလားကွဲလားအဲ့ဒါဆိုရင်မိစ္ဆာဒိဋ္ဌိလားတာမာဒိဋ္ဌိလားအဲ့တာမာဒိဋ္ဌိကဘာတာမာဒိဋ္ဌိတို့ဝိပဿနာတာမာဒိဋ္ဌိဖြစ်ပါတယ်ဒါသာလေဝိပဿနာဘာဝနာပွားရ၌အောင်မြင်သာပွားနိုင်ပါတယ်တင်ပြရင်ဒုတိယတဏှာကြီးပွဲဆွေးနွေးမှုကိုရည်နာကြပါစုခမညာ